ยังคงซีไว้แต่เฮตั้วยนี้บีเยรอาวพัูนดในไดซ้าเเลมยดานภาษาเยนเนี่ยมาซาไว้โออยู่ทาบาเลยเลชิมาเลยฟาเธอร์สตัดดี้ดิเลยลงในบาเลยอดีก็รอโอซยามาสุราถ้าพอเนาะอารมณ์โกดีนี่โอเอ็กซ์พีเรียนเลยแชร์แม้เดียวเนี่ยเดียวพี่รอโลอัดตาเลยดิดิสคัสลงจ้าแม้เอล่าปုံสันမျိုးนี้เนี่ยไปตั้วผู้สร้างทายพอเนาะ now โอโลอัดแต่ดีข้องเส้นเนี่ยใกล้หนีเนี่ยอารมณ์ด้วยงวยเจซีมันโพยันด้วยโลอัดแต่อาคามาဘလိုမျိုးလေးတွေစီလံစီမံမလဲဆိုတာနဲ့ဆိုရာရဲ့နောက်တစ်ခုကအဲ့လိုမျိုးငွေကြေးစီမံတဲ့အတွက်ကြောင့်ရရှိလာမဲ့အကျိုးကျေးဇူးလေးတွေဒါတွေအကုန်လုံးကလည်းကိုရဲ့ personal နဲ့တယောက်ချင်းစီရဲ့ငွေကြေးစီမံခန့်ခွဲမှုကကိုရဲ့ company အတွက်လည်းအရေးပါတယ်ဆိုတဲ့အကြောင်းလေးတွေနဲ့စိတ်ဆက်ပြီးတော့ပဲဟိုဟာဆွေးနွေးသွားမှာဖြစ်ပါတယ်လက်ရှိမှာတော့မာက MBA တန်းကိုတက်နေတယ်ဟိုဟာလည်း CPA လည်းတက်နေတယ်ပေါ့နော် CPA ကတော့ဟိုအကြောင်းမျိုးမျိုးကြောင့်ဟုတ် final part 2ဆောင်ပွဲကတန်းလန်းဖြစ်နေတာပေါ့เนาะ MBA ကတော့လည်းပြီးခန့်နေပါပြီ Swiss Business School မှာပထမဆုံးဒီနေ့ကတော့ပြောချင်တာကအမကိုဒီဟောပြောပွဲလေးဖြည့်မြအောင်ကူညီပေးခဲ့တဲ့မတနာအောင်ရဲ့မရဲ့ MBA class ကဆရာတွေနဲ့တငယ်ချင်းတွေအားလုံးကိုအရင်ပဲကျေးဇူးတင်တယ်လို့ပြောချင်ပါတယ်နောက်တစ်ခုဒီပွဲလေးကိုရုံရုံကြည်ကြည်နဲ့ဝင် join ပေးခဲ့တဲ့ဟိုစားတွေကိုလည်းဟိုအပေါင်းအဖော်တွေအကုန်လုံးပေါ့เนาะတငယ်ချင်းလို့ပဲပြောလို့လည်းရပါတယ်အမတို့အကိုတို့မောင်လေးတွေညီမလေးတွေကိုလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟိုဆွေးနွေးပွဲလေးလုပ်နေရင်တန်းလန်းနဲ့လည်းတည်ကျင်တာချင်းမေးလို့ရပါတယ်တက်နိုင်တဲ့လောက်အကောင်းဆုံးဖြစ်အောင်ဖြေချပေးပါမယ်နောက်တစ်ခုကိုတက်ကိုရချိခဲ့တဲ့ experience လေးတွေနဲ့ကိုဘယ်လိုမျိုးစူးစမ်းခဲ့တယ်ဆိုတဲ့အကြောင်းလေးတွေလည်း share ပြီးတော့ဒီဆွေးနွေးပွဲလေးမှာပါဝင်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်အမကလည်းဟိုဟာကပဲခူးတိုင်းတောင်မျိုးနယ်ကနေပြီးတော့ပဲကျောင်းကိုတက်ပြီးတော့ရန်ကုန်မှာကျောင်းလာတက်တယ်နောက်ပြီးတော့စင်မား9နှစ်6နှစ်လောက်အလုပ်သွားလုပ်လာတယ်ဗမာပြည်ကိုပြန်လာတာတော့4လလောက်ပဲရှိသေး4နှစ်လောက်ပဲရှိသေးရပေါ့နော်ဒီမှာတိုင်ခင်မှာလဲ finance ဌာနတွေမှာအလုပ်အများကြီးလုပ်ခဲ့တယ်ပြီးတော့အာစာတင်ကြမှုအပိုင်းကတော့အဝေးတင်တက်ကလို့ကိုကျူရှင်ကိုပိုင်ကျူရှင်ထောင်ပြီးတော့လဲစာတင်ကြပေးခဲ့တယ်စင်မာလဲ ACCA ပတ်ဝန်းကျောင်းသားတွေကိုပညာဒါနမှာလဲတင်ပေးတယ်လို့အပြင်မှာလဲပတ်စံယူပြီးတော့လဲတင်ကြားပေးခဲ့ဘူးပဲပေါ့နော်အကောင်လုံးလဲကောင်းတဲ့ result လေးတော့ရခဲ့ပါတယ် finance နဲ့ပတ်သက်လို့အကူအညီလိုခဲ့တယ်ဆိုရင်လဲအချိန်မီရေးဆက်သွယ်ပေးလို့ရပါတယ်လုပ်ငန်းပိုင်းမှာအာ international အတွေ့အကြုံအရာကောမြန်မာပြည်ရဲ့အတွေ့အကြုံအရာကောတတ်နိုင်သလောက်အကူအညီပေးပါတယ် message ပို့ပြီးတော့ဟိုဟာတိုင်မြင်လို့ရပါတယ်ဆွေးနွေးလို့ရပါတယ်ကိုယ်လုပ်ငန်းမှာအခက်အခဲတွေ့နေတာအကောင့်နဲ့ပတ်သက်ပြီးတော့ transition နဲ့ပတ်သက်ပြီးတော့အခက်အခဲတွေရှိနေရင်လည်းအကူအညီတောင်းလို့ရပါတယ်ဒီနေ့ဆွေးနွေးမယ့်အပိုင်းလေးမှာအချက်ခုနှစ်ချက်နဲ့ပါဝင်ပြီးတော့အမှဆွေးနွေးသွားမှာပါပထမအဦးဆုံးအနေနဲ့finance ဆိုတဲ့ဘဏ္ဍာရေးဆိုတာကဘာလဲနောက်ပြီးရဲ့အခါကျတော့ပတ်စံတွေကို money management ကဘာကြောင့်အရေးကြီးတာလဲအဲ့ဒီပတ်စံ money management ကဘာကြောင့်အရေးကြီးလဲအဲ့ဒီအရေးကြီးတဲ့ငွေကိုဘယ်လိုမျိုး manage လုပ်မလဲပြီးသွားပြီဆိုရင်လူတိုင်းမှာရှိနေတာက cash flow ရှိတယ်ကုမ္ပဏီမှာလည်း cash flow ကိုယ့်ရဲ့ဝင်ငွေတွေဖက်ငွေတွေဆိုတာကငွေကြေးစည်းစိမ်မှုပဲအဲ့ငွေကြေးစည်းစိမ်မှုတွေအကြောင်းပြောမယ်ပြီးသွားပြီဆိုရင်ကိုယ့်ကုမ္ပဏီနဲ့ပတ်သက်တဲ့ financial management ဘဏ္ဍာရေးဆိုင်ရာစီမံခန့်ခွဲမှုကဘာကြောင့်အရေးကြီးတာလဲလူတိုင်းကအဲ့ဒီ finance ကိုဘယ်လိုမျိုးဟိုစား manage လုပ်တင်နေဆိုတဲ့ reason လေးတွေပေးသွားမယ်ဒီလို finance ကို manage လုပ်ရတဲ့အတွက်ကြောင့်ရရှိနိုင်တဲ့အကျိုးကျေးဇူးလေးတွေကိုပါဝင်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်ညဉ့်ရင်လည်းပြောလို့ရရနော်နည်းနည်းလေးစကားပြောတာညဉ့်လို့ဟိုမနေ့ထိပြီးပါလေတစ်ခါတည်းကြိုင်ထိပြောပြောပေးနေအာတခြားဟိုဟာဆွေးနွေးချင်တာရှိရဲသိချင်တာလေးရှိရင်ဒီထဲမှာမေးလိုက်လို့ရပါဘောเนาะ9မိနစ်လောက်လေးနည်းနည်းလေးဟိုဟာစောင့်ကြည့်ပေးလိုက်မယ်စလိုက်တာနဲ့တခါတည်းဟိုဟာနည်းနည်းပြောသွားတယ်ဆိုရင်ကျန်တဲ့လူတွေအရှိတ်အဟာလေးလွတ်သွားမှာဆိုလို့3မိနစ်လောက်တော့စောင့်လိုက်မယ်ရလားမသိဘူးโอเคရပါတယ်ရှင်ရပါတယ်မโอเคပဒီထဲမှာတော့ဖုန်းနံပါတ်တော့မေ့သွားတယ်မရေးထားလိုက်ရဘူးပေါ့နော်ဟိုဟာ finance မှာလုပ်နေတဲ့လူတွေပါခဲ့ရင်အာဟိုဟာပေါ့နော်လိုအပ်တဲ့အကူအညီရှင်ဟိုဟာ Viber နေလဲမေးလို့ရတယ်အမအမြဲတမ်း Viber တို့ WhatsApp တို့ကနေဆိုရင် reply ပြန်ပေးရဖုန်းကတော့ဟိုကိုလုံးနေတယ်ကိုကလည်းသူများကုမ္ပဏီမှာလုပ်နေတာဖြစ်တဲ့အတွက်ကြောင့်
ဟိုတခါတလေကြာရင်မကင်ပြစ်တာများတယ်မီတင်ထဲဝင်နေတဲ့အချိန်မျိုးကြာရင်ပေါ့နော်မစ်ကောတွေ့ရင်တော့ပြန်ခေါ်တတ်ပါတယ်နောက်တစ်ခုကအခုလိုအချိန်ကာလမှာစင်တို့ဘာတို့ကိုထွက်ပြီးတော့အလောလောချင်းနေပေါ့နော် finance fee နဲ့အလောလောချင်းနေဆိုရင်လိုအပ်တဲ့အကြံဉာဏ်တောင်းလို့ရပါတယ်အဲ့ဒီမှာ finance ဌာနမှာအာကျန်ကျန်ချင်းချင်းနဲ့ professional accountant တယောက်ဖြစ်တဲ့အထီးလုံနိုင်တဲ့ဒီအကြံဉာဏ်ပေးပေးနိုင်ပါတယ်အဲ့လိုမျိုးတွေလည်းလောက်ခဲ့ပေးဘူးလဲဆိုတော့လေနောက်တစ်ခုတို့ရဲ့ government နဲ့အဝင်ခွင့်ကြတို့ government တစ်ခုလုံးရဲ့ taxation process တွေဘယ်လိုနေရာမျိုးတွေမှာအာဘယ်လားဒီမှာဆိုရင်ဘယ်လိုမျိုး application တွေတင်ရတယ်ဘယ် website တွေကနေအလုပ်လုပ်ရလဲဆိုတော့ finance ဌာနတစ်ခုလုံးနဲ့ပတ်သက်တဲ့ process တွေကိုလည်းကူညီပြီးတော့အကြံဉာဏ်ပေးပါမယ်ကိုယ့်ရဲ့ဟိုတိုင်းပြည်ကလူငယ်အချင်းချင်းတိုးတက်အောင်ကြိုးစားနေတဲ့လူတွေကို support ပေးရလို့ပါပဲအာဘာတစ်ခုမှချက်ချက်မယူပါဘူးအကောင်လုံးကိုတကယ်ဟိုသူများတော့ပေါ့နော်တက်နိုင်တဲ့လောက်မှာပက contribution လုပ်ရတာကိုဝါသနာလည်းပါတယ်ငါကိုလည်းအော်ပညာရေးဌာနတွေမှာလည်းအလုပ်လုပ်ခဲ့တယ်ငွေကြေးဆိုတာထက်ပညာရေးမှာမှက contribution ဆိုတာကိုပို့ပြီးတော့စိတ်ဝင်စားလို့ဒါကိုတပိုင်းတိုင်းလောက်တာပေါ့နော်အချိန်ရတဲ့အချိန်လေးကိုအားတဲ့အချိန်လေးမှာကူညီပြီးလုပ်ပေးတာပါဒီထဲမှာလေနိုင်ငံသားသွားကျင်တဲ့လူများရှိပါသလားရှင်နိုင်ငံသားမှာသွားလုလို့မဲ့ဆိုတဲ့လူရှိလို့ရှိရင်လည်းအာဒီ chat box လေးမှာလည်းရေးပေးလို့ရပါတယ်အဲမိုက်လေးဖွင့်ပြီးတော့လည်းပြောလို့ရပါတယ်เนาะဟုတ်အာမဖြစ်ပြောသလိုပဲနိုင်ငံသားသွားကျင်တဲ့အဲတချို့လူကြတော့လည်းနီးပညာနဲ့သွားကျင်တယ်ပေါ့เนาะပြောတဲ့ခါကျတော့ကျွန်တော်တို့ arrange လုပ်ပေးတဲ့ခါကျရင်ဟောပြောပွဲလေးလုပ်ပေးတဲ့ခါကျရင်ပြင်ဆင်ပြတာပေါ့เนาะအာဒါလေးကဆွေးနွေးပွဲလို့လည်းပြောလို့ရပါတယ်เนาะဟုတ်ကဲ့ဟုတ်ပြန်လာဆွေးနွေးကြတာပေါ့เนาะဟုတ်ကဲ့ရုံးမဗီဒီယိုပိတ်ရုံးမမပိတ်ထားလို့ရပါတယ်ဟုတ်ကဲ့ပါပိတ်ထားပါအဆင်မပြေဘူးဆိုရင်ပေါ့เนาะဖွင့်ထားတဲ့ခါကျတော့တယောက်ကိုတယောက်မျက်နှာလေးညီပြီးတော့ကြည့်လို့တော့ရတာပေါ့เนาะဘယ်လိုမှအဆင်မပြေဘူးဆိုလည်းပိတ်ထားလို့ရပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့တချို့ကတော့စင်မှာအလုပ်ငန်းတွေ့ကြုံရှိပြီးသားလူတွေလည်းရှိတောင်းရှိပါလိမ့်မယ်အမလည်းစင်ကိုစားရောက်တာစားမှာအခက်ခဲအများကြီးကြုံခဲ့ရတယ်ပေါ့เนาะဒါပေမဲ့အာလူငယ်တွေဆိုတာကိုယ့်ရဲ့ mindset ပဲအရေးကြီးတာလေကိုကနေပြီးတော့အာဒီဥစ္စာကိုမဖြစ်ဖြစ်အောင်လုပ်နိုင်တယ်ဆိုတော့ကိုကိုကိုယုံကြည်ချက်ကအောင်မြင်မှုတစ်ခုကိုဖြစ်စေနိုင်တယ်။မတို့လည်းနေရနေပြီးတော့အရင်ပြီးပြည့်စုံတဲ့မိသားစုဘဝမဟုတ်ပါဘူး။ကိုကနဲ့ကိုဒီအခြေအနေထိရောက်အောင်အများကြီးကြိုးစားခဲ့ရတာပါ။ဆယ်စုနှစ်တစုစာတီးပေါ့နော်။အာအခြေအနေတစ်ခုမှယက်တည်နိုင်အောင်အစအဆုံးကြိုးစားလာတယ်။ပညာရေးအစကိုကနဲ့ကိုလမ်းဖောက်လာကြတယ်။အာစင်ဦးမှာလည်းတက်နိုင်တဲ့များလိုအပ်တဲ့ Father Study လုပ်တယ်။အခုချိန်ထိလည်းလုပ်နေတယ်။ရက်လည်းမရက်သေးပါဘူး။အားလုံးကိုတော့ share ရှင်းတာကတော့ Father Study ဆိုတာဘလောက်ပဲ professional fee မှာပဲနေနေဆက်လုပ်နေရမှာပါပဲ။အာနောက်ဆုံးကုန်ကုန်ပြောမယ်ဆို CFO level ရောက်ခဲ့ပြီဆိုရင်တောင်မှဒါက Father Study လုပ်ရမှာ။ဘာဖြစ်လို့လဲဆိုတော့ environment မှာအများအန်း change ရှိနေတယ်။ environment change နေတာများကာလပတ်လုံး political လည်း change နေlaw တွေလည်းချိန်နေတယ်ဒါတွေအကုန်လုံးကိုကိုကလိုက်မိအောင်လိုက်နိုင်မှသာလင် study လုပ်နိုင်မှသာလင်ကျောင်းတက်မှ study လုပ်တာမဟုတ်ပါဘူးစာအုပ်တွေဖတ်တာကလည်း study တွေပါ seminar တွေသွားနေတာလည်း study တခုပါပဲအဲဒီကနေပြီးတော့ knowledge တွေကိုမသိသေးတဲ့ပြောင်းလဲသွားတဲ့အချက်တွေကိုသိနိုင်ပါတယ်ဒါကတော့ဟိုအကြံပေးတာပေါ့เนาะမလည်းအမြဲတမ်းအလိုပဲလုပ်နေပါတယ်အခုဆိုရင်အသက်38နှစ်ပေါ့เนาะတည့်ရက်မှမနာပါဘူးစာနဲ့ပတ်သက်ပြီးတော့လေ့လာတာအဲဟိုအဆက်သွားလိုက်မယ်ပေါ့နော် finance finance လို့ပြောလိုက်ရင်ကုမ္ပဏီတော်တော်များများကဘဏ္ဍာရေးကိုစီမံခန့်ခွဲတယ်ဘယ်လိုမျိုးခန့်ခွဲမလဲဘာတွေကို manage လုပ်မလဲဆိုတာစဉ်းစားတယ်ဘဏ္ဍာရေးနဲ့ပတ်သက်ပြီးဆိုအဓိက5ခုကိုကုမ္ပဏီတွေကစဉ်းစားပြီးရောဖြည့်ရှင်းကြတယ်အဲ့ဒါကို manage လုပ်ကြတယ်အဲ့ဒီ5ခုကို m အဲ့5ခုကဘာလဲဆိုတော့ 5m ဒီ5ခုကိုဘယ်လိုမျိုး allocate လုပ်မလဲဘယ်နေရာတွေမှာဘယ်လိုမျိုးအသုံးချမလဲအဲ့ဒီ allocation ကအရေးကြီးတယ်ဘယ်ဌာနကိုတော့ဘယ်လောက်သုံးမလဲလူကတော့ဘယ်နှစ်ယောက်သုံးမလဲဒီမှာပေါ့နော်ပထမဆုံး m ဖြစ်တဲ့ manpower material machine minutes money minutes ကတော့အချိန်ကိုပြောတာပါ manpower ကဲကိုယ်ကုမ္ပဏီတစ်ခုထောင်လိုက်မယ်ဆိုရင်ဝန်ထမ်းဘယ်လောက်လိုအပ်မလဲကျွမ်းကျင်ဝန်ထမ်းကတော့ဘယ်လောက်လိုအပ်လဲ skill labor ဘယ်လောက်လိုလဲ unskilled labor ဘယ်လောက်လိုမလဲအဲ့ဒါကိုစဉ်းစားမယ်ပြီးရင်ကိုကဘယ် product ကိုထုတ်ချင်တာလဲထုတ်ချင်တဲ့ product တဲ့လိုအပ်တဲ့ material တွေကိုဘယ်ကနေပြီးရောဝယ်ရမလဲဘလိုမျိုးသွားပြီးတော့ supplier တွေနဲ့ချိတ်ဆက်မလဲ supplier တွေနဲ့ပတ်သက်ပြီးတော့ procurement တစ်ခုလုံးကိုလည်းစဉ်းစားမယ်အဲ့လို procurement တစ်ခုလုံးကိုကိုယ့်ရှိမှာ store တွေကိုဘလိုထားမလဲ
di stock ko stock ko le ko company ma tha chin ga le management ko be da ri akon long ga ko ye bana ye ngwe ri ko pasan ni ko a long thi kai de a lo ko the ma chi de stock ri ko belo tha ma le di material ko belo wa ma le pi wa bi so ai material a tong cha bi yo tu ga loss a ne song phit kaung finish ko phyan belo thau ma le pi yin machine machine so wa le low at de manual chi be long ni dai le ayan yu ma thi ya ko aw myin ne business de akon long ga set de technology de ko tong wa de ai machine ni ko le be lo myo machine myo ma ko wa invest lo ma le a chain ga le ayan jei chi ba de a lo ta khu lo bi so yin efficiency phit aw ne efficient phit aw so yin da ri ko a tong cha me pi yin ko company twet lo at de pasan money be ya ya nai le pasan ya nai ne nilan ga adika ro nilan na khu be bon no company ta khu at twet so yin အဲ့နီလန်းနှစ်ခုကကိုယ်ကုမ္ပဏီကိုကိုကိုတိုင်းအရင်နည်းထဲမလားဒါမှမဟုတ်ရင်ပတ်စံရှိမလားအဲ့နီလန်းနေတဲ့ကမှာဘယ်နီလန်းတွေကိုအသုံးချမလဲဆိုတာမျိုးကိုအကောင်းဆုံး manage လုပ်ကြတယ်ဒီ 5M ကိုပဲအဓိကထားပြီး off ကုမ္ပဏီတွေက manage လုပ်မယ်ဒါတွေကို finance department ကလည်း support ပေးမယ်အဲ့ဒီထဲမှာပတ်စံ money management ပေါ့နော် finance ထဲမှာပတ်စံကိုဘယ်လို manage လုပ်မလဲဆိုတာကတော့နည်းနည်းလေးပို့ပြီးတော့ဒီဟိုဟာပို့ပြီးတော့အရေးကြီးတဲ့အချက်ထဲမှာပါလာတာပေါ့နော်အဲ့တော့ပထမအဆုံးပြောချင်တာကပတ်စံကိုဘယ်လို manage လုပ်မလဲ importance of money management ပတ်စံဘယ်လို manage လုပ်မလဲဆိုတဲ့အခါကျတော့ better perspective of spending money ဘယ်လိုမျိုးပတ်စံတွေကိုဘယ်နေရာမှာသုံးမလဲဆိုတာနဲ့ဘယ်လိုမျိုးသုံးမလဲဆိုတာကအဓိကအရေးကြီးလာတယ်အဲ့ဒါကကိုယ့်ရဲ့အမြင်နဲ့အတွေ့အော်တွေကုမ္ပဏီမှာပဲဖြစ်ဖြစ်လူတဦးတယောက်ရှင်းစီမှာပဲဖြစ်ဖြစ်ဥပမာ personal လူတယောက်မှာလဲဝင်ငွေရလိုက်တယ်လစားတော့လကောင်ကုမ္ပဏီရတော့လကောင်အလုပ်လုပ်ပြီးတော့ရတယ်ကိုကုမ္ပဏီထောင်သားလို့ပဲဖြစ်ဖြစ်အဲ့ရလာတဲ့ person တွေကိုဘယ်နေရာမှာသုံးမလဲဘယ်လိုမျိုးသုံးမလဲဆိုတဲ့ management ကအရန်ကိုအရေးကြီးတယ်ဥပမာကိုရှိမှာကုမ္ပဏီတစ်ခုဆိုရင် project 5ခုရှိမယ်ကိုရဲ့လက်ထဲမှာ capital ဆိုတာကငွေပဲဖြစ်ဖြစ် resources တွေပဲဖြစ်ဖြစ်ဘယ်အရာမဆို limiting နဲ့ပဲရှိတယ်အကန့်အသတ်လေးနဲ့ပဲရတာအမြဲတမ်းပို့ချန်နေရဲဆိုတာမရှိဘူးအဲ့တော့အဲ့ဒီ၅ခုထဲကနေပြီးတော့ကိုရထားတဲ့ limited ဖြစ်တဲ့ပတ်စံတွေက manpower တွေက machine တွေကအချိန်တွေကအဲ့ဒီဓာတ်တွေအကုန်လုံးကိုဘယ်နေရာမှာ invest လုပ်မလဲဘယ်လောက်ထိတော့လုပ်မလဲဆိုတော့ investment decision လေးကိုရှာရပြီအတူတူပဲလူတယောက်ချင်းစီမှာဆိုလဲဘာနဲ့စာလဲဆိုတော့ကိုရတဲ့ဝင်ငွေလေးနဲ့ကိုရဲ့အသုံးစရိတ်တွေပဲဥစားတော့ဘယ်လောက်သုံးမလဲစားစိတ်ကိုဘယ်လောက်သုံးမလဲ education ကိုဘယ်လောက်သုံးမလဲဒါလေးတွေစဉ်းစားရတယ်အဲ့တော့နှစ်ခုစလုံးကဆက်ဆက်နေတယ် company manage လုပ်တာနဲ့ personal manage money manage လုပ်တာကသေးတာနဲ့ကြီးတာပဲကွာတဲ့အမှန်တော့တကယ်တကယ်တော့ link လေးတွေရှိနေပါတယ်နောက်တစ်ခုwith manage within the budget ဆိုတာကပိုသတ်မှတ်ထားတဲ့ budget အတွင်းထဲမှာဝင်အောင်စီမံရတယ်။ company မှာဆိုလဲ company ကသတ်မှတ်ထားတဲ့ budget လေးတွေရှိရဲ။ budget ဆိုတာက finance department တစ်ခုထဲကစွဲတာမဟုတ်ပါဘူး။ department တစ်ခုချင်းစီကနေပြီးတော့ဘယ် department ကတော့ဘယ်လောက်ချင်းတက်မှာလဲဆိုတဲ့ proposal လေးတွေရှိရဲ။အဲ့ဒါကိုမှ negotiate လုပ်ကြပြီးတော့ budget စွဲလိုက်ကြတယ်။အဲ့ဒီ budget ထဲမှာပဲကိုယ့်ရဲ့ရရှိထားတဲ့ budget အတွင်းထဲမှာအကောင်းဆုံးနဲ့ budget ကိုမကျော်အောင်တတ်နိုင်သမျှတုံးကြတယ်။ကျော်ခဲ့ပြီဆိုတာရှိပါတယ်အဲ့လိုကျော်ခဲ့ပြီဆိုဘာကြောင့်ကျော်ရလဲဆိုရဲ reason အပဲကြက်ကြနဲ့ရှင်းပြနိုင်အောင်လဲစူးစမ်းရမယ်ဒါကုမ္ပဏီဘိုင်းမှာလုပ်တဲ့လူတွေဒါဆိုရင် personal ဘိုင်းကိုယ့်ရဲ့ personal ကိစ္စရောကဲအဲ့လိုမျိုးပါပဲအတူတူပဲကိုသတ်မှတ်ထားတဲ့ budget ထဲမှာကျော်ပြီးသုံးသွားပြီဆိုရင်ကိုယ့်အလေးနဲ့ကို record လုပ်တာဒါဘာဖြစ်လို့သုံးလိုက်ရတာလဲမလို့လားအပဲနဲ့သုံးလိုက်ရတာလားလို့ဒါကသုံးတင်သုံးထိုင်လို့သုံးထိုင်ရတာဆိုတော့ဒါလေးတွေအတွေ့အလေးတွေကိုကိုယ့်နဲ့ကိုအမြဲတမ်း tracking ပြန်လိုက်ရင်အကောင်းဆုံးပါပဲနောက်တစ်ခုဒီဝါပြီဆိုရင်ပတ်စံကိုဘယ်လို save ဖြစ်အောင်လုပ်မလဲ way or increase for saving ကို personal အတွက်ဆိုရင်ဒါ saving ကအရေးကြီးရယ် company အတွက်ဆိုရင်တော့ saving ဆိုတာမျိုးတက် profit ပေါ့နော် money manage လုပ်လိုက်ရတဲ့အကြောင်းရင်းက profit ကို improve ဖြစ်အောင်လုပ်ရှင်နဲ့နောက်တစ်ခုက business ကို grow ဖြစ်အောင်လုပ်ရှင်လို့အဲ့လိုမျိုးနီးလန်းလေးတွေကိုလည်းရှားရမယ် saving လုပ်ရမယ်အကြောင်းရင်း cost ကို saving ဖြစ်အောင်လုပ်မယ် company ဘိုင်းမှာဆိုရင် personal အရာဆိုလည်း cost ကိုတတ်နိုင်သမျှချော့ချပြီးရတဲ့အခါကျကိုယ့်ရဲ့အပစံလေးတွေကို save account ထဲမှာအများကြီး save account ဆိုတာဘယ်နဲ့ရ saving မှာ save account မဟုတ်ပါဘူးတချို့တလေဆိုရင်ပိုတဲ့ငွေလေးတွေကိုတခြားနေရာလေးမှာ invest လုပ်ထားတယ်ဥပမာ security wearer မျိုးလေးတွေဘွန်းလေးတွေ personal ပေါ့နော်အာကျမတို့နိုင်ငံကတော့အများကြီးမတိုးတက်သေးပေမဲ့တချို့ဆိုရင်ဈေးဆိုင်သေးလေးပြန်ဖွင့်ထားတာမျိုးအိမ်မှာ other income ရအောင်လုပ်တာမျိုးဒါမှမဟုတ်ရင်တခြား invest ဟိုစာကုမ္ပဏီလေးတွေမှာ share တိလေးဝယ်ထားတာမျိုးဒါလည်း saving တစ်ခုပါပဲနောက်တစ်ခုနောက်တစ်ခုအကြောင်းအခါကျတော့ control management to achieve financial goal အဲ့ဒါဘာကိုပြောချင်တာလဲဆိုတဲ့အခါကျတော့ကိုယ့်ရဲ့လက်ထဲမှာငွေတွေရရှိလာတဲ့ဟို financial နဲ့ပတ်သက်ပြီးတော့ဘယ်လောက်ထိရည်ရွယ်ချက်ဟိုကိုယ့်ရဲ့ goal ကဘာလဲအဲ့ဒီ goal ကိုရရှိဖို့ရန်အတွက်ဆိုရင်ဘယ်လိုမျိုး manage လုပ်ရမလဲဆိုတာကတော့စဉ်းစားထားမယ် personal အတွက်ဆိုဥပမာ
มาเรางานเนี่ยเปลี่ยนเนาะเองจะลงไปยามไหมบ่เนาะซินซ่าไล่ไหมเออไอเองจะลงไปปุ๊บเสร็จอัดด้วยส่วนกูยังวิ่งเวียบเล่าชิมเลยไอ้กูยังวิ่งเวียบมามูทีบีเอขันจ้ารอซ่าซีมาเล่าตรงเดนเนี่ยที่วิ่งเวียบกูทัดทับไปดูอ่ะเนาะกูยัง education มาเราแต่เล่าเล่าเทียบย่อตรงด้วยมาเลยแต่เช้าอาตา expense เลยเล่าชิมเลยฟงเบชเชจเลย transport เชจเลยด่าเลยตรงย่อเซฟินเล่าชิมเลยไอ้เซฟินบอมามูทีบีเองานเนี่ยเปลี่ยนเนาะเองจะลงสายยานายละไม่ยานายมือส่วนไอ้งานเนี่ยเป็นแรงกูว่าเนี่ยส่งเนาะแต่ไหนทำยาเรางานเนี่ยงานเนี่ยเป็นแรงเลยทัดทับย่อซวยตัวกลางเนี่ยมาสู่เลยเนี่ยพัฒนางานเนี่ยเป็นอะไรสวยท่าเลยงานเนี่ยน้องอินเตอร์ชิ่งงานเนี่ยมางาบายายามเลยแต่ไหนแต่เนี่ยยาลามียาลาสุดเลยจังเลยดูเลยเปลี่ยนเปลี่ยนพี่เอาเรื่องก่อนเลยเปลี่ยนจีเลยพี่แค่ลามาพี่แค่บุษย์ไปจังเลยเบเนียลีมาอันเนตวาลูเบเนียลีเราไม่เลิกพี่ไล่ลูเบเนียมาเราโบต้องมีไล่ลูเซฟินยอดวาลูพี่ฮาเลียมีไม่พี่บุษย์ไอ้เราไม่พี่บุษย์ส่วนนักทั้งงานเนี่ยทัศน์เลยเช่นอย่างที่เราไม่ไม่พี่จะฮาเลียเด็กก็ experience learning you be allกูบีออกลูสพี่ตัวอ่อนเราเดี๋ยวมาเรียบเรียนไล่บีออกกูเย่ยูเอเจฟันนี่เชื่อกูพี่เดี๋ยวตากันเรียบอย่างมั่งเราตัวบาร์เลยตากันเลย control management กูมีมาเลยที่ดูไปกูมีมาส่วนยังน้องเนี่ยมาอันนี้เป็นเราอย่างเราเลยไอ้อันนี้อย่างเต็งเดียร์ยามเลยส่วนอุบะมาบ่เนาะเต็งเดียร์ยามเลยส่วนยังงานเอ้วิ่งวิ่งอะไรเป็นเราอย่างไอ้วิ่งวิ่งมามา expand เนี่ยเป็นเราตัวไหม expand ส่วนนั้นมีอยู่ที่เอ้กูมีเลยส่วนยัง direct expand และ indirect expand direct expand จะกูมีก็พูดถูกแต่ product ตะคุลงมามามาที่มันในกองจามเสียดีที่ไอ้ฮาร์ดไอ้กองลงตัวเลยมาดูว่าปัจจัยส่วนเลยส่วนบีว่าบีส่วนยังไอ้อะไรเนี่ยกูนั่งชิมเปลี่ยนที่เอ้กูตะเกียงตรงไหนด่าเลยเนี่ยแต่ช่วงฮาร์ดมา control ลงท่าเลยเนี่ยแล้วปัจจัยส่วนบีอ๋อไอ้จีเอ็นเนี่ยนั่งชิม control ลงท่ากะกู finishเย่กูผิดแต่ profit เปล่าอยากจริงเนี่ย business การเราเปล่าที่โจดังเราจริงเนี่ยนอกจาก project ที่ business ที่กูทับย้อนเราเอาเราลุยอะไรสูงเลยเฉลี่ยที่ประมาณตัวบาลเลยนอกจาก controlling cash flow ทุกทุกแบบ cash flow สุราการ income และ expense ที่การเรา expense กู control เราจ่ายอะไรบาลเลยอันเป็นเรื่อง revenue สุราการกู loan จริงเนี่ยลงเงินเย่กู loan ไล่เดียร์ลงเงินกูยังไล่เดียร์ยังเว้ย loan เดียร์ trading loan ไล่เดียร์ยังได้ percent ปีนี้อาการเองกันติดย้อนไล่งานติดย้ายไม่ชิบูซึ่งสาระเนี่ยเนี่ยเลยบ่เนาะถ้าเป็นแม่ expand มาจากอันย้ายชีเลยยี่บูเรชีแม่ซีบูเรชีแม่ย้าย expand ของสิ่งนี้สุราค่ะที่เป็นองค์กรมีจีนจีลาตัว expand ของสิ่งนี้อะไรกรมีจีเลย expand ของสิ่งก็ปูพี่ว่าอัตเตสิควายอะไรพับพี่รู้เลยส์อ่ะอัตเตสิควายไล่มาตานี่กูจะเกะสวยท่าเลยเป็นแล้วเนี่ยจะเกะจะเกะตรงเนี่ยหางเนี่ยกว่าชาจะกูปูพี่ว่าอัตเตสิตีเนี่ยไอ้ลูกอัตเตสิตีมามาลูกกับเบนียาเราควบคุมแล้วว่าไหมเบนียาเรื่องก็ดากเราควบคุมแล้วมั้ยกูส่วนการเล่นสกิลเยอะใช่ไหมยังน้องก็มาลูกอินเทอร์เน็ตแพ็กเกจเนี่ยพัฒนาไปอ๋อเพราะฉะนั้นกูบาดเจ็บยากเกมเองกูมีก็ติดยายากเกมแต่เป็นแม่ทีนี้มาส่วนติดยาเนี่ยไม่ยานายเนาะมาพิจารณาเลย politics เนี่ย changes พิจารณาเลย announce เราเลยเดี๋ยวได้รู้สิติยามะอ่ะรอมาพิจารณาเนี่ยติดยาจ่อจ่อตัวนี้อ่ะรอนั่งเชียนไลฟ์ไป control เราเดี๋ยวส่วนนั่งเชียนไลฟ์ไปนั่งเชียนไลฟ์ไปส่วนติดยาเดี๋ยวจ่อหนีบาดเจ็บจ่อว่าอะไรวิจิตรชีวิตด่าดีลงว่ามาเรื่อย control เราลงไม่ยากเลยเฉดจังจ่อตัวเราพิจารณาจอดว่าเราส่วนเล็กขยันไม่ได้ส่วนเราติดยามาท้าเต็นอบูติดยาดเสอาส่วนยังเฟลพี่เดฟันนิชเชสติเมนต์กูยาละไหมไอ้เฟลพี่เดฟันนิชเชสติเมนต์ยามาด่าเลยกูนี่มาชีเดวินเนี่ยเนี่ย performance กูติดด่าเลยขาดใจเลยเฟลพี่มาติดยายาแก่เลย politics จัง change พี่ตัวเลยเฟลพี่เอาไล่บีออกมาพยองเวบูส่วนยังฮันนี่โน่ profit จอดว่าเราไปสูบีออกตัว control เราลงมีอะไรอยู่ไอ้ที่อพวานี่บีออก management บีออกนี่บีออก pressure ไปนี่ไหมส่วนยังเอาการลุยกับ demotivate พี่ตัวไหมถ้าจะมอ control ลูกได้เหรอยาเรียเลยยังกูยืดจีเลยแล้วถ้าคุณจะช่วยหายใจขนาดนั้นมันรู้อะไรเนี่ยต้องนี่อะไรสิเนี่ยเราคำสิ่งกูช่วยมีอะไรสวยๆเนี่ยอัตเตสิสวยๆก็อัตเตสิสวยๆยังพูดมีอะไร control ลูกไปลุยอะไรแล้วถ้าคุณ managing risk risk กูเลย manage ลูกอะไรปัญหาต่อมา risk management เนี่ยเลยสั้นๆนี่ไปเลยเป็นยาเรียมาเรา risk ที่ไหนเนี่ยเป็นเราเลยเราไล่เนาะง่ายก็มีอะไรเป็นสังกูส่งช่วงไหนสิเนี่ย CFO level มีอะไรส่วนใหญ่มีอะไรง่ายสินทรัพย์ไปเลยโปรเจกต์คู่ยินดีไหมส่วนยังกูยินดีบ่อย่างอัดวันโลอัดแรงเวจีอัดแรงเวจีเดี๋ยวกูไปอาชิมเลยพี่ว่ามีไอ้โปรเจกต์กูเรียนไหมเรียนโลอันนี้การเราเปล่าอย่างไหนเนี่ยไอ้นักคู่นั่งเชนเนี่ยนั่งเชนพี่ว่ามาโปรเจกต์จี้อากูเล่าเทียร์นั่งเจลเลชีเลยเดี๋ยวจะเอากูเดชินไล่ไล่โปรเจกต์เลยสาวโลย่าเอ็ดานเนี่ยเดี๋ยวส่วนยังเดี๋ยวกงมีส่วนไอ้โปรเจกต์กูกูตามมาไล่ตามมีชีพับพี่โลเลยส่วนก็สัมพันธ์เนฟกูเชนไล่เดชเชนมาก็สตามยาตัวมันพับพี่โลส่วนที่โปรเจกต์กูเล่าเดชด้วยจังถ้างายาเมลูดีกับที่โปรเจกต์จะสเปเชียลไลท์เข้มไหมน้องแต่ที่โลโปรเจกต์มีวินัยอีมีวินัยส่วนก็แต่ค่าตัวเลยใจ ad hoc project ลงมือส่วนมาเว้นไหนเนาะดี project ปีต่อไปส่วนดีเว้นนั่นเองก็ทบทวนโพสต์ว่าเรามาเลยบุ๋มเราเป็นยามาต้องรู้ยามาเลย
young go proposed as scale level the mizoni, cost ya, yam yare, Kajan project go little like a new she. And I'm you got risk or no. He project go look and like me, man, go you like it, yaga, profit metropene, lost to a nine arm you, so you risk you like. Risk me out of project will lump come. The show high jack at that all. Ah, the project you low in cost it, me I go now, risk a yam yard of a low jule. Eddie here now by my yala may benefit you got the PPHN Zima. When I never flow got young gown, I never drown risk you below what I see. Babylon's a high redemption area. Oh, come when you drip yan, I never done yan, I never drown more. Mado got risk you below what I knew she by it. Now, managing many in daily life, Magaja or Daga passing and a sign, so Naga go mean a sign, I go and Yasan Sunday that are passing there. Go your future at work on a plan is way, but not able to have a better plan for future plan, future so Gagaja or person suing, go your future plan to account like Ubama, you know, so in Male, in Hani Gaya Boa, person go to nine of Yasu there, Subio, Nene, a Kuso in lonely program is I bono, Damelo loss or yet high bono, how lonely net in where like there, in where Piacaja. Now, feeling secure knowing the tracing for saving and investment. Go can if you are Balolo Yadile, so like a job person, but I'll sue me to Abile. Any sue me to other person, you go Benyama invest, low like me. No like that, dredge uncle, dredge up a sample, I'll tell you a la le, so I do tea lie. Tracking line here, dredge on mono. Tea, go Benly, go near and sit there. โอ้บอลละติเกรอมาปาจีบ่เนาะโกบันเลโกอเมเดนสิดเดอะมาหมองโกอินเวสเมนต์ก็อโตเลดิบะลาวยะไลเลยซะจีเดไอ้เฉยมาโกโกโกเสร็จจูอ่ะขึ้นลาเดอ่างานนี่มะก้าวขึ้นแลปูซีอ่ะมะลุบูงาละแท้มาตั้วพี่เอาเสกุไนเนี่ยอาชีนี้เลยสิเดอ๋อดีจองนี่ตัดทาเดตะจองงาดีแท้ญีเนี่ยเลเวลนี้ตะคู่ญีเนี่ยเนี่ยก็อลุ่ช่องยินตะติชิชิเนี่ยช่องไนเนี่ยไอ้โหลမျိုးเสร็จจูอ่ะขึ้นลาเดโกโกโกฟีลิ่งมานอกตะคู่โมดิเวทตูแอนด
าปัสสังกูปูบิโอยาเอาลูกศิษย์สันนาชีลาเลยนะที่กูว่าปัสสังกูสูชินาเลยถ้า daily life เลยมาแมนี่อยู่ manage เลิกตัวบิสิ manage เลิกแต่สุดท้ายกูเปล่าสู้ทำเลยกูเปล่าย้านในบีเลยอะไรนี่ก็ลงกูรักก็ลงทาร่าไปนับว่าบิสิกูเย่เอาพัฒนา knowledge กูเลย improve พี่อายาเลยพัฒนาทิ้งสุดท้ายภายในตัวแม่มาลงเนี่ยลูกมาหมด daily life มาเลยอาศัยกูเปล่าย้อนชามเลยเปล่าสู้มาเลยเปล่ามีตัวมาเลยทาร่าพัฒนาทิ้งไปอันนี้ knowledge เลยกูตัวนั้นตัว auto improve พี่ลาสีเลยป่ะเนาะนักกู boosting your credit score อะไรก็บาลเลยสิว่าคุณนักไปส่วนยิ่งแม่นี่ก็เครดิตการ์ดทบไปเลยนักบีว่าไปส่วนยิ่งบอลลูนี่เนี่ยสวยลุยอะไรไอ้ลูนเวลุยอะไรเครดิตก็จะคุยหัวแบงค์สเตมังโอจีไลบีส่วนยิ่งดีลูว่าเราเวงเวงเปล่าชีเอต้องเนี่ยเปล่าชีเดสาเซฟินี่เปล่าชีเนี่ยดีรักก็เลยโอจีไลด้านเนี่ยแบงค์จะเป็นอะไรพี่พี่เครดิตการ์ดสปูบีเรลุยอะไรพี่พี่กูลูชินเนี่ยขับเส้นลูอะไรขับตัวชีไปส่วนยิ่งกูยังนั่งไม่อะก้าวเนี่ยเราเครดิตสกูก้าวเนี่ยก้าวเนี่ยอะไรจะมูอุบะมากูว่าบอกเนาะติงจะทำนั่นละเองเวชินเนี่ยกูเลยทำมาเราติงจะทำมาชีติงที่เราไปเองเสมอมาเปล่าปะชีนี่ไม่ส่วนยิ่งเครดิตสกูฮิสตูยูจีไลน์อ่ะตัวเวงเวงเนี่ยแต่รู้อันนี้เรื่องเล่นเจนี่เลยเราเสียมาลงในมือแม่ยิ่งชิมาตัวเป็นอันเจี๊ยสูงยิ่งแม่เนี่ยก็กูรู้ๆแล้วล่ะประสบชีวิตเนี่ยจำได้ปุ๊บแบบพี่ๆเอ็งเว็บปุ๊บแบบพี่ๆก้าวเว็บปุ๊บแบบพี่ๆปอนอ่ะไอ้เงี้ยจำมาสูงยิ่งว่าเราเอ็กโอนุที่อุตส่าห์รีปอนอ่ะที่ refrigerator ยังได้ติดตัวเวลาอย่างซ่าฟันนิชารีเวลาซ่าเครดิตกันเนี่ยเวลูย่าเลยกูเลยทำมาประสบที่ว่าชีวิตยามรู้ถ้าเรื่องก็ลงกากูอยากรักก็เทมาเวนิบิดาแล้วกูอยากเครดิตสกูลีรักเอาหนี้มาส่วนยิ่งกูอยาก living standard กูเลยมีอย่างลุลุย่าเลย education กูเลยปูตัวอย่างลุลุย่าก่อนเนาะน่าดูแต่ช่วงหายจ้าเรา saving มีมีสูตรทำไหมแต่ช่วงลุยอยากเครดิตกันมาจ่ายบุ saving เนี่ยแบบว่าไหม saving มีอะไรบิส่วนกูชิมาช่วยกินเนี่ยช่วยกินน่ากันเลยกูเสียงตามมือกูแบบพิเศษไปเลยถ้าจำว่าในสิ่ง daily life มาเลยประสบสุราก็ managing ลูกว่าเลยถ้าเรียนอะไรยี่จีเรียกเช่ามาป้าบาร์เลย now cash flow ก็เราคอมมีเนอดีกาใส่มาเลยคอมมีเนอดีกาอันใหญ่แต่ยามุชิตโลมารู้ person เนี่ยเลยใส่มาเลย cash flow เรามาป้าบามเลยกูประสบเปล่าอย่างเลยสุรา cash receipt เลยไปไหม
นาตะคุกูบาริโอไปยามเลยสุดแล้วไปเชมูลีเนี่ยปัตตะเดเบลามาเราบลาไปยามเบลามาคอมมูนิเซอร์จุดจุดไปซัพพลายเออร์ที่ชอบพิซซี่เวทาร์เดตลาดเนี่ยเวเดตลาดเนี่ยเวเดซิสตี้เดตแอมเอทีเดตไอ้ลูกมีตั้งเลยเนี่ยเปลี่ยนไปยามาเลยชีเดอุบมาลงชีดามเลยส่วนแบนิกันเนี่ยเดี๋ยวตั้งเนี่ยแอมส่วนตลาดตลาดส่วนอินทรัสเลยบลาไปยามเป็นประเภทอเมงโกเฟสเบลูอเมงโกเบลามาเราไปยามเลยสุดแล้วพลังลีดีพิมพ์พลังลีดีชีเดทาร์ดีก็ลงเนี่ยปัตตะบีอ่ะเชลล์ลีดีกูตีชาร์ร์ก็ลงทามส่วนถ้าหา cash flow บ้าไปแล้ว cash flow ที่สุดแล้วก็ cash ที่ก็ไปเอาเงินอะไรประมาณสองปีอ่ะไหมก็คงนี่จะคุ้มมาส่วน cash เงินในเนี่ยแล้วจะงาอธิการก็กูเลิกได้ product ประมาณมูลที่ไหมเลิกได้คงมีประมาณมูลที่เยอะยาละเรื่องเงินเลย main income แล้วอาชีพแม่น่าจะคือว่าไอ้ main income ประมาณมูลที่เยอะแต่เช้าอาตา product ที่กูประมาณบอกเนาะ apple คงมีการฟ้องอธิการตัวเบี้ยวิ่งเวียนในเนสโซเบมเม่ตัวเย่อาตาโปรเตลิปเดนเจลีเรียงเม่ด่ากาไอ้ลูกเจลีเรียกาอาตาอิงกันลีเรมาวิ่งลารามิโอชิเม่ตอนนี้ตะขาตะลีลูกเอเดนัดกูแบตฟิชาจาลีเรไอ้ลูกวิ่งเวียเรียวิ่งในเนแบนโนหัวแบนโนฟันนิชเชอร์เซอร์วิสไปเรหาเรื่องส่วนตัวกับประชาชนทุกชีด่ากาอดีกาวิ่งเวียนี่ว่าอินทรัสเซอร์จูเรตี้เรบารีเวทามเอบอนีเวทามเอไอยาลาเรอินทรัสเลดีกาอาตาอิงกันเนมานัดกูอินชูวันลีราทุกยามไลเมส่วนเนี่ยดาลีอาอาตาอิงกันเนมาว่าอะไรกูยานายเนี่ยประชาชนยานายเนี่ยวิ่งเวียเรอากางลงละแคชเปียลาเลดาลีอุติยามเอนัดกูไอยาลาเรประชาชนลีเดอ what was the cash used for ที่ยาเรประชาชนนี่เทียนี่ก็ประชาชนกูเป็นยามาตอมเนี่ยไอริแคชกูအလောက်သမားတွေဘယ်လောက်သုံးမလဲအခန်းငါးကားတွေဘယ်လောက်သုံးမလဲယူတီလီတီတွေဘယ်လောက်သုံးမလဲစီဘိုးတို့မက်တိန်နန့်စ်တို့မရှင်ရှိရဆိုမရှင်မက်တိန်နန့်စ်တို့မရှင်ဝယ်မယ်ဖစ်အက်ဆက်ဝယ်မယ်လက်ပ်တော့တွေဝယ်မယ်ဘယ်လိုသုံးမလဲဒီလိုမျိုး cash use တွေအားလုံးက expense outline လေးထဲမှာသူ့အနေနဲ့သူရှိတယ်ပြီးသွားပြီဆိုရင်နောက်တစ်ခု cash balance တွေကဘယ်လိုမျိုးပြောင်းလာလဲအဲ့ဒီဝင်ဝင်နဲ့ထွက်ငွေလေးတွေကို adjust လုပ်လို့ဟိုပါပေါ့နော်minus လောက်သွားမယ်ဝင်ငွေကဘယ်လောက်ရှိရထုတ်ငွေကဘယ်လောက်ရှိရဒါလေးကိုညှိနှိုင်းသွားရင်နောက်ဆုံး cash balance လေးကျမယ်အဲ့ cash balance ကအမှန်တကယ်ပဲကုမ္ပဏီကကျန်တဲ့ cash balance လားတချို့ဆိုရင်ကျန်ပါသေးတယ် interest ပေးရမယ့်ဟာလေးတွေရှိသေးတယ် profit before ဆိုရင်လေပြီးရင်တခါဟိုဟာ tax ပေးရမှာရှိရ government ကိုပေးရမယ့် tax လေးတွေရှိရဒီကြားထဲမှာ CSR လုပ်ရှင်နေဆို CSR amount လေးတွေထည့်ထားတာရှိမယ်တချို့ဟာတွေကအမှန်တကယ် cash ရသေးတာမဟုတ်ဘူးလောလောဆယ်ကိုကရတယ်လို့မြင်နေရတာက record အရာပဲ transaction အရာပဲမြင်နေသေးတာအဲ့လိုမျိုး balance လေးတွေကိုတိတိကျကျခွဲနိုင်ရမယ် cash flow မှာတော့အဓိကက cash season မှုပဲစရင်လုံးမဟုတ် financial လုံးမဟုတ် accounting လုံးမဟုတ်အဲ့တော့ဒီမှာရှိတာကဝင်လာတာဒီအမှန်တကယ် cash သုံးလိုက်တာဒီလည်းအမှန်တကယ် cash balance ဒီလည်းအမှန်တကယ် cash ပဲဖြစ်ပါတယ် cash flow statement မှာတော့ accounting အရာဆိုတော့ဆောနာအများကြီးစဉ်းစားရပါတယ်နောက်တစ်ချက်ကတော့ importance of financial management in lifeကိုရဲ့ life မှာ financial ဒီဘဏ္ဍာရေးကို manage လုပ်လိုက်ရင်ဘာတွေအရေးကြီးတယ်အဲ့ဟာတွေအရေးကြီးတဲ့အချက်လေးတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒါက ensure that financial needs are fulfilled ကိုကုမ္ပဏီကနေပြီးတော့လိုအပ်တဲ့ဒီ financial management ကိုကောင်းကောင်းလုပ်နိုင်တယ်ဆိုရင်ကုမ္ပဏီအတွက်လိုအပ်တဲ့ financial ကိုပြည့်ဝအောင်လုပ်ပေးနိုင်တယ်ပေးချစေတယ်ပေါ့နော်ဥပမာproject တစ်ခုစလိုက်ပြီးစလိုက်ပြီးဆိုရင်ကုမ္ပဏီကပတ်စံလိုတယ်အဲ့ project တက်စဖို့ရန်အတွက်ပတ်စံလိုတယ်အဲ့ project ကိုလိုတဲ့စဖို့လိုတဲ့ပတ်စံကိုဘယ်လိုမျိုးရနိုင်လဲကုမ္ပဏီက financial management ကိုတော့ကောင်းကောင်းလုပ်ခဲ့မယ်ဆိုရင်ဒါလေးတွေကလွယ်ကူစွာရနိုင်ပါတယ်ဥပမာ bank loan ရှိမယ်တချို့ကကြတော့အာ share holder တွေကုမ္ပဏီတဲ့ဟိုပဲပတ်စံ top up လုပ်လိုက်ပါ equity တဲ့ဟိုထည့်လိုက်ပါတချို့ကြတော့မဟုတ်ဘူးfinancing လုပ်တယ် financing လုပ်တယ်ဆိုတော့ bank နေပတ်စံရှိရဒါမှမဟုတ်တခြားနေရာတွေကနေပေါ့နော် finance company ရရှိမယ်နီးလန်းပေါင်းစုံနဲ့ခြားကြရတာ listed လို့ company မျိုးတွေကြား share ထုတ်ရောင်းကြမယ်အကြီးတွေ company ကြီးတွေကြားအဲ့လိုနီးလန်းနဲ့ခြားလို့ရပါတယ်အဲ့ဒီနေရာတွေမှာကိုယ့် company ရဲ့လိုအပ်ချက်ပတ်စံတွေကိုအပြည့်အဝလုပ်နိုင်တယ်နောက်တစ်ခုက help in managing your income ကိုယ့်ရဲ့ဝင်ငွေတွေကိုလည်းကောင်းကောင်းမွန်မွန်နဲ့ manage လုပ်နိုင်ပါတယ်နောက်တစ်ခုအစောပိုင်းကပြောခဲ့သလိုပဲဒီ financial management ထဲမှာလုပ်မယ်ဆိုရင် financial management လုပ်မယ်ဆိုရင် budget လုပ်ဖို့လိုရတယ်။ budget မလုပ်ဘဲနဲ့ financial management လုပ်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့ကိုဘလောက်သုံးမလဲဆိုတော့ budget လေးဆွဲထားတယ်။အဲ့ဒါမှကိုတကယ်သုံးတာနဲ့နှိုင်းရှင်လိုက်ပြီးဆိုရင်ကိုဘာတွေလုပ်ခဲ့လဲဆိုတော့ tracking ရတယ်။အဲ့ဒါက managing တစ်ခုပါပဲ။ Now saving expense ပြီးွားရင်တယောက်ချင်းစီရဲ့ personal finance နောက်တစ်ခုပါရှိသေးလဲဆိုတော့ financial security ကိုကုမ္ပဏီမှာရှိတဲ့financial က strong ဖြစ်မယ်ဘဏ္ဍာရေးနဲ့အခြေအနေတွေပတ်သက်တဲ့ profit မှာပဲဖြစ်ဖြစ် cash balance တွေမှာပဲဖြစ်ဖြစ် strong ဖြစ်နေတယ်အဲ့ဒါတွေကိုသိချာစေတယ်နောက်တစ်ခု increase your assets ဆိုတာကကုမ္ပဏီကတိုးတက်လာတာနဲ့အများ assets ပိုင်းမှာလည်းတိုးလာတယ် assets ဆိုတာက fixed asset တစ်ခုထဲမှာ assets မဟုတ်ပါဘူး
တခါတလေကြာရင် cash နဲ့ balance တွေအဲ့ဒါတွေအကုန်လုံးလဲ asset ထဲမှာပါတယ်အဲ့ဒီအပြင်ကိုကိုယ့်ရဲ့လုပ်ငန်းတိုးတက်နေတာကလည်းကိုယ့်ရဲ့ assets တွေတိုးလာတာပဲလုပ်ငန်းတွေတိုးနေရလဲ assets တွေတိုးနေတာဒီလုပ်ငန်းပေါ်မှာပဲ generate လုပ်ပြီးရခါကြတော့ကိုယ့်ရဲ့ income ကိုဖန်တီးယူလို့ရတယ်အဲ့ဒီ income တွေတိုးလာပြီဆိုရင်ပတ်စံတွေတိုးလာတယ်ဒါကလည်း assets တွေတိုးနေတာပဲနောက်တစ်ခု personal တွေမှာပဲဖြစ်ဖြစ်ကုမ္ပဏီမှာပဲဖြစ်ဖြစ် personal အရာပြန်စစ်ဆေးမယ်ဆိုရင် increase in standard of living ကိုယ်ပတ်စံကို manage လုပ်တယ် financial ကိုကောင်းကောင်း manage လုပ်လာရင်ကိုယ့်ရဲ့ living standard တိုးလာတယ်အဲ့ဒီလိုပဲကုမ္ပဏီမှာကုမ္ပဏီကနေပြီးတော့ profit များများရပြီဆိုရင်ကိုယ်ဝန်ထမ်းတွေအကုန်လုံးရဲ့ living standard ကို support ပေးနိုင်ဥပမာ bonus များများပေးနိုင်တာမျိုးနောက်တစ်ခုသူတို့အတွက်လိုအပ်တဲ့ပေါ့နော်တခြားအရင်တုန်းက insurance ဝယ်ပေးနိုင်မယ်အခုနောက်ပိုင်းမှာ insurance တွေဝယ်ပေးတယ် insurance ဝယ်ပေးတာလည်းကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေကို motivate လုပ်ပေးရကြတာပဲနောက်တစ်ခုအရင်တုန်းက transportation မစီစဉ်ပေးနိုင်ဘူး transportation စီစဉ်ပေးနိုင်နေဆိုတော့ကိုယ်ဝန်ထမ်းတွေတက်တောင့်တတာနဲ့ရုံးလာရတယ်ရန်ကုန်လိုမျိုးကြီးမှာဆိုရင်တော့ဘယ်လိုပြောမလဲကားတိုးစီးရတဲ့ဒုက္ခကိုခံသိမှခံစားရတော့ပေါ့နော်အဲ့လိုမျိုးလေးတွေကုမ္ပဏီမှာဆိုလဲဒါ manage လုပ်နိုင်မယ်ဆိုရင် standard of living ဒီကိုယ်ဝန်ထမ်းရဲ့တယောက်ချင်းစီရဲ့ standard of living ကိုတိုးလာစေတယ်ဝန်ထမ်းကိုလာစားတိုးပေးနိုင်တယ်တိုးပေးနိုင်ရင်အဲ့ဝန်ထမ်းကိုမိကိုနေတဲ့သူတို့ရဲ့မိသားစုတစ်ခုလုံးရဲ့ living standard တိုးလာတာနဲ့အတူတူပဲအိမ်မပိုင်တာကနေပြီးတော့အိမ်ပိုင်အောင်တိုးမြှင့်ပေးတယ်လို့ဖြစ်သွားတယ်ဒါတွေအကောင်လုံးက financial management ကိုလုပ်လိုက်တဲ့အတွက်ကြောင့်ရရှိလာတဲ့အကျိုးကျေးဇူးလေးတွေပဲဖြစ်ပါတယ်နောက်တစ်ခုလူတွေကဘာဖြစ်လို့ reason of managing personal finance ကိုယ့်ရဲ့ finance ကိုဘာလို့ manage လုပ်တင်တာလဲငွေကိုအတိအက manage လုပ်ဖို့လုပ်နေရမှာ financing understanding of money better ကိုယ့်ပတ်စံကိုကိုဒီပတ်စံနဲ့ပတ်သက်ပြီးတော့အသုံးဝင်မှုဘယ်နေရာတွေမှာလိုအပ်ချက်ရှိတာအဲ့ဟာနဲ့ပတ်သက်ပြီးပို့ပြီးတော့နားလည်လာစေတယ် management လုပ်ပဲနဲ့ရသလောက်ဝင်သလောက်ဘာမှမစီစဉ်တော့ဘာမှလည်း record မလုပ်ထားဘူးဒီနေ့ပတ်စံဘလောက်ဝင်တယ်ဒီနေ့ပတ်စံဘလောက်သုံးတယ်မလုပ်ထားတဲ့လူတယောက်ကငွေရတံပိုးကိုတိတ်နားမလဲဘူးလွယ်လွယ်ရတယ်လွယ်လွယ်သုံးလိုက်လေလွယ်လွယ်ပဲပြီးသွားလိမ့်မယ်ဒီဥစ္စာလေးတွေကိုဒါ record လုပ်ခဲ့မယ်ဘယ်နေရာလေးမှာတော့သုံးခဲ့ပါတယ်ဘလိုမျိုးလေးတော့ကိုဒီလိုမျိုး save လုပ်လိုက်တဲ့အတွက်ကြောင့်ကိုရဲ့ plan လေးအတိုင်းဘလောက်ထိတော့တိုးတက်လာပါလဲဒါတွေကိုဒါသိလာမယ်ဆိုရင်ငွေကြောင့်ပို့ပြီးတော့နားလဲလာတယ်အဲ့ဒီအချိန်မှာငွေကိုပို့ပြီးတော့ charging လာတယ်ပို့ပြီးတော့စုချင်လာတယ်အဲ့ဒီစိတ်လေးတွေဖြစ်ပေါ်လာစေတယ်ဒါကြောင့်မို့ငွေကြောင့်ပို့ပြီးနားလဲလာစေရနောက်တစ်ခု proper organize our spending and saving ဒီလိုမျိုး record လေးတွေလုပ်ထားမယ်လူတိုင်းလူတိုင်းတချို့လူတွေဆိုစရင်ပြည့်စုံတဲ့အထူးသဖြင့် main ကလေးတွေပေါ့နော်အာအလောလောလိုက်ပြီဆိုရင်လာကုန်ပြီဆိုလာစားလေးကဘယ်လောက်ရလဲအဲဈေးသွားတယ်ဆိုရင်ဒီနေ့တော့တရက်နေ့မှာတော့ဈေးသွားလိုက်တာဘယ်လောက်ကုန်သွားလဲ record လုပ်ပါအဲ့ record လုပ်တဲ့အကျင့်လေးကကောင်းတယ်အဲ့ခါမှာကိုသုံးလိုက်တဲ့အသုံးစရိတ်လေးကိုတိတိကျကျစရင်ပြည့်စုံထားတယ်နောက်တစ်ခုလာကုန်ရင်စရင်ရှုပ်လိုက်တဲ့အချိန်မှာ saving လေးဘယ်လောက်ထွက်လာလဲဆိုတာသိလာတယ်အဲ့ဒီရလာတဲ့ saving ကိုမြင် motivate ဖြစ်ကိုဖြစ်တယ်နော်အာဒီနေ့တော့ပတ်စံဒီလာတော့ပတ်စံ100ဖြစ်သွားမှာနောက်လာကြဟာငါပန်ကောင်းတယ်မှာပတ်စံ200ဖြစ်လာပြီအရန်ကိုပျော်ရှင်မှုဖြစ်စေတယ်အဲ့တော့200ရလာပြီအဲ့200ကိုဒီတိုင်းထားမှာလားဆိုရဲအရာမျိုးတွေကိုဆက်စဉ်းစားလို့ရပါတယ်အာ200ရပြီဖြစ်တဲ့ကြောင်ငါရဲ့အာဒီ level ကနေနောက် level တစ်ခုဖြစ်အောင် manager level ကနေပြီးရဲ့ခါကြတော့ senior manager ဖြစ်အောင်လိုအပ်ချက်လေးတွေကိုဘယ်လိုမျိုးသုံးမလဲအဲနောက်တစ်ခုကသူများတွေတော့အဲဘယ်လိုမျိုးလေးတွေတုံးနေလဲကားလေးဝယ်နေပြီးငါရုံးသွားရင်အဆင်ပြေအောင်ကားလေးဝယ်ရအောင်ဘယ်လိုမျိုးတုံးမလဲ saving လေးတွေကိုလည်းတိတိချာချာလုပ်တက်လာတယ်အဲ့ဒါဘယ်လိုလုပ်မလဲဆိုရင်ပထမဆုံး create different bank account အာ bank account ပမာဒီမှာပဲဖြစ်ဖြစ်နိုင်ငံခြားမှာပဲဖြစ်ဖြစ်နိုင်ငံတိုင်းမှာ bank တွေကတစ်ခုတည်းပို့ရှိကြပါတယ် different bank account ကိုခွဲခြားခိုင်းရတဲ့အကြောင်းအရာအတိအကကိုကဘန်ထဲမှာပတ်စံထည့်လိုက်တာဒါကားလက်စတူရေရှင်းကြောင့်ပြောတာမဟုတ်ပါဘူးเนาะ political တော့ impact ဖြစ်တာမဟုတ်ပါဘူးမအမြဲတမ်းဘန်အကောင့်ကိုဖွဲထားပါတယ်မပတ်စံတွေအကုန်လုံးကဘန်တစ်ခုထဲမှာမရှိဘူးအဲ့လိုပဲကုမ္ပဏီမာတွေဆိုလဲမားတို့တွေဆိုရင်ဘန်တွေကိုဖွဲထားတယ်ဘာဖြစ်လို့လဲဆိုတော့အကယ်၍ in case ဘန်တစ်ခုကလာအဆင်မပြေမဖြစ်ခဲ့တယ်ဘန်ထဲမှာထည့်ထားတဲ့ပတ်စံကဘလို့ကြောင့်ဖြစ်ဖြစ်ပြန်ရနိုင်ခြေရှိပါတယ် liability မားတို့ကတောင်းလို့ရပါတယ်ရပိုင်ခွင့်ကိုနှီးတာနဲ့မြန်တာဒါပေမဲ့ကိုကတခုခုပြိုကွဲသွားရင်နောက်တစ်ခုကနေပြီးတော့ကာဗာဖြစ်ထားတဲ့အတွက်ကြောင့်ကိုဘွားကြီးကရိမ့်ရိမ့်သွားတာမျိုးကိုလှုပ်ရှင်တဲ့ဟာတွေတတ်မှတ်ထားတာလေးတွေကိုဟိုဟမ်းမပြက်ပေါ့နော်ဆက်လုပ်လို့ရတယ်အဲဒါကြောင့်မို့ create different bank account လေးလုပ်ပြီးလှုပ်ရှင်ကလည်းကောင်းကျိုးတစ်ခုရလာစေလိမ့်ပါမယ်လှုပ်ကြည့်လိုက်ပါအာဘဏ်တစ်ခုကအဆင်မပြေဆိုတခြားဘဏ်နဲ့ဥပမာပေါ့နော်ဒီဘဏ်ထုတ်လို့မရရင်နောက်ဘဏ်ထုတ်လို့ရမယ်ဒီဘဏ်လေးကသူ့မှာကပြဿနာတက်နေတဲ့အချိန်မျိုးမှာအာဟိုးအရင်တော့ဆိုရင်ပေါ့နော်ဟိုဟာအာချတနာဘဏ်တို့မင်းဖလာဝါဘဏ်တို့အဲ့လိုမျိုး crash ဖြစ်သွားတယ်ဒါပေမဲ့အစိုးရဘဏ်ထဲမှာပတ်စံရှိနေတဲ့လူတွေကဆက်ပြီးတော့အစိုးရဘဏ်ထဲကထုတ်လို့ရမယ်ဥပမာကမ္ဘောဇာထဲမှာရှိနေတဲ့လူတွေကနောက်ဆုံးကတ်လေးနဲ့ပဲဖြစ်ဖြစ်သုံးလို့ရနေသေးတယ်ဒါက different bank account လုပ်ခြင်းရဲ့အကျိုးကျေးဇူးတွေရပါလိမ့်မယ်
กงนี่เรามาสูเลยท่าบ้าแต่ก็มาซีมันลิมิตสูระท่าไหมที่แม่เย่เราว่าบ่เนาะ reputation ของจีบีว่าเบเบมาร์ร้องงากงนี่เย่network เย่ประสานเปล่าท่าลุยาเลยเบเบมาร์ร้องเปล่าท่าลุยาเลยถ้าเรื่องกงน้องกู manage ลงนี่บ้า tracking ลงนี่บ้าแต่ก็ account ตรงนี้ลงนี่บ้าเบ้นาตะคู use financial app for tracking expense and income ถ้าก็บ่าวเบียวชินาเลยสกู้ต้องเนี่ยต้องซีเอ็ดดีเนี่ยกูเย่ income นี่กูที่ไหนอะคุณเอาไปส่วนแอปเลยลงลอยาเลย ID เรียตัวเดลาจับไปอะคุกิลุงเนี่ย ID จวนจีเนี่ยบ่เนาะยังลงมาดูลงมือสาวมามาตามยูทรัพย์แอปเลยเดี๋ยวมาแทบย้อมมาทำแม่ส่วนแต่ขาดเลยจ่ายแต่ช่วงหายส่วนกราฟเลยเนี่ยเราใช้ทาลอยาเลยอะเราทรัคเกนไลลอยาเนี่ยอะไรเชิงนี้มาทรัคเกนไลน์ของไงเอ็กซ์แพนเราเปล่าพี่เนี่ยอิงแกนเปล่าพี่ตัวบีกูตั้งมาทาร่าแต่เปล่าพี่ตัวบีสุดเลยฟันเชื่อแอปเลยกูต้องพิจารณาพี่เลยถ้าการสู้สิกูเลิกทาลอยาเนาะ make that checklist for you are manly babyกงนี่มาแบบเพียบๆปัสเนี่ยตัวแบบเพียบๆเพนี่มาแบบเปรี้ยๆไปยามะลูกเรศแล้วจู่ๆแบบบ่นออกมาแล้วส่วนมีดากะไปยามาชีเดเยโบไปยามาชีเดอินเทอร์เน็ตเจไปยามาชีเดเป็นนี่มาบลาวไปยามะอันนั้นเลยโอ้เช็คลิสต์เลยเดี๋ยวมาแค่ยีท้าบ้ากงนี่ส่วนแล้วจู่ๆแบบแต่ชอบกงนี่เดี๋ยวมาส่วนโอ้ว่าบ่นอmainly accrual လုပ်တယ်တချောင်းကြံခဲ့တယ်ဘာဖြစ်လို့ကြံခဲ့တာလဲဆိုတော့ဒီ checklist လေးမလောက်ထားလို့ပါမှ finance ဌာနမှာလောက်တော့ဟာဆိုရင်အဲဟုတ်တယ် system အရာတချို့ဟာတွေက checklist လောက်လို့မရဒါပေမဲ့ excel ထဲမှာဘယ်နေ့မှာတော့ဘယ် insurance company ကိုဘလောက်ပေးရမလဲဒါဆိုတဲ့အခါကျတော့ပြီးွားပြီဆိုရင်တစ်လလောက်မှရှိရပေါ့နော် accrual ကဘလောက်ကို system ထဲမှာတင်ထားတဲ့ဟာနဲ့တိုက်ကြည့်လိုက်ပြီဆိုရင်ကွာနေပြီ okay ကွာပြီဆိုရင်ဒါဘာကြောင့်လဲကို record ထဲမှာပြန်ကြည့်မယ်ဘယ် insurance amount ကိုတော့မထည့်ခဲ့တာဘယ် accrual amount ကိုတော့မထည့်ခဲ့တာဘယ် provision amount လေးတော့မထည့်ခဲ့တာဒါကြောင့်မို့မတူညီတာပါဆိုတော့ tracking လိုက်ရတယ်အဲ့ checklist လေးဒါလောက်ထားမယ်ဆိုရင်ဒါတွေအကုန်လုံးကစရင်စရမှာလဲမေ့ချန်ခဲ့တယ်ဆိုတာမရှိပါဘူးတက်နိုင်သမျှ checklist လေးလောက်ထားပါမ finance department မှာလောက်လုံးဝဆိုလဲအကုန် checklist လောက်ထားတယ်ဥပမာပေါ့နော်ကုမ္ပဏီတွေဆိုရင်bonus ပေးနိုင်ခြင်းမပေးနိုင်ခြင်းဆိုတာထက် bonus လေးကိုရထားတာရှိတယ်ရထားတယ်ဆိုမဲ့ accounting ရဲ့ nature ရဆိုရင်တလားတယ်မှာစုပြုံပြီးရလိုက်မယ်ဆိုရင်သူ့ရဲ့ financial statement ကြီးကအဲ့ထက်မှာပဲ expense တွေအကုန်လုံးပုံသွားမယ်ဆိုကြည့်မလာဘူး။ဒါပေမဲ့တကယ်ကဒါ monthly ရသွားလို့ရတယ်။ဘာလို့လဲဆိုတော့လူတွေကဂျာထဲမှာထွက်သွားနိုင်တာလည်းရှိရလေ။အဲ့တော့ monthly ဒီလမှာတော့ bonus ကိုဘယ်လောက်ရထားမလဲ။အဲ့ဟာလေးဆိုရင် provision ရခဲ့တဲ့ဆက်ကိုကတလားစာပေးမယ်လို့ယူထားရဆိုရင်လူအယောက်တရာရှိရတလားစာနဲ့ပြတ်ကြည့်လိုက်သိန်းတစ်ထောင်အဲ့သိန်းတစ်ထောင်ကိုစနစ်နဲ့စားလိုက်ရင်တလားကိုဘယ်လောက်ရတယ်လဲ။အဲ့တော့မတို့ရဲ့ provision ကตั้วตัดជីလိုက်มั้ยซะยินเนี่ยซิสเต็มเนี่ยก็ต้องน่ะโกซิสเต็มเนี่ยแมนนวลเนี่ยน่ะជីလိုက်ยินกวานี่ပြီးဆိုရင်โบนัสมาเมเกิดาล่ะဒါမှမဟုတ်ရင်မတို့က receipt အပဲ for provision เนี่ยရခဲ့ဖို့เมเกิดาล่ะဒါလေးတွေက checklist ပါပဲအဲ့တော့ checklist excel လေးဓာကိုကထိမ့်သိမ်းထားမှာဆိုရင် financial လောက်တဲ့ department မှာလောက်တဲ့လူတွေအကောင်လုံးကซะยินเมเจนเนี่ยဆိုတဲ့အချက်ဆိုတာဘယ်တော့မှမဖြစ်လာပါဘူး accrual တွေလည်းအတူတူပါပဲအဲ့တော့ကိုယ့်ရဲ့ furniture statement ကလည်း prudence and concept ဖြစ်မယ်နောက်တစ်ခုအားကြားတဲ့အခါကျတော့ဟိုမတို့ပြောပြောနေတဲ့ IAS နဲ့အညီလဲစည်းင်းသွင်းတယ် expense ကိုတခါတယ်ဒီနေ့ဟိုဟာ insurance တစ်စောင်ဝယ်လိုက်တယ်အဲ့ insurance တစ်စောင်ဝယ်လိုက်တာကတခါတည်းပတ်စံပေးလိုက်ရမှန်တော်ညာလဲစည်းင်းစရာရပေါ်ပြမယ်ဆိုရင်အဲ့ insurance ဒီနှစ်နှစ် cover ဖြစ်တယ်ဆို24နှစ်နဲ့စားအောင်စားမယ်24လနဲ့တစ်လချင်းစီမှာကြာတဲ့ amount ကိုပဲသွင်းမယ်အဲ့တော့ကိုကမေ့သွားနိုင်တယ်ကုမ္ပဏီတိုင်းမှာ insurance ဆိုတာတစ်မျိုးတည်းရှိရမှာပေါ့10ခု15ခုအခု20ရှိတယ်အဲ့တော့အဲ့ insurance နဲ့ပတ်သက်တဲ့အခုလည်းသင်ရမယ့်စာရင်းလေးကိုဒါ checklist လေးလောက်ထားမယ်ဆိုရင်လောက်ကုန်လို့စာရင်းပိတ်ရင်စာရင်းကွာစရာအကြောင်းရှိတော့မေ့ချန်ခဲ့တာမရှိနိုင်ဘူး system မှာပြီးတော့မှ auditor လာတော့မှပြန်ပြီး adjustment လုပ်ရတာနဲ့အဲ့လိုမျိုးတွေမဖြစ်စေပါဘူး checklist ကြီးအရေးကြီးပါတယ် monthly pay တွေနဲ့ပတ်သက်ပြီးတော့ checklist လောက်ထားပါနောက်တစ်ခုကကြတော့ establish clear financial goal ဒါတွေက management level တွေကနေပြီးတော့လောက်ကြများတယ်ကိုယ့်ရဲ့ banner ရေးနဲ့ပတ်သက်တဲ့ပေါ့နော်ကိုယ်တွေကဘာတွေလဲဆိုတာကိုတိတိကျကျနဲ့ဟိုကသတ်မှတ်ထားရမယ်အဲ့ဒါကဘာဘယ်ပေါ်မှာမူတည်လဲဆိုတော့ assess the priority ဦးစားပေးအစီအစဉ်နဲ့သွားတယ်ဥပမာဒီနေ့တော့ဘယ် project ကိုသွားမလဲ government ဆိုလဲအတူတူပဲပေါ့နော်မတို့ education မိုင်းမှာပတ်စံကိုသုံးမလား transportation မိုင်းမှာပတ်စံကိုသုံးမလားဒါ government ကလည်းသူတို့ရဲ့ financial နဲ့ပတ်သက်ပြီးရောဘယ်နေရာမှာဘယ်လောက်သုံးလဲဆိုရဲ့ရည်ရွယ်ချက်ရှိတယ်ဒီလိုပဲ company တွေမှာလည်းအတူတူပဲမတို့ဒီဒီဝင်ငွေရလာပြီဆိုရင်ကဲဝန်ထမ်းတွေအတွက်တော့ဒီနှစ်မှာဒါပုံမှန်လစာပြင်ဘာတွေကိုဘယ်လောက်သုံးမလဲနောက်တစ်ခုပဲလုပ်ငန်းကိုတိုးတက်ဖို့ရန်အတွက်ဘယ်လောက်သုံးမလဲပေးရတဲ့ဒီဦးစားပေးအစီအစဉ်လေးတွေကိုဆွဲကြည့်ပါဆွဲကြည့်ပြီးွားရင်အဲ့ဒါလေးကိုလုပ်ပါပြီးရင်အဲ့ဒီဦးစားပေးအစီအစဉ်တိုင်း check the budget budget လေးကိုစစ်ကြည့်ပါ budget ကိုဆွဲထားပေးပါပြီးရင် monitor the progress ကိုလုပ်ထားတဲ့ဆွဲထားတဲ့ plan တွေအတိုင်းဖြစ်မဲ့ဖြစ်ကိုအပေါ်ကနေသိချာအမြဲတမ်းပြန်ကြည့်ရဒါ management level တွေလောက်ရမယ်အလုပ်တစ်ခုပါ progress ကိုကြည့်ကိုကြည့်ရမယ်မကြည့်လို့မရပါဘူးနောက်တစ်ခု benefit or နောက်ဆုံးတစ်ခုလေးကတော့ managing finance
finance goal manage လုပ်ရတဲ့အတွက်ကြောင့်ရလာတဲ့အကျိုးကျေးဇူး build wealth of you and your corporation personal မှာဆိုရင်ပတ်စံ safe လုပ်တယ်ပတ်စံတွေကိုကောင်းကောင်းမွန်မွန် manage လုပ်နိုင်တယ်ကုမ္ပဏီမှာဆိုလည်းအတူတူပဲအဲ့ဒါဆိုရင်ဒီကိုယ့်ရဲ့ချမ်းသာကြွယ်ဝမှုဖြစ်တဲ့ကိုက level တစ်ခုကိုမြင့်လာတယ်ကုမ္ပဏီဆိုရင်တစ်ဖြည်းဖြည်းနဲ့ profit တွေတိုးလာတယ်နောက်တစ်ခုက branch တစ်ခုကနေနှစ်ခုဖြစ်လာမယ်နှစ်ခုကနေသုံးခုဖြစ်လာနိုင်တယ်ဝန်ထမ်းတရားနေ500 500နေ1000အဲ့လိုမျိုးကုမ္ပဏီရဲ့ wealth ကိုဟိုဟာဖြစ်စေတယ်ပေါ့เนาะဒါကုမ္ပဏီကတိုးတက်လာနေကိုယ့်ရဲ့ environment လည်းတိုးတက်လာမယ်ကုမ္ပဏီတစ်ခုချင်းစီကတိုးတက်လာတယ်ကောင်းမွန်လာတယ် benefit ရလာတယ်ဆိုရင်ကိုယ့် government တစ်ခုလုံးမှာရှိရ economy တစ်ခုလုံးမှာလည်းကောင်းလာမှာဒီအဆောက်အအုံကြီးစီးပွားရေးအဆောက်အအုံတစ်ခုလုံးမှာလည်းနောက်တစ်ခု improve the quality of life ကိုယ့်ရဲ့ life ရဲ့အရေးသွေးလေးတို့လာဆိုလိုတာကအရင်တုန်းကစပိန်စီးနိုင်နေပြီးတော့ဆိုင်ကယ်လေးစီးလာနိုင်မယ်ဆိုင်ကယ်ကနေပြီးတော့ကားလေးစီးလာနိုင်မယ်အဲ့လိုမျိုးကိုယ့်ရဲ့ life လေးကလည်း standard မြင့်လာမယ်အဲနောက်တစ်ခု pay off debt အကယ်၍ကိုယ့်ရှိမှာအကျွေးတွေရှိခဲ့တဲ့ဥပမာအရင်တုန်းကတစ်ခုခုသုံးဖို့ရန်အတွက်လိုအပ်လို့ပေါ့နော်အကျွေးလေးရှိလာမယ်ရှိလာတဲ့အကျွေးလေးတွေကိုလည်းပေးရှိသွားနိုင်မယ်နောက်တစ်ခု ability to measure growth ကိုယ်ဘလောက်တိုးတက်နေလဲဆိုတဲ့အရာလေးတွေကိုဒီလိုမျိုး manage လုပ်ခြင်းအားဖြင့်တိုင်းတာလာနိုင်မယ်အရင်တုန်းကတော့ဘာမှမပိုင်ဘူးနောက်ဆက်နှစ်နေမှာဘယ်လောက်ဖြစ်သွားပြီအဲအကြောင်းကအရင်တုန်းက10တမဲ့ရှိသေးတယ်အခုဆိုရင်ပွဲရအောင်လုပ်လိုက်ပြီဒါကလည်းကိုယ့်လက်ထဲမှာရှိတဲ့ပတ်စံလေးတွေကိုချွေတာပြီးတော့အကြောင်းနေဆက်တက်မဲ့သင်တန်းနေတက်မဲ့အရင်တုန်းကရေရွပွဲလေးကနေမှာစာပွဲရလာပြီနောက်တစ်ခု PhD ပေါ့နော်ဆက်သွားလို့ရပါတယ်နောက်တစ်ခု improve planning and strategy ဒီဟာတွေလုပ်ဖို့ရန်အတွက်ဆိုရင်ကိုယ်ဘယ်လိုမျိုး plan လုပ်ရမလဲဆိုတာ manage လုပ်တဲ့လူတယောက်က plan လုပ်ရတယ်အဲ့ဒီ plan တွေကိုလည်းဆွဲတက်လာမယ် plan နဲ့လောက်တဲ့အစီအစဉ်လေးလည်းတိုးတက်လာမယ်ပြီးွားပြီဆိုရင်ဒီ plan လောက်ပြီးွားပြီဆိုရင် manage လုပ်ဖို့ရန်အတွက်နီးပြီးွားလေးရှာတက်လာတယ် strategy လေးရှာတက်လာမယ်အဲ့ strategy scale လေးတွေလည်းတိုးလာမယ်အဲ့လိုလောက်တဲ့အတွက်ကြောင့် company တွေမှာဆိုရင်ဘာကြီးလဲဖြစ်လာမယ်ဆိုတော့ productivity လည်းတိုးလာမယ်လူတယောက်ချင်းစီမှာရှိတဲ့ productivity ဒါလေးတွေက finance ကို manage လုပ်ခြင်းအဖြစ်ရတဲ့အကျိုးကျေးဇူးလေးတွေပါဒီနေ့တော့ဒီလောက်ပေါ့နော်ဆွေးနွေးသွားတယ်လိုအပ်တာရှိတယ်မေးချင်တာရှိရင်လည်းမေးလို့ရပါတယ်ဟိုဟာ discussion ပေါ့နော်နောက်ဆုံး question and answer ပုံစံမျိုးလေးနဲ့သွားပေးပါမယ်7မိနစ်လောက်လည်းကြံသေးရစော်လीဟုတ်ခေါင်းပါတယ်ဟိုဟာကလေမဖြူရေဟိုဟာပေါ့နော်ဝင်ဝင်နဲ့ပတ်သက်ပြီးတော့ခါကြတော့ personal မှာလေအဲ့လိုမျိုးမဖြူပြောခဲ့တဲ့လိုမျိုးမစွဲထားမိဘူးပေါ့နော်စွဲခါကြတော့လစာရတယ်ဒီလစာပေါ်မှာမဖြူအနေနဲ့ဘယ်လိုများအကြံပြုပြီးတော့ကျွန်တော်3ပုံပုံရမလား4ပုံပုံရမလားဘလောက်ကိုတော့ရအောင်စုရမယ်ပေါ့နော်အဲ့လိုမျိုးလေးမဖြူနည်းနည်းပြောပြလို့ရမလားမသိဘူးနော်ရပါတယ်ပုံမှန်အဖြစ်တော့ပေါ့နော်တိတိကျကျဆိုတာမျိုးထက် generally ပဲဘာလို့လဲဆိုတော့လူတိုင်းလူတိုင်းမှာမိသားစုစီရာချင်းလည်းမတူဘူးမိသားစုရဲ့အခက်အခဲအရှိန်တွေမတူဘူးဥပမာမတို့အိမ်ဆိုမိသားစုတွေကနည်းနည်းလေးပဲရှိရလေကိုယ်ဝင်ဝင်နဲ့မိသားစုနည်းတယ်တချို့ကြားခါကြတော့ဝင်ဝင်တဲ့မိသားစုကလည်းများနေတယ်အဲ့အတွက်ကြောင့် expand အများကြီးရှိရတက်နိုင်သမျှတော့ 20 25 လောက်ကိုလာစင်ရအောင်စုနိုင်တာကောင်းတယ်ပေါ့နော်ဒါက generally အဲ့ဒါခါကြတော့ okay ကိုက100ရပြီဆိုရင်25စုမယ်85ပဲကျန်မယ်အဲ့ဒီ85ထဲမှာအတက်နိုင်ဆုံး85ထဲမှာကို education father learning အတွက်နည်းနည်းလေးတော့ထည့်သုံးနိုင်အောင်တက်နိုင်သမျှအဲ့ကဲကိုသုံးပေးပါကို expense ဥပမာပေါ့နော် ACCA တက်မယ် ACCA စတက်ဖို့ရွေးချယ်လိုက်တုန်းကဆိုရင်မအဆင်မနေရပေါ့နော် ACCA တက်မယ်ဒါက ACCA ဆိုတာက finance department မှာညနေ level တကူတိုးဖို့ရန်အတွက်တက်တဲ့အချိန်မှာသူရတဲ့လစာနဲ့ဒီ ACC ရဲ့ expand တွေကိုတွက်ကြည့်မယ်ကိုကလည်း saving တွေကိုလည်းတွက်ကြည့်မယ်ဆိုရင်နောက်ဆုံးဘာကိုဆွံ့လွှတ်ရလဲ risk and return ကိုကြည့်ရပါတော့เนาะ ACCA ဆိုတဲ့ education ကိုရဖို့ရန်အတွက်ကိုပါဆွံ့လွှတ်လိုက်ရတယ် LV တို့ဟိုစင်မာဆိုပြောနေရလေ Bonia တို့ဒါတွေအကုန်လုံးမဝယ်တော့ဘူးဒါကသူဆွံ့လွှတ်ရရဲ့ risk လေးဒါဆိုရင်ကိုဘာပြန်ရလာလဲဒီလို saving လုပ်ရပြီစားပြန်ရလာတာက ACCA တရားတဲ့တက်လိုက်တဲ့အတွက်ကြောင့်ညလာတဲ့ knowledge ကတော့ financial ဘိုင်းမှာပို့ပြီး strong ဖြစ်လာတယ်။နောက်တစ်ခုလုပ်ငန်းခွင်မှာပို့ပြီးတော့ဒီတဲ့မြင့်တဲ့ຢာတိတစ်ခုကိုကိုလှမ်းနိုင်တယ်။တကယ် interview တွေအချိန်ဒီမှာဆိုလဲကိုကဒီနေရာကိုသွားနိုင်တယ်တွေးနိုင်ပြီးသားဖြစ်တဲ့အတွက်ကြောင့်ရရဲ့ဝုန်းဝုန်းနဲ့ကိုကကို confidence ရှိရှိနဲ့ဝင်ပြီးတော့ဖြေနိုင်တယ်ဒါတစ်ချက်။အဲ့တော့ saving ကိုဘယ်လိုစုမလဲ။အဲ့တော့ 25% ကတော့တရားအောင်စုမယ်။အဲ့ဒီ 25% ဒီဘာအတွက်လဲဆိုတော့ future အတွက်အဲ့7ကျန်တဲ့ 75% ထဲမှာတက်နိုင်သမျှ education လည်းသုံးတယ်ကိုယ့်ရဲ့ phone တို့ allowance တွေအကုန်ရအောင်သုံးတယ် transportation အတွက်လည်းသုံးတယ်မိသားစုအတွက်လည်းသုံးတယ်ကျန်းမာရေးအတွက်ကတော့နည်းနည်းထည့်သုံးတယ်လိုအပ်တဲ့ daily ကျန်းမာရေးလောက်ပဲပေါ့နော်ပြီးရင်စားစရိတ်သုံးတယ် basic needs လေးတွေအဲ့ future အတွက် 25% နဲ့ကမှတဖြည်းဖြည်းတိုးအောင်လုပ်တယ်တခါတလေကြာရင်အဲတခြားအလုပ်လေးပေါ့နော်ကိုယ်ဝင်ဝင်ကအရန်နေနေရဆိုရင်ကိုယ်အားဝပြီးဥပမာစနေတနင်္ဂနွေလိုမျိုး
อ๋อเช่นนี้มาก็อาจจะอินเดียพยายามเอาทั้งลงเลยอ๋อแล้วสอมีด้านสุดตะคุณนะตะคุณเช่นนี้มาดูเรื่องด้วยจังลูกเอ็มส่วนลูกนักคุณลูกแค่บาร์เลยมาอันใหญ่ลูกนักคุณลูกเราด่ากันเชื่อเสียมาหกบาทแต่แกเราโกงกันแต่มาอาศัยว่าลูกนี้ส่วนบ้านมาเชื่อเสียมาลูกไอ้เชื่อเสียมาลูกเรื่องด้วยจังลูกลูกใหญ่ก็อาจจะอินคัมชาลูกใหญ่ไอ้อาจจะอินคัมนี่ดีไปเรื่อยยาวตัวเลยสอเซฟินเนี่ยไปยาวตัวเลยผมมาในวันส่วนเลยซาลอมาในวันส่วนมาลูกแค่เลยก็มีการรักษาในลุ่มเขาบ้างเช่นอย่างปูเลยปูเลยขาจารอไอ้ตรงว่าจังหวะเลยมันจะตีบ่เนาะจังหวะพัฒนาสัตว์จริงยาวกระซ่าจังหวะเดียวจังหวะเดียวขาจารอตุ้งยาใส่มาสียาวเนี่ยตอนเราไล่ดาบไปเป็นยาเลยกูว่าตุ้งยาจะต้องคู่รำมูยาเลยกันนายอยู่งาเจ็ดจะเสียยาเลยไอ้เป็นเลยสุดได้แต่แกเลย ACC เด็ดได้ใช่ไหมไอ้เป็นเลยเนี่ยต้องไล่เดียวกูยังรักษาเดียวมันต้องว่าเราสุดได้สิบวินยาเลยมันต้องว่าเราเอ็นเดียวบอกเนี่ยถ้าเมื่อกูไปที่ไหนสอนี่มาเลยเลเวลคู่ยาตัวเลยเป็นนักฟุตบอลเนาะจีไรเนาะตุ้งยาชิมาเราเราเดียดีออฟฟิศเลเวลมาเราเราเนี่ยเดียวถ้าเมื่อมาที่ข้ามมันเช็คเขียวดีละโอ้ยาเราเขียวเลยไทยเนี่ยไปปั๊บกูมาเยี่ยเจ้าชี้เลยก็เองอ่ะย้ายสปอร์ตเบชินเนี่ยย้ายสปอร์ตเบชินเนี่ยด้วยจังปัศน์ปูยาชินเนี่ยแล้วปูยาเนี่ยเชิงนี้มากูปัศน์ปลุยาเอาไว้เนี่ยเรื่องชูซาบิชาเลยดีโลเบสเซฟิงโอเล่เอลูตัวเลยเซฟิงโอเล่ไม่พิมพ์ในสื่อแล้วก็ในมาเนี่ยเรื่องจีเลยเซียนสาวมาไม่ไหนนะอุ้งเอาแค่มาไม่ไหนเนี่ยบางเรื่องสาวมาเซียนสาวเซฟิงสาวเลยคิดได้เลยจังอุ้งเอาแค่มากองลุยาเลยนับวิทยาการจ้าร้อที่เทคโนโลยีเนี่ยว่าบ่เนาะก้าวหมุนหมู่บ่เนาะแบงค์นี่เทรดกันไล่ลุยาเลยไอ้แบงมาส่วนไอ้แบงมาปัศน์ปลาเอาทั่วไปแบงดามินเนมาปลาเอาทั่วไปยันตีอ่ะถ้าเดลี่จ่ายเองมาอยู่ตารางเดียวเลยแบงก์จีอาไปท่าละอ่านี่อินันท์แบงก์ที่เมสเซนเนี่ยบางส่วนเฮ้ยตามินเนี่ยเป็นเรื่องมาดีทั่วละพาร์ทว่าทั่วละเลยพาร์ทว่าเวียร์เลยพอเราไม่เสียเงินเราไม่มาบุญเราตีเลยอาจจะมุดตัวเราตรงนี้มาเราตรงนี้ถ้าส่วนเราตัวเราปูตรงนี้อ่ะพี่อะไรงั้นงั้นประกาศบริษัทได้ยังไม่อะไรกูอยากเสียเงิน 25% มาอย่างสุดเลย 25% อันนี้ 30% อ่ะกูส่วนเรา 40-50 เราเพียงหลายบ่เนาะบางส่วนกูเล่นเลเวลที่กูยาวหลายเลเวลที่กูยาวหลายตัวจะงั้นจะอยากกันน้องเราไม่สู้ไหนมาลิซ่าอยากกันน้องเราต้องสู้ไหนมาเลยอะไรสู้สู้บีออดีเองเวไลเดอะกูเล่นชินเนี่ยเองบอกเองน้องว่ายังไม่เปลี่ยนอะไรก็จะเองงานเนี่ยมาด้วยเนี่ยมาไปชีเลยอะไรเองงานเนี่ยเองเวเลยลงเนี่ยเวแล้วปะลงเนี่ยเวเลยใช่ไหมกูอยากซื้อเนี่ยเปล่าไม่ตัวซื้อว่าเปล่าเนี่ยอะไรมีเปล่าทาร่าเลยเอาหน้าเทมาสายสายเนี่ยมันไหนน้องคาเดลิจ่ายน้องอัดลีเดมาบอกน้องโอ้ฟงนี่ชีวฟงเนี่ยมาเลยเด็กมันดูยากไอ้เจ้ามันมาทาร่าเลยมีตัวการเราบาลีเวปีทายาเมย์เปลือลีเราปีทามลูกเป็นแน่ไปตัวบ้าไอ้ลูกเราเลย education ผมไม่ลูกที่บ้านเนี่ย education ด้วยเลย spending ลูกบ้า education กับ account ส่ง investment มาไปกูบอกว่าด้วยกูก็สจุระดีเลยโบนี่มาเวไนน์เลยโบนี่มาเวไนน์เนี่ยขาจามาเวไนน์ที่กูเอเชียเนี่ยแหละยันเนี่ยนี่ดีเลยไอ้ขาจาร้อ investment ลูกไล่เด education มาไอ้ด้วยจ้าล่าสัปปุปปีก้าวเนี่ยลูกเดียวยาลาบ้าเลย offer นี่เลยยามาบ้าไปจูซ่าจีจีบ้าอามเงี้ยบ้านเนี่ยช้าบ้าไม่ชินดีเลยมั้ยติโอ้อะไรขนาดเลยเนาะมาพี่โอ้โอ้ซาเซียเซียก็ขนาดตัวมันนี่เราซื้อนี่จริงเนี่ยเลยส์โอเคนี่ก็เราเลยกันเอาหน้าก็จะมาเรื่อย MBA CI Economics CY ปีนี้ใช่ไหมเนาะแต่ตอนนั้นยังโอ้พูดกับอะไร CI ซื้อนี่ไปไม่สู้บ้าซื้อนี่ไปเปล่าเนาะ CI เจ้าซื้อบ้าซื้อบ้ามาพี่ซื้อบ้ามาพี่เปล่าว่าเราส่งนี่นะเว้ย CI ซื้อบ้าซื้อบ้าซื้อบ้ามาพี่ส่งนี่ราเว้ยกงลุงทัชเลิกว่าที่ตัวนั้นท่านนี่เนี่ยกงลุงจะบอกจาร์ไอ้เดี๋ยวมาเสียบับย้อนชินาเลยส่วนนั้นท่านนี่ดูดีเลยที่สิจินาบ่เนาะ financial management โอ้กองกองมุมมุม effective พี่เอาเอาเมียงบุรุษเลิกด่าเชียงรีชีเด็กบ่เนาะเชียงรีกูเสียบย้อนชินาเชียงรีกูอ่ะมีคนอ่ะย้อนทำอะไรป่ะเลย accounting record กองกองลัวร่ารู้ financial planning ลัวร่ารู้เนาะmonitoring လိုရတာလို့နောက်ဆုံးကျတော့ internet control လိုရတာလို့ဒါတွေပေါ့ဆက်ပါပြောချင်လဲဆိုရတဲ့ကဏ္ဍလေးပေါ်မှာမူတည်ပြီးတော့ review လုပ်တယ်ပြီးရင် mon planning ဆွဲတယ်ပေါ့ဒီကြားထဲမှာ evaluation ပေါ့နော်သမီးပြောရတဲ့မှာ evaluation ရှိတယ်အဲကြားထဲမှာ evaluation ရှိတယ်အဲကြောင့်ခုနားထောင်နေတဲ့ဆွေးနွေးပွဲနားထောင်နေတဲ့တယောက်တဲ့လူတွေအားလုံးပေါ့နော်ကိုကလက်ရှိမပြပြောသလိုပဲ financial accounting ဘဝမှာနေနေရသေးတာလားတချိန်မှာเนาะယာရုလဲကြီးလာပြီ position နေမြင့်လာပြီလက်ကရင်လဲကောင်းရလာပြီ management accounting လို့လို့ရနော် financial accounting မဲ့သွားလို့မရဘူး management accounting နဲ့သွားဖို့လို့တယ်မပြပြောတဲ့စကားမှာပါပြီးသားဘာလဲဆိုတော့ကိန်းဂဏန်းတွေကိုကြည့်ပြီးတော့ management လောက်ထပ်ဖို့အရေးကြီးတယ်နော် financial accounting တစ်ခုတည်းနဲ့သွားပြီးတော့ဟိုဆွဲတတ်တာဆွဲတတ်တာပဲ
kingenan di debit credit di balance sheet di sudah dah mien. Mabih biar ada sekarang mah pas lupa. Ayi bama evaluate tungtak cek di lautan mah management accounting utama mah buat keliru di lupa. Financial accounting ni buat mana macam mana ni neno. Jadi mah portal lah management accounting buat dulu deh. Eh, Liu Xia, biar jenama. Thank you, Ba, love you. I honor you. Jesus, Ba, Xia. Jesus, Ba, Xia, Xia, biar beli Jesus di mana? Ha, love you. Tanya Ba, Liu Xia, Jesus di mana? Lo. Ia Ba, channel Liu Xia, channel Liu Xia. Oh, saya sura Liu Xia, Ba, okay. Hello, Liu Xia. Hello. Hello. Ali, demi aku no aku mau di, di bisnes baru saya wan salu bono, mimpi romali lah rasa. Ali, dilumiu tenan ni dah fokus ni bono siapa ni nape tenan ni uruk mimpi lagi jangan rasa. So yang mana malu kaya soli di apa yang waktu tuli esap yang ni amalu tenan dah tahu esap alam esap biru lila malu jangan rasa. Tenan surate, adik aku bawa kenapa le surat itu ini manage lo your investor dah bukan ni rumah. Jangan bising ya, bukan. Ubat mah, mah soalnya finance pun ubat saya wenzal eh, jangan bukan. Dalam finance pun saya wenzal eh, so bila bisnes ni jauh no, di financial management lebih luar biasa. Kalau mah bisnes ni overview lah tiu tiu ame. Tapi jadi bisnes ni overview mesti yang ko, ko pasang ko benih invest lah waman soalnya. Sombia cakap ko, mah sombia nang ni ya rugi lah ni mian. Ada dari kalau mah lo ada. Achegan apa itu financial management galah lo apa ada bisnes aku saya wenzalah lo itu galah aku nak bayar masuk yang bisnes ni pada dia manage jenah pada dia tenang lagi sih deh. Nampak tu show lo dia marketing yang wajar nak bayar. Kau yang stress kau marketing mah yang kau ni bono. Ado marketing management lo tenang mula data lo yah deh. Tapi cakap lo ID bayar lo yang saya wenzal. Even tu ID ni boleh yakin meyakin sura tak bono. Di boleh yah le lo dah le siapa yang nanya siapa yang malu bau siapa yang boleh yah deh. Siapa yang loga mah? Siapa yang buaya biar, jauza biar, siapa yang mati deh je, amni ni lalu ni ni aisy barai. Ero, ko bawa tanah barai, bawa tanah barai, ayat aku boleh ko yang dua basis, awa ada ni utar pumaro, jambesin eh, maksudnya finance ko bawa tanah barai, dua jauh finance ni pada tadi ni ni tadi, ah, terus ni pada tadi hari pada lila le, dia ni pada biar berakrik ko anak ko lalu dua le, bono, management dia anak lalu lalu dua barai. Di financial management ni betul tu, tenan ni bawa mata naro si senget ni le, kunci bebas me. Dia kalau dah cuba biar biar, alah alah kerja bina ni, walaupun kunci bina ni professional accountant ni financial management go, dan naik demi alam naik awal kunci bebas yang tu le, si senget apa le, dah le dah lo, si ni le jamu ba. Okay, wali, di lolo bebas me, siapa ni time ni biar cahim belau bano, alam biuli ni biar tetap zon senbi zon bano, oh kalung senbi awalu si senbi bebas me, no, okay, jadi tu mara, jangan ni le biar bebas awu no, nanti lo di lolo biu bano, oh bahari lojin le bano, lojin ale tiu lo bare, lojin ati lo macam mana wale pay me so pay lo jama bano, ayat lo jama lo le, meja ale si le meja ba, bahaya lo ale bano. Aku mampir awal lah. Oh, buat aku long lila gaya hari kau longu dahaga belu lama mesurali ucap ya rapi pare. Di bawah mama kau ya buat ni malay lu ada lili teh mebono. Ay mama mikon lili mimi jama lu rasi. Okay ba. Mija mesti jauh lah. Mija bau. Wingui de. Wing-wing ni perlu. Oh my, mengelar. Tengah ni senai gua lu, si dia macam tenar video. Senai gua ni mau main video, ha. Oh, dah tu siapa ni? Dia tua lah, ha. Okay, ha. Malay, ayam ni tengah di sini nali. Tengah bapa ramai macam tu kan, orang ramai tu. Oh, cangsi aman ni cuit hari kan, ayam tengah gua lu ada siang ni, ha, ha ma. Siang ni lor, gua ni siang ni hari ni ramai kan. บทไทยเนี่ยกูมาบ้านแค่แค่เพียงเล็กน้อยไอ้เจนเนี่ยเนี่ยเนี่ยมาไอ้เจนเนี่ยเปล่าไปยังไม่ไปตีกันเนาะไอ้ไอ้เรื่องนี้เรื่องเช่นนั้นไอ้เราอยู่ตรงนี้ไปรู้เลยไอ้เราอยากมาเลยตรงนี้เป็นการอ่านในสิ่งเล็กๆเนาะไอ้เราตรงนี้ไปรู้เพียงอยากมาเลยไปรู้การต้องแผ่นที่อยากมาเลยที่เซมิวาเช่นฮะ
ที่ก้าก้าเสียงเนี่ยลูกเลยมาเลยเสียงเกเรเสียงเนี่ยส่วนยังแต่ไหนแต่มีอาสาเถอะก้ายาตัวที่ก้าเห็นอุ่นนักขู่ชาทาจาเลยอ่ะพี่เราเลยสออัปเกรดเลวามาเลยอัปเกรดเลวามาพี่เดียวจ้าทีนี้พี่สีจะมีอะไรยาวมีมันนักเห็นยาพี่สีอาจะมีอะไรยาวมีอาวกูเนี่ยตัวเลยหัวใจก้าปีน่ามาคุ้มบีดีด้าสอชีบีด้าชิมยานเนี่ยลูกชีบีด้าเออกูสั่งกูไปคัสตอมมาเลยถ้าจะเลเลลาบูอัดว่าส่วนยังตุ้มยาที่พี่สีเนี่ยสว่างทาเลยเนี่ยสงวนท่ากันจ้าดีเอียงกูเดี๋ยวมีอ่ะกูย้ายลาเลยมีอะไรดีวะเห็นเนี่ยเท่ๆไปอ่ะเอียงส่งดีบิสเนสเลยกูต้องลาเดินดีชาวลาเดินดีบ่เนาะไปกุมนี่ไปพี่พี่กุมนี่มาไปพี่พี่สี่ยังน่าไปพี่พี่ลิงอาชาวลาเนี่ยมีอะไรจ้าบ่าวไปพี่รู้เลยจ้าย้ายลาเลยเป็นสันนิบมาทีเนี่ยตะตังโบยังไงเดไอ้ตะตังโบกูแกพี่สี่เลี้ยงไว้แถวเทมเอซาบูสุรานักกันท่าบ้าแบกแกเปลี่ยนลีกูมีเรื่องท่าท่าไปบ้าแบกแกบอกเนาะเองแกกูเดียวแต่เอ็มาวิ่งเวียนชานี่อามีอุตส่าห์บอกเนาะกูเอ็มามีตาสุเปล่าชินเนี่ยเราวิ่งเวียนเรือเราไปลุ้มอยู่ตัวเนาะเนเน่เรือเราไปดูว่าเราไปลุ้มไปนี่มาตาวันจูบไปบ้ากูนี่แหละเชิงนี่มาอะไรแบบนี้ကိုရဲ့အိမ်ရဲ့အတုံးစီလေးကိုဖြည့်ရှင်းပြီးတော့ရလာတဲ့ပတ်စံလေးတွေအကုန်လုံးကိုအရင်နဲ့ထည့်ပြီးကိုကကိုကုံကတ်စတမာတွေအကုန်လုံးကတခြားကတ်စတမာတွေကသူများရှိမှရောက်နေတဲ့ကတ်စတမာကိုရှိလာအောင်လို့သူများထက်နည်းနည်းလေးတာအောင်ဘယ်လိုလုပ်ပေးလို့ရမလဲဥပမာဈေးနှုန်းရှင်ပြိုင်တာမျိုးprice ရှင်ပြိုင်တာလည်းတခုပဲเนาะသူများကဟိုပါเนาะတခုကို30ရောင်းနေတယ်ကိုကတခုကို30ရောင်းမယ်ဒါပေမဲ့အမ10ခုလာယူပြီးရမယ်ဆိုရင်ကိုချက်ခွဲနဲ့ပေးနိုင်အောင်စင်းစားမယ်အဲ့လိုကိုချက်ခွဲနဲ့ပေးနိုင်ဖို့ဆိုတာကကိုပစ္စည်းကနည်းနည်းလေးပိုလောင်ရတာရှိတယ်။အဲ့ဒါကြောင့်မို့ရလာတဲ့ဒီလျှောက်လောက်အတွင်းမှာရလာတဲ့ပတ်စံတွေကိုတနိုင်သမျှအရင်ထဲကိုပဲပြန်ပြန်ထည့်ပြီးတော့ business လေးကိုနည်းနည်းလေး grow ပြောင်းလုပ်လိုက်ပါ။နည်းနည်း grow ပြောင်းပြီးတော့ကိုယ့်ရဲ့အိမ်အသုံးစိတ်ကိုတခြားပတ်စံလေးနဲ့ပေါ့နော်ဝင်ငွေလေးနဲ့ပဲဖောင်လုပ်ထားပါ။ဒါဆိုရင်လုပ်ငန်းနည်းနည်းတိုးတက်လာ။ပြီးမှဆို၄-၆လနောက်ပိုင်းကျရင်ကိုကလုပ်ငန်းမှာအမျက်လေးနည်းနည်းမြင်လာရတယ်။နောက်တစ်ခုကကြတော့တစ်ခါတလေကျရင်ငွေအရအမျက်မြင်တာမဟုတ်ဘူး။စိုင်ကပစ္စည်းတစ်ခုကနေ10ခုဖြစ်သွားတယ်။company တွေဆို branch တစ်ခုကနေ10ခုဖြစ်သွားတယ်လက်ထဲမှာပတ်စံကနည်းနည်းလေးပဲရှိရ cash balance ကဒါပေမဲ့10ခုဖြစ်တာဒါကလည်းတိုးပွားမှုတစ်ခုပါပဲအဲ့ဒါကို demotivation ကဘာမှမရဘူးဆိုတော့ demotivation ဆိုတာမျိုးတက်အရင်တော့ကပစ္စည်းဘယ်နှခုရှိခဲ့လဲကိုဆိုင်မှာအခုပစ္စည်းဘယ်နှခုရှိလာပြီလဲတစ်ခုကနေ10ခုဖြစ်လာပြီ customer ကတစ်နာရီမှတစ်ယောက်ဝင်တဲ့ချိန်မှာတစ်နာရီမှ9ယောက်ဝင်လာတယ်ဒါကလည်း improve ဖြစ်လာတဲ့ progress ပါငွေအားဖြင့်အမြတ်မရပေမဲ့ငွေမဟုတ်တဲ့တခြား furniture non furniture factor တွေအမြတ်ရလာရင်ဒါ business grow ဖြစ်လာပဲတဖြည်းဖြည်းနဲ့လူတွေကစိုက်နေအများကြီးဖြစ်လာတာအဲ့လိုပုံစံမျိုးကစခဲ့တာပါပဲအမြတ်ဆိုတာငွေရမှအမြတ်မဟုတ်ပါဘူးအဲ့တစ်ချက်လေးတော့နည်းနည်းတော့ကိုယ့်ကိုယ်ကိုပြန်ပြီးရောပေါ့နော် tracking လိုက်ကြည့်ပါ demotivate ဖြစ်စရာအကြောင်းမရှိဘူးဟုတ်ကဲ့ပါဟုတ်နောက်ပိုင်းကျရင်အဲ့ဒီပတ်စံနဲ့ပဲကျောင်းသားတွေကိုအများကြီး support ပေးလာနိုင်ပါလိမ့်မယ်ကိုမိသားစုကဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့เออคุณน่ะเตี่ยวมีตินนั้นนี่ตက်ผู้บ่ล่ะณีบิรอเตี่ยวมีแต่หันမျိုးบ่เนาะกูอ่ะสรุปပြောနေတာတော့ MBA เจ้านี่ပြောနေတာบ่เนาะ MBA เจ้าดังนั้นสรุปเจ้านี่บ่ Business School นี่มามินิ MBA สุราเลดิชื่อเลยมินิ MBA อ่ะ4ละล่ะไม่ติดไอ้อะนี่ตက်ล่ะเองดิเนเน่คุณน่ะมาพูดပြောด้วยไซเตอร์บ่เนาะ Subject บ้องส่งนี่โหเนเน่ถี่มิดาบ่เนาะlike ti war financial management banking အကြောင်းဝါ marketing ဝါနည်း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 ထိသွားတော့ပေါ့ဒါ mini လို့ပြောရတာဟို mini mba ဆိုတော့ just knowledge sharing ပုံစံနဲ့ပဲသွားတော့ပေါ့အဲ့အလေးဟို basis လေးရသွားပြီးရင်အပေါ်ထပ်တက်လို့ရင် diploma တက်တက်ပေါ့နော်နောက်ထပ် master တက်တက်အဲ့ဒါလေးအရန်ဟို foundation တစ်ခုလို့ဆရာမြင်တယ်ပေါ့နော်ခုနသမီးတယောက်မေးလိုက်တာကိုဆရာနားထောင်ကြည့်နေတယ်ဆရာလည်းအားပေးပါတယ်ဆရာတို့လည်းစာသင်နေတဲ့လူတွေမလို့အားပေးပါတယ်ဟုတ်ပြီနော်ဆရာပြန်လေဒီနေ့လည်းပြုလို့ရှိရင်သမီးတို့ထပ်ပြီးတော့ဆွေးနွေးမယ်လေအဲ့ဒါလေးကိုမဖြူလဲလာမှာဆိုတော့လေပြီးတော့ ID လေးလည်းထည့်ပြီးတော့ပေါ့နော် medium b မျိုးလေးပေါ့နော်ဒါဆိုရင် mbo ပဲဆက်တက်ဒါမှမဟုတ်ရင် diploma ဘယ်လိုလုပ်လို့ပေါ့ဘွားထဲမှာအသုံးချလို့ရမယ်ဟာပေါ့ဆရာရဲ့ဟုတ်အဲ့ဒါလေးဆွေးနွေးပါမယ်ဆရာဟုတ်ကဲ့ဟုတ်ကဲ့တချို့ကစိမ့်တက်ကြီးဖြစ်နေတယ်လေကျောင်းပြီးအလုပ်ဝင်ပြီးတော့ဘာလို့တို့ပလာကန်ရမှမသိဘူးပေါ့နော်အခုဒါမျိုးလေးနားထောင်ရတဲ့အခါကျတော့ကိုဘွားကို upgrade လုပ်ချင်တော့ဗောနော် upgrade လုပ်ချင်တယ် living standard တွေတက်အောင်လုပ်ချင်စသည်ဖြင့် income တွအောင်လုပ်ချင်တော့အများကြီးပေါ့ပြောစရာတရတော့အဲ့တော့ဒါလေးတွေကိုစပြီးတော့ဟို cost လည်းမများပါဘူး not much cost လေးတွေဟောနော်ကုန်ကျစရာလည်းတိတ်မများတဲ့အခါကျတော့တန်တာရေဒါလေးတွေစဉ်းစားပေးကြတော့ဗောဟုတ်ပြီနော်ဟုတ်ပြီပါ thank you ပါ thank you ပါအေးဆုံးပါဆရာဟုတ်ကျေးဇူးတင်ပါတယ် thank you ပါဆရာကျေးဇူးပါဆရာပြောမှာပဲဟုတ်တယ်ဆရာပြောတာအမှန်ဆုံးပဲဘာလို့လဲဆိုတော့အလုံးစားလုံးမဲ့လူတယောက်ကလေအကုန်လုံးနည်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 းတည်ထားတင်တယ်
ชีกันบ่เนาะเอ้าล่ะมาโกโกโกอัปเกรดลงโลยามาเบอไปโหตั้วจินเน่สุดแล้วลันจองตั้วโลยามาโหตะคู่แล้วโหเบซ่าเนี่ยตีนไอ้ตะคู่เบไอ้ตะคู่เบตีนไอ้หลูอ่ะจันเน่หายเนี่ยลิงก์ไม่ใช่แต่ดออ่ะโรงงานมาแล้วปรอบเลมแม้ตีล่ะมาสู่อย่างใส่ဝင်ซ่าโหแซ่ๆดิแซ่ๆอกใส่ဝင်ซ่าเลยไอ้ชาแล้วใส่ဝင်ซ่าเลยเลลาเลยโหบ่เนาะโหแอดมินโซแล้วอกอ่ะซะซ้องดีเทลลงตัดเดอ่า ID တော့မကျွမ်းကျင်ဘူးပေါ့နော်ဟိုပေးထားတဲ့ဟာလေးတော့တုံးတက်တာပေါ့ application ID ဘိုင်းမှာတော့အရင်ဝီးဖြစ်တယ်ကျန်တာကတော့တက်နိုင်သမျှအခုဆိုရင်စည်ရင်းစစ်လုပ်တယ်finance department ကနေထွက်လိုက်ပြီးတော့ audit မှာလုပ်တယ် audit လုပ်တာကပို့ဆိုးတယ်အကောင်လုံးနဲ့အဝင်ခွင့်ချပြအောင်အကောင်လုံးတည်နေမှာမတည်ဘူးဆိုရင်သူများကိုဘယ်လိုပြန်ပြီးတော့ virus ဖြစ်ပါတယ်အဲဘယ်လိုမျိုးလေးတော့လုံးတက်ပါတယ်ပြင်တက်ပါတယ်ဘယ်လိုမှမပြောတတ်ဘူးအဲ့ဒါတွေအကောင်လုံးကဒီအခြေခံဆရာပြောတယ်လို့ပဲအခြေခံအကောင်လုံးမှလေးလာခဲ့တယ်အဲ့ရှာဆိုလဲအော်ဝင်ပြီးတော့ပြောတတ်တယ်ထဲထဲဝင်ဝင် 100% မဟုတ်ရင်တော့မှ 30-40% လောက်ပြောနိုင်တယ် admin business marketing အကုန်သွားလို့ရတယ် procurement အဲ့တော့ဆရာပြောတယ်လို့ mini mba တဲသေးလေးတက်လိုက်ရင်နည်းနည်းသိသွားလိမ့်မယ်ဘွားရဲမှာအသုံးချလို့ရအောင်ပေါ့နော် season ပေးပါမယ်အဲ့ဒါလေလေးတိုင်ပင်ပြီးတော့ပေါ့နော်ဟုတ်မေးခွန်းလေးတွေမေးပါဦးမေးတဲ့အခါကျတော့လေကျမတို့လည်းဘာလုပ်ပေးရမယ်ဆိုတာလေးပိုသိလာတယ်ပေါ့နော်တကယ်တမ်းအမှန်တိုင်းပြောရရင်တော့ဟိုဟာပေါ့နော်ဟိုနိုင်ငံเจ้าမှာအလုပ်တွေလည်းလုပ်တယ်အဲအခုလုပ်ငန်းကြီးတွေလည်းအုပ်ချုပ်တယ်လို့ပြောတော့ညာလေ financial planning ဆိုတာအသိအရေးကြီးပါတယ်အဲပြီးရင် financial advice လုပ်တဲ့ဟာပေါ့နော်ပတ်စံဘယ်လိုစုမလဲဟဲ့ဝန်ထမ်းလုပ်လာတယ်ဝန်ထမ်းလုပ်လာတဲ့လုပ်သက်ကအနှစ်30တောင်နီးနေပြီဒါပေမဲ့ဒီပတ်စံကိုစိတ်ဖြစ်အောင်ပေါ့နော်အော်ဒီပတ်စံလေးကိုဟလာအခုလာစဉ်ပေးနေရတဲ့ဟာလေးရှိရဲ့အဲအဲ့ဒါလေးတွေကစိတ်ဖြစ်ပြီးတော့ကိုယ့်ကိုပြန်ပြီးအသုံးဝင်အောင်အခုမှသိတယ်အခုမှသိရဲ့ဆိုတော့နှစ်30ကနာသွားပြီဒါမျိုးလေးတွေမဖြစ်အောင်တော့လေကျမကိုယ်တိုင်လည်းအဲ့ဒါလေးတွေလေ့လာပါတယ်လေ့လာပြီးတော့လည်း share လုပ်ပေးပါမယ်အဲအဲ့ဒါလေးတွေစိတ်ဝင်စားတဲ့ဆိုလဲကျမလေး group လေးကို join ခိုင်းနေဆိုတာတခြားမဟုတ်ဘူးအဲ့ဒါလေးပြောပြခြင်းလို့ကျမလိုချင်တာအထက်ကိုပေးခြင်းလို့ပါကျမဘဝနဲ့ချီလာပြီးတော့ရင်ဆိုင်ခဲ့ရတဲ့ဟာလေးရှိရဩနည်းနည်းပေါ့နော်ပို့တိလာရင်ပို့ပြီးတော့အသုံးချလို့ရတဲ့ဟာလေးတွေပေါ့ဒါကြောင့်ဒါလေးတွေစီစဉ်ပေးမယ်လို့ပြောတာပါ mini mba ဆိုတာကလည်းလေတခြားကြောင့်မဟုတ်ပါဘူးဟို course တွေပါတယ်လေကျွန်တော်တို့မတတ်မှတ်ရသေးပါဘူးဘလောက်ဆိုတာလေအဲ့ဒါလေးကိုလည်းခုနကလေကျွန်တော်လုတ်ပေးပါမယ်လုတ်ပေးပါမယ်ဆိုတာကအသုံးချလို့ရအောင်ပေါ့နော်ကျွန်တော်တို့ကအခုလို့လုတ်ရခြင်းရဲ့အကြောင်းရင်းကအခုလို့ဟာလာကျွန်တော်နိုင်ငံမှာစိတ်တက်ကြတဲ့လူတွေရှိရဲ့အမျိုးမျိုးပေါ့နော်ဒါပေမဲ့ဒီလိုအခြေအနေတွေကကျွန်တော်တို့ရင်ဆိုင်ခဲ့ရတယ်ကျွန်မစကိန်းရမှာဒါလိုအခြေအနေမျိုးပဲကြုံခဲ့တယ်ဒါပေမဲ့အခုလက်ရှိရှိနေတဲ့အခြေအနေကပို့ပြီးတော့အားတာတယ်အားကောင်းတယ်အားကောင်းတယ်ဆိုတာအင်တာနက်ရနေတယ်လေအခုကျွန်မဘယ်မှမသွားဘဲနဲ့ကူညီနိုင်နေတယ်လေအခုဆိုရင်အနေနဲ့အရရက်ကတခြားနိုင်ငံခြားအောင်ပါသေးတယ်ဆိုတော့ကျွန်မတို့ကဆိုရင်ပြည်တွင်းမှာပဲအင်တာနက်ဆိုတာလည်းမရှိဘူးစူးစမ်းခဲ့ပြီးတော့အခုဒီလိုနေရာရောက်နေရပေါ့နော်အဲ့တော့လူတိုင်းကိုအောင်မြင်စေချင်တာအဆင်ပြေစေချင်တာစိတ်ဓာတ်မကျစေချင်ဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်ဒါလေးတွေကိုစီစဉ်တာပါအရင်တော့ကတော့ကျွန်မစာတွေပဲလုတ်တယ်လုတ်တယ်အခုတော့ဒီနှစ်အစနေစတဲ့ရလေကျွန်မပေးနိုင်သမျှပေးမယ်ဘာဖြစ်လို့လဲဆိုတော့ကျွန်မတိနေတာတွေအများကြီးဖြစ်နေပြီကျန်တဲ့တွေလည်းအများကြီးတငယ်ချင်းတွေနဲ့ပေါင်းပြီးတော့ပေါ့နော်တက်နိုင်သမျှပေးနိုင်ဖို့အတွက်လုပ်ပေးပါမယ်ပတ်စံအတွက်ကလေမစင်းစားပါနဲ့လိုချင်စိတ်ရှိပြီးစူးစမ်းမယ်ဆိုရင်ရတယ်နော်အဆင်ပြေအောင်လုပ်ပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်မေးကြပါအောင်ဆရာမမက်ဖြူကိုမေးကြပါအောင်เนาะဟောဘတ်ဂျက်နဲ့ပတ်သက်တယ်ပတ်စံနဲ့ပတ်သက်တယ်ဝင်ငွေထွက်ငွေနဲ့ပတ်သက်တယ်ဘာတွေလုပ်ရမလဲဆိုတဲ့ဟာလေးတွေပေါ့เนาะဟုတ်မေးကြပါရှင့်ကျေးဇူးပါတခါတလေကြာရင်လေ cost ကိုအများကြီးတက်တာဥပမာပေါ့เนาะမတို့အများတန်းပြောတယ် low ဆာ low cost designing low quality ရဲ့ဈေးရိတ်နေတာ cost နည်းနည်းလေးဆိုပေမဲ့ quality နည်းတယ်လို့ဆိုလို့တာမဟုတ်ဘူးအဲ့ဒီပေးတဲ့လူကဘယ်လောက်ထိကိုဒီနေရာကိုပေးချင်တဲ့ဆန္ဒရှိလဲပေးဖို့ရန်အတွက်ပေါ့နော်ဟောအများကြီးအဲ့ပေါ်မှာအများကြီးမူတည်ပါတယ်မအားလို့ဆိုရင်ပတ်စံဆိုတာမျိုးတက်ပတ်စံချမ်းသာလို့တော့မဟုတ်ဘူးเนาะပတ်စံကတော့မချမ်းသာပါဘူးဒီလိုပဲဒီဘဝဒီရှင်နေရလာတယ်အဲ့ဒီခါကျတော့လေဒီအစတည်းကစင်ကုန်ကနေဗမာပြည်ကိုပြန်လာဖို့ဆုံးဖြတ်ချက်ချလိုက်တာကကိုရဲ့ environment ကိုကိုဘယ်လောက်ထိ contribute လုပ်နိုင်လဲတငယ်ချင်းတယောက်ကပြောဘူးလေကိုပြန်လာပြီဆိုရင်တိုင်းပြည်တစ်ခုလုံးတော့ changes ဖြစ်အောင်ကိုလုပ်နိုင်တဲ့ power လည်းမရှိဘူးကိုမှလည်းအရှိန်တွေလည်းမရှိဘူးပေါ့နော်ဒါပေမဲ့ကိုရဲ့ပတ်ဝန်းကျင်လေးတစ်ခုကိုတော့ဘယ်လို environment ကို improve ဖြစ်အောင်လုပ်ပေးနိုင်လဲအဲ့ဒါကအရန်ကိုစိတ်ဝင်စားပါတယ်အဲအလုပ်ရှင်ဆုံးဆန္ဒထဲမှာလည်းတစ်ခုပါပေါ့နော်ဟိုအရန်ကြီးနဲ့ဟိုပေါ့နော်ဟိုဟိုလန်ဒီရလေလို့သူများလေလို့ 100% အချိန်မပေးနိုင်ဘူးပေးနိုင်တဲ့အချိန်လေးထဲမှာ ਨੇ ပေးနိုင်တဲ့အချိန်လေး ਨੇ limit လေးအတွင်းမှာကိုဘယ်လောက်ဒီ environment ကို support ပေးနိုင်လဲဆိုတာကိုပဲစိတ်ဝင်စားတာပါအဲ့အကြောင်းမို့မတ်တနာတို့ ਨੇ ပဲပေါင်းပြီးတော့ဆက်ပြီးတော့လုပ်ပေးမယ်ပေါ့နော်အမကတော့အဓိ
support baby by Madanaga, Janari, Colonel Amaro, Tangajin, Colonel Subi, Diamond B or CIA, and Diamond B or Lobby by me, Cosca, Digamo Bau, Dima, Lobby needed, or Abono, Volunteer Lobby, Amario, or Colonga, Ways or Tet, Koya Environment go in Blue Pisina, Cody Tetado, Barago, Luzinaba. Amaro at the Jaka, the show at the Tato Domiani, Visole, Korega, or Dilomio Cunye, Miago, you know, so in physical identity. The knowledge we are. Any physical identity, a shame, a beare, not who any of double a shame, weary, to show Jaraka down, we are the name of your shame, a brain, I know you, a good Jaraka Jaro, the Naso, Yomasui, video lay pick up your Nigelina, not counting you, throw your knee out, Johnny, and go below you, do it as well, three quarters, improve your lie. A young who count the technology advanced killer, oh, yeah, that's a yai gang labade. Marule. Bama Machibu win Emmy Dazu and the Gadishin Yala, Josala. A manager messo in Tila Dina Yang, Josala, Ma, Saturn, Saline, Dwimbono. Ma in our Sajarashima, Bama Machiba, zero minus can in Saraba, a juinessare. A juinessabi dishin at Yaha. Bono, Amy, Longani, Longano, Amyayo, Amy Gari, Alupai, and Lolabai. Sonalu, but 25% of Machimene Sule. Tumiari, every kind of Mamma Kayan, the same Bama Machibu, Diamond, Ma, Penny, and Mara Chow Damas or a Sewizare. ไอ้หลูประสงค์ต้องแก่เลยป่ะเนาะอ่าจังโมสึกจะไม่จ้าบาเนี่ยตะคาเดเลยจ้าหาซีบ่ๆจ้องตะลุสู่ပြီးတော့လဲလေအာဟိုဟာဖြစ်သွားတယ်အကွက်လက်ဒီမကောင်းလို့မထင်ပါနဲ့တချို့ဆရာတွေညာကြီးဟိုလန်ဒီယာလောက်ပေးညာရှိပါတယ်မဆင်ဦးမှာလဲဟိုလန်ဒီယာလောက်ပေးရပါចောင်းနေမှာဘာမှចောင်းပေါ့เนาะဘာမှလူမျိုးတွေအတွက်ပဲအဓိကလောက်ပေးတယ်တောက်ချောက်လဲဘာမှလူမျိုးတွေအတွက်ပဲလောက်ပေးရပါနောက်ထပ်လဲဘာမှ
าสโลโยชินเมียนมาနိုင်ငံมาလဲဒီလိုမျိုးဟိုပညာဌာနလုပ်တယ်ပေါ့เนาะပညာတွေတင်ပေးခဲ့တယ်တင်ပေးတယ်လို့ပဲထိုင်းနိုင်ငံရောက်တော့လဲထိုင်းมาဆိုလို့ရှိရင်2004มาဆိုလို့ရှိရင်อินเทอร์เน็ตကစိုက်มาขอပြီးတင်ပေးရတယ်အဲ့လိုမျိုးလေกรุ๊ปไลค์ขอပြီးတော့လေအဲ့လိုตั้วတင်ပေးခဲ့ဘူးတယ်ပေါ့เนาะအလုတ်သမားတွေပေါ့ထိုင်းအောင်ရောက်နေတဲ့အလုတ်သမားတွေကျွန်မကျွန်မမျိုးသားနဲ့အိမ်တော်ကြတဲ့ခါမှာတင်းငွေတွေတရက်ကိုကျွန်မအဲ့လိုပေါ့ပညာလှူခြင်းတယ်လှူခြင်းတယ်ပေါ့เนาะအဲ့ဒါခွင့်ပြုပါဆိုတော့သဘောတူညီချက်လေးရှိကြတာပေါ့လေအဲ့တော့အဲ့ဒါလေးအတိုင်းပဲကျွန်မဆက်ပြီးတော့လှုပ်ဖြစ်တယ်အဲ့ဒီရဲ့အကျိုးကျေးဇူးကလည်းကျွန်မမြန်မာပြည်မှာပညာလှူတဲ့အဲ့လိုအကျိုးကျေးဇူးကလည်းလေကျွန်မစကောလာရှစ်ရတယ်မြန်မာပြည်မှာတော့လည်းရတယ်အဲ့လိုပဲမြန်မာပြည်မှာရတယ်လို့ပဲထိုင်းမှာလည်း full scholarship ရတာပါအဲ့အဲ့အတွက်ကြောင့်ပညာလှူတဲ့အတွက်ကြောင့်ပညာတွေအများကြီးရတယ်အဲ့အတွက်ကြောင့်ဒီမှာရှိတဲ့လူတွေစီကကျွန်မဘာမှမမျှော်လင့်ဘူးဘာလို့ကျင်တာလဲဆိုလို့ရှိရင်ပြန်ပြီးတော့လှူပေးပါပညာပြန်ပြီးတော့ကိုသိတာကိုဟိုပြောပေးပါအဲ့ဒါဆိုရင်လေပို့ပြီးတော့ကျေပြန့်နေပေါ့နော်အဲ့ဒါလေးကကျမဘွားနဲ့ခြီးတဲ့အတွေ့အကြုံလေးပါအဲ့ဒါကြောင့်အခုလဲကျမကပညာလှူပေးတာပါစီစဉ်ပေးတာပါအားလုံးခေါင်းဆောင်ဖြစ်စေချင်တာပါခေါင်းဆောင်ဖြစ်ကြဖို့အတွက်ရတာလေးကိုစုဆောင်ပြီးတော့အကုန်လုံးပေါ့နော်စီစဉ်ပေးတာပါနော်ဟုတ်ကဲ့နောက်ထပ်လိုချင်တာရှိတာတွေသိချင်တာရှိတာတွေအချက်လက်တွေလည်းမေးပါလို့နော်ဟုတ်ကဲ့ကျေးဇူးပါစင်ကာပူမှာတော့လည်းလေပညာဒါနရှိရယ်ပညာဒါနကြတော့စင်ကာပူမှာကြတော့ဟိုပါပန်နီဇိုလာပလာဇာ16လွှာမှာလေအဲအဲ့မှာဆိုရင်စင်ကာပူမှာမာစတာတက်နေတဲ့အကြောင်းကလူတွေကိုပြန်တင်ပေးခဲ့တာပေါ့ကျွန်မကတော့လုံးဝ IT line ကအကြီးပဲတည်တတ်ပေါ့ဒါပေမဲ့ငွေကြီးစီမံခန့်ခွဲတာတော့ကျွန်မတော်တော်အားနည်းခဲ့ပါတယ်အဲအဲ့ဒီအတွက်ကြောင့်မို့လို့ပေါ့နော်ငွေကြီးစီမံခန့်ခွဲတဲ့ဟာမှာအဲတော်တော်အားနေခဲ့တယ်ဆိုတာလေရှိသမျှအားလားထိုင်းမှာဆိုလဲအဲဒါပေမဲ့ကျွန်မပညာတော့မတ်တယ်ပညာတော့ရအောင်ယူတယ်ပညာလည်းလှူတယ်ပေါ့ပတ်စံနဲ့ပတ်သက်ရင်တော့ဟာကျွေးတုံးတယ်စုကိုမစုဘူးပေါ့စုရမှန်းကိုမသိတာအဲတက်ကလေးရလာမှမိသားစုမှကိုုံရလာတဲ့ခါတော့မှအော်ပတ်စံစုရမယ်ပေါ့နော်နေစရာအိမ်လဲဝယ်ရမယ်ပေါ့အဲ့တော့မှသိလာတာအဲ့တော့မှသိလာတာဆိုတော့ပတ်စံနေအများကြီးရပဲမယ်အဲဟိုပါပေါ့အထုံးမှုပိုင်းဆိုင်ရာမှာအားနေတယ်ပေါ့နော်ကျမလို့မဖြစ်ရအောင်လို့ဒါကြောင့်မလို့ဒါလေးတွေစီစဉ်ပေးတာဖြစ်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်လက္ခဏာမေးခွန်းမေးနေတယ်ဟိုဟာလေး online ဆိုတဲ့အခါကျတော့အမအပို့ပြီးတော့ဖြည့်ပေးနိုင်တယ်ပေါ့နော် online business နဲ့ပတ်သက်ပြီးတော့အခု current political changes တွေဖြစ်လာတဲ့အခါကျတော့ဘယ်လိုမျိုးလေးတွေပြင်ဆင်ထားသင်းလဲမေးခွန်းလေးဖတ်ကြည့်မယ်နော်ဟုတ်စကားပြောတာအဆင်မပြေလို့စာလေးနဲ့မိမယ်တဲ့ online furniture business တခုမှ run နေတာအသက်25နှစ်ကောင်းလိုက်တာငငယ်လေးနဲ့လုပ်ငန်းရှင်ဖြစ်နေတာဝန်ထမ်းမလုပ်ဘူးတာမလို့လုပ်ငန်းဟုတ်တယ်ဟုတ်တယ်
I mean, lure lure, Pajang le solushi, Lunga daima, Ocho de Kamale, Ocho Mubai Saya, Atrejo Lubare, Ku Manuel Lonia Lashima, Pomum, business watching a hobby, Nangaja Hobde, online business Mari Hode, Blue Season Hatene, Hobby, Aragazaroli, Kulashima, Jambuamezo, online in a Jambuamezo in. Page town are shibadala, furniture elsa bono, furniture yaunaga, kuma sayon shibadala. Run a furniture banga, manual neto alu yabi menabam hote. B2B, B2B gapo simbide, B2G, business to government bono, business to business gapo, biro, kaipare, a manabio aino, the alchinzio, saflore, a chain test salu shi, arali ali, manabio aino, piget at a bagarang, tomorrow swinigate de suraga, the alchinzio yame, online my yame solution, the carazino na yi halai, bajan le solution, a cold the kujinzi, banya bono, aramuga, chain jabare. Jamaga Bajan Museum Les Rolly, Eco Mash Page Low City Mare. Eco Mash Page Logo Jambu Bare, Jambu Rabbi, Narkushida, Marketplace, my Jambu Jambu Bare. Now B2B Solution, Marketplace, or have Blue Hamule Solution, Wabono. Website is Shirley, marketplace, or else I'm Yahweh Yone have your Ava. I am Yahweh online Mali, I'm Yahweh Harish. You know, the Zogi Mad, being online, my young in Hashi, e-commerce, and Batae, a page team, my Palobiam, let's go a product go through. Set to a video in Haluyar. Coco Rile, Page Load Halu Jabare, Coco Rile, Page Load Ajaro, Page Go, Admin Loame, Nadukuajaro, Pisidi, Miai Tara the sign, Nagadama, Single Masuile, Ikidale, Ikida Mapu, Dore, who case study down located the alley, Zabo, Tuba to Sene Hale, Arali Ali, Fane Zabo. Fanichane Patain, Yangu Kanyibare, a Kanyibare Zuraga, Palomalezo in, say Yandata, Tugo, Simbiro, Tisangane, Matare Soin, Spade Rocale, Jamanga Mazijibare, a Dwebo, Spade Tame Sa, Spade Matabene, Tolibo, Sabuezo Lesabue, Araga, Pobio Kaibare, no Aralia, Pobio Simbibare, online e commerce Tabi Ba, Tabi Walushi, not a Balo Amleso in Koga, B2B Dware Habo, B2G so in all government, Sabono, Ministry of Wilma, Bonjitanari, Wilma Pibare, Bonjitanari, Mapisitiku, where Soloshi, Bachile Soloshi, DPC Ma. EOF and all life so rashi bare nga ne la se ne la bo ara ga account ma le pa ba re thru ye tat tan ni pc ti khu we lai da ne tat tan shi bi da ai do ai ha re ma sat twe ya ba me sat twe bi do thru re ko government ko le me ai ma ja ro a win thwet de shi ba re ara re ti aw lo pho lo ba re ai ha re ma tan da re kho da re le shi ye bo no ara re ko win bi do le la pho lo ba re nyama le ya atat nge de ye so ro a yan ko a sin pi ba re no a sin pi de so ro ga atat nge de twa chang ko ga le Diao invest Lolo Yara Bono, Kinya in it have invest Lolo Yare, Coco Rai, manage Lodesa, Tia Yago, Koye, Wat, Tia Yago, Malaiba, Malaibio, Yamalia Balo Amles, a good tabi or Pia Bame, two way control Kaima, Pure Kajai, two way Pio Kaina Lumu Bono, Aramuri Low in Pukang Mare, online in it so in all money in it, and you are my solution, online it, I will Yare ha, e commerce page Loba, a Bioloshi, a PC Muse. Yawni Hari Shibare, you know, Soji Made Shire, and now Wabano online Yawniari Subashi, and Yazu Yana Shotokono MMLE, Shotokono MM go Satueba, Satue Bualoshi, Aima, Yanglu Jabare, Duduru, Tesatue Halayome, Pisiposia, Melu, Kuganibe, Drum Malare Ora, Wotin Yome, and Ambule Lulu Jabare, another Kua Bashim Lesolution, Governmentingo, Governmenti Harima, Dutana Kore Hari Shibare, website Mara. Papulubare, a lady papiba. Together, business soon you be rabono, or the Poma business soon you the Harile, Nabaya, Lubibame, mini MBA Zuraole, or mini MBA Zuraole, Johnna Bibame, no? Okay. Okay, ba, and you malice in the end, I'm the you know? How?
ฟินิชเชอร์ไปเนี่ยมีท่าระบ่เนาะเข้าไปเลยเมนูเนี่ยเนาะมาตัวเต็มมาบ่เนาะโอ้สาอินเฮ้าส์เบสแอปพลิเคชันนี่ดีกว่าตะชู่โหไอดีเนี่ยเสร็จตัวยังไม่ซีไม่จีบเอาถ้าไหนตะเมียมาก็เทคโนโลยีโกโหอ่ะอาไปเลยบาผิดเลยซอเทคนิคเนี่ยดีฟินิชเชอร์โกคอนโทรลเอาท่าระก็อายไม่มาเลยนอกตะคู่ဒီ furniture ကုမ္ပဏီတွေတတော်များများကဝင်းဝေးကိုဒီနေ့ဟိုဟာ furniture ရောင်းလိုက်တယ်အာစပွဲတစ်လုံးရောင်းလိုက်ရအဲ့စပွဲတစ်ခုလုံးကို revenue အနေနဲ့တွင်းလိုက်ကြတယ်ဒါပေမဲ့အဲ့ဒါကတကယ်တော့မှိုင်းရင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီ furniture ရဲ့အနောက်မှာမတို့ဒီ service pay ရရှိရမလား service ရှိရဟုတ်တယ်ဟုတ်အာဘယ်နှစ်နှစ်အတွင်းဆိုရင်ဘယ်လိုမျိုးပြည့်ပြင်ပေးမလဲအဲ့လိုမျိုး furniture အဲ့တဲ့အခါကျတော့ဒီရောင်းလိုက်တဲ့စပွဲတစ်လုံးရောင်းလိုက်လို့10သိန်းကို10သိန်းလုံးကို revenueခွဲတာမျိုးတက် revenue အနေနဲ့ကိုယ့်ရဲ့ဝင်ငွေအနေနဲ့စရင်းသွင်းလိုက်တာမျိုးတက်ဒီ service ကငါတို့ဘယ်လောက်ထိ warranty ပေးထားတာလဲအဲ့ warranty service address ဆိုရင်ပုံမှန်ဆိုရင်ဘယ်လောက်ရှိလဲခုံကတော့ဒီဥစ္စာဒီ warranty မပိုင်ရင်ဘယ်လောက်နဲ့တော့ရောင်းလို့ရပါလဲဆိုတာကိုယ့်ကိုယ်ကိုစရင်းနှစ်ခုခွဲလိုက်ပါခွဲပြီးတော့မှတစ်ခုကတော့အမှန်တကယ် revenue ဝင်ငွေအနေနဲ့သွင်းပြီးတော့တစ်ခုကကြတော့ revenue အနေနဲ့ဝင်လို့မရသေးဘူး service ကဥပမာပေါ့နော်10သိန်းမှာ service pay ကအဲတကယ်ဒီဥစ္စာကိုရောင်းလိုက်မဲ့ပါညာပေါ့နော်ကိုယ့်ရဲ့ဝင်ဆောင်မှုကဘာကြီးကိုတွက်လိုက်ရင်7သိန်းလောက်နဲ့ရောင်းလို့ရတယ်2သိန်းရငါဒါ service တက်ကားပါဖြစ်အောင်လုပ်ထားတာသူတို့ပြန်လာလဲခဲ့ရင်ဒါ2သိန်းအဲ့တော့အဲ့2သိန်းကိုတက်တက်ခွဲလိုက်ပါ7သိန်းမဲ့ဝင်ငွေထဲမှာထည့်လိုက်အဲ့ဒီ2သိန်းကိုဘယ်နှစ်နှစ်ကားပါလဲအဲ့ဒီကားပါပေါ်မှာမူတည်ပြီးတော့ဝင်ငွေကိုတက်လိုက်ရင်အချိုးချပြီးတော့သိမ့်မယ်ဆိုတာဒါတွေက manual လုပ်ဖို့ဆိုတာလုံးဝမလွယ်ပါဘူးအားလုံးက ITO ပဲဦးတည်စေပါတယ် IT development လုပ်ရှင်အားဖြင့်လဲ business ကိုတိုးအောင်လုပ်နိုင်တယ် furniture ကိုပို့ပြီး control လုပ်နိုင်တယ်အဲ့ဒီဆောင်ရလိုမျိုး service အပိုင်းမှာဆိုရင်တစ်ခုကိုအဲဒါကတော့တလားစာပဲတွင်မဲ့ defy income ပေါ့နော်မတို့ရှိမှာဆို defy income လို့သုံးလိုက်ဝင်တော့ဝင်ငွေပဲဒါပေမဲ့လက်တလုံးမှမဝင်သေးဘူးလောလောဆယ်ခဏရွှေ့ထားလိုက်တယ်အဲ့တော့ဒီဥစ္စာ balance sheet အောက်မှာသွားမဲ့ profit and loss မှာဆိုရင်မတို့ကဒီလမှာဝင်တဲ့တကယ်ဝင်ငွေတလားစာလေးပဲတွင်မဲ့ဒီ service track ကတစ်နှစ်အဲ့နှစ်နှစ်ဆိုနှစ်နှစ်လုံးကြည့်သွားမှသာလေအဲ့ဝင်ငွေအကောင်လုံးဒါဆိုရင်ကိုအမှန်တကယ်ကုမ္ပဏီကဘယ်လောက်ညက်နေလဲငါတို့ကုမ္ပဏီကိုဘယ်လိုမျိုး expand နေကိုဘယ်လိုမျိုးသွားလို့ရမလဲဆိုတာကိုတိတိကျကျသိလိမ့်မယ်အဲ့တော့တကယ်အကယ်၍ warranty ကာလဒီမှာပစ္စည်းလာလဲခဲ့မယ်ဆိုရင်သူလာလဲတဲ့ warranty ကငါကတော့ revenue ဘယ်လောက်တတ်မှတ်ခဲ့ပြီးအဲ့ဒီအတွက်ကငါ cost ဘယ်လောက်ပြန်ကုန်သွားလဲဒီ warranty service တွေကနေပြန်ထုတ်လို့ရပါမယ်ဒါတွေအကုန်လုံးမြင်နိုင်ဖို့ဆိုတာကတော့ရေးချိန်မှာ manual ဆက်သွားလို့မရပါဘူး ITO ပဲသွားပါ furniture control နောက်ပြီးဝင်စရိတ်တွေဆိုလဲအဲ့လိုအသေးစိတ်အတိအကျခွဲပါဝင်ငွေဆိုလဲဆောင်းနာပြောသလိုပဲ service ရောလာတဲ့ဝင်ငွေတွေလုပ်ငန်းတွေအကုန်လုံးဒီ main revenue နဲ့ service revenue ကိုခွဲပါ service revenue ဒီ warranty ဒီအငဲတန်းပို့ပြီးတော့တိကျစေချင်သူ့ရဲ့ life နဲ့စားပြီးတော့ပဲတလချင်းစီစရင်သွင်းပေးပါဒါဆိုရင်ကိုယ့်ကုမ္ပဏီရဲ့ profit and loss ကိုအမှန်တကယ်မြင်မယ် cash balance မှာလည်းအမှန်တကယ် cash ကိုမြင်မယ် defy ဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းမှာရလာနိုင်တဲ့ပတ်စံ income တွေကိုလည်းမြင်နိုင်တယ်ဒါတွေကိုကြည့်ချင်းရပြီကုမ္ပဏီကနောက်ထပ်12လဆက်ရည်တည်လို့ရလာဆိုတဲ့ going concern တွေကိုလည်းတွက်တက်လာမှာပါဒါ furniture အပိုင်းကိုအကြံပေးရပါတော့เนาะ management point of view ကကြည့်မယ်ဆိုရင်ဒါတွေအများကြီး cover ဖြစ်ပါတယ်ဟာ furniture management ကအရန်ကိုအသုံးဝင်ပါလိမ့်မယ် business မှာလူတွေအကုန်လုံးကလုံးပြီးတွင်းထလိုက်တာပုံရောင်းတဲ့ company ဆိုတော့လုံးတွင်းထလိုက်တာပြီးလဲပြီးတော့ service ကပါ Nokia ဆိုရင်နောက်ဆုံးချဆုံးသွားတဲ့အချိန်မှာ history တွေဝင်ဖတ်ကြည့်ပါသူ့ရဲ့ service တွေကိုတိကျမတွင်းခဲ့တဲ့အတွက်ကြောင့်မို့နောက်ဆုံးဘာဖြစ်လဲဆိုတဲ့အခါကျဒီ warranty နဲ့ပြင်ပြန်လာတဲ့ပစ္စည်းရဲ့မရှိအောင်ဟို Nokia က Microsoft ပိုင်သွားပြီဒါမဲ့ Nokia ကလာပြင်နေတဲ့ cost တွေတက်လာတယ်ဒါပါလဲဆိုတော့ tracking ကောင်းကောင်းမလိုက်ခဲ့လို့ financial management ကိုကောင်းကောင်းမလုပ်ခဲ့လို့ပါ financial management မကောင်းရင်လက်ထဲမှာ project တွေအများကြီးကင်ထားပြီးတော့ crash ဖြစ်သွားတဲ့ company တွေအများကြီးရှိပါတယ် Google မှာလည်း search လို့ရပါတယ်အဲ့တော့ furniture ကောင်းဖို့ဆိုရင်တော့ system သုံးပါ IDO ပဲအားပေးပါတယ်မှာအော်လဲဆိုတော့ manual သွားကြည့်တကယ် manual သွားကြည့်လုံးဝမလိုက်နိုင်ပါဘူးအဲ့လောက် tracking မလိုက်နိုင်ဘူး detail လည်းဘယ်သူမှမခောက်နိုင်ဘူးဟိုဘက်ဒီဘက်လုံးနေရတဲ့ time လည်း consumption များတယ်ဘာလို့ဆိုတော့ transaction တရားသင်းဖို့ရစာရွက်တွေအများကြီးလန်ပြီးရင်ပြန်ကြည့်မယ်ဆိုစာရွက်တွေအများကြီးလန်အဲ့မှာအရှင်ကတနားလောက်ပေးလိုက် IT မှာက in house software လေးဒါရေးခိုင်းလိုက်မယ်ဆိုရင် click တစ်ချက်နှိပ်လိုက်10မိနစ်ထဲနဲ့ဒီအဖြေတွေရသွားတဲ့အတွက်ကြောင့်ကျန်တဲ့နာရီမိနစ်59မိနစ်ဒီဘာလုပ်လို့ရမလဲဆိုတော့ကို business ကိုဘယ်လို develop ဖြစ်အောင်လုပ်လို့ရမလဲဆိုပဲအချိန်ကိုပေးလို့ရမယ် productivity ကိုသွားတယ်ဒါကြောင့်မို့ IDO ဘက်မှာ encourage ပေးပါတယ်။စင်မူလိုနိုင်ငံမျိုးမှာကြည့်လိုက်။ financing သမားကြီးကတော့ computer ရှေ့မှာပဲ allow လုပ်ကြတာ။ banking နေတောင်မှလေဒီလောက် manual မသွားဘူးသိပါ။အဲ့အားကြီးကဘာလဲဆိုတော့ IT ကောင်းလာလို့။နည်းမပြူ။မပြူ ID အားပေးရသဘောကျတယ်။ဘာကြောင့်လဲဆိုတော့ financial sector တစ်ခုလုံးက bank တွေမှာလည်းလေအခုနောက်ပိုင်းမပြူပြောသလိုပဲ software မတန့်ဘလို့မှမရဘူးလေ။ဟုတ်တယ်မလား attendance လောက်တာတော့ software နဲ့လောက်ခိုင်းနေပြီမဟုတ်လားအယုံတက်တာဟမ်အဲ့တော့
แล้วทำไมเนี่ยก็ส่งควบคุมลงยาจ่ายเพราะฉะนั้นแล้วทำไมลายกูว่าต้องมีจีนังตั้งเรื่องเลยเนี่ยเราทายตัวเบ้มาตอนนี้มาตุ้งเลยจีพีพีลามาไปยามาถ้าส่งตัวติ้งใจตีใจเลยแล้วลาวแต่มาพี่โคตรมาเลยมาเราก็ส่งควบคุมลงไปได้เด็ดอาจารย์มูไอทีเบสปอบไปเลยรู้เด็ดไอทีเอฟของเราจ้าแอดวานซ์ไอทีโอเบต้องลาจ่ายเลยแอปพลิเคชันอะไรรู้เอเดฟเนเชียร์ซอฟต์แวร์อจีมาเวไนอินเฮาส์อีอาร์พีโลမျိုးအကြီးသုံးမှမဟုတ်ဘူးအင်ဟောက်စ်ကသုံးမှာဆိုတော့ tracking လိုက်ရလွယ်တယ်တနာတို့တနာတို့ကိုစီဟာတို့နဲ့ချိတ်လိုက်နော်ဈေးပေါ်ပေါ်နဲ့ရနိုင်တယ်အကျံပြုလို့ရပါတယ် online မှာလေမျိုးဆိုတဲ့မျိုးဆိုတဲ့ app ရှိပါတယ် online မှာလေအော်သူကပါမန့်နဲ့ပဲပေးရုံပဲပါဟန့်နဲ့ပေါ့နော်တယောက်သုံးမှာလားနှစ်ယောက်သုံးမှာလားအိရှာ software ဆိုလဲ online မှာရှိပြီးသားပါ bamboo အိရှာတို့ဘာလို့လေအဲ့ဒါဆိုလို့ရှိရင်လဲသုံးလို့ရပါတယ်အာတကယ်တမ်းပြောလို့ပြောရှိရင်တော့လေ excel နဲ့ thread လောက်ထားရင်တော့မှဒါကကြည့်ရတာပို့အဆင်ပြေပါတယ်စာရွက်နဲ့ကြတော့နှစ်နဲ့ကြတော့အဆင်မပြေပါဘူးเนาะအဲ့ဒါလေးတွေကတော့လေဟိုဥပမာဟိုညီမလေးဟိုဝင်းတင်ကြီး AP မှာစိုင်းမှာမရှိဘူးဆိုတာတော့မှအဲ့ဒါက record ကို twin ထားတယ်ဆို excel လေးနဲ့ twin ရင်တော့မစိုးဘူးဟို magic group မှာ excel လေးလကားတင်ပေးနေရရှိရလေတိလားအဲ့ excel လေးမှာအဲ့တော့ဝင်းဝင်းအလားရောင်းရောစပ်ပေါ့ရင်းနှီးငွေအလားရင်းနှီးလိုက်တဲ့ငွေပေါ့နော်ရင်းနှီးလိုက်တဲ့ငွေက100အဲရောင်းလိုက်တဲ့ငွေကဘလောက်အကျန်နာဘလောက်ပေါ့ဒီနေ့ရောင်းဘလောက်အဲ့လိုနှုတ်သွားတယ်ဆိုရင်ကိုဒါကိုကအကျန်းမြင့်ဘလောက်ကျန်တယ်ဆိုတာကုန်ကျန်စစ်တဲ့ဟာလေပုံမှန်အားဖြင့်တစ်လမှာတစ်ချိန်ပေါ့နော်ကုန်ကျန်စစ်ရတယ်အဲလက်ရှိကျန်တာဘလောက်အဲဒီနေ့ရောင်းလိုက်တဲ့ပုံမှန်ကဘလောက်ပေါ့အဲ့လိုမျိုးလုပ်ရပါတယ်လုပ်ငန်းကလေဥပမာဆိုင်လေးတွေလို့ပြောပေမဲ့လည်းစနစ်တကျလုပ်မယ်ဆိုရင်ဝင်ငွေထွက်ငွေတွက်လို့ရပါတယ်အာဥပမာအားဖြင့်ပေါ့နော်ဟိုစတိုးဆိုင်တွေမှာဆိုလို့ရှိရင်တော့စည်ရင်းမာတွေထားတယ်ရောင်းစည်ရင်းမာတွေရှိတဲ့ခါကျတော့လေတစ်လမှာတစ်ချိန်ကုန်ကျန်စစ်ပါတယ်သူတို့ကညနေပိုင်းနေပြီးပိတ်ပြီးတာနဲ့အဲ့တညလုံးမှာပစ္စည်းကျန်တာဘယ်လောက်လဲအဲ့အဲ့မှာတိုက်စစ်ပါတယ်အဲ့မှာမကြိုက်ဘူးရောင်းထားတဲ့ပစ္စည်းနဲ့ကျန်တဲ့ပစ္စည်းနဲ့မကြိုက်ရင်ယောရပါတယ်အဲ့ဒီလိုမျိုးပဲကိုကကိုပိုင်ဆိုင်လေးတွေလုတဲ့ခါမှာလဲကိုပါကိုဘာလို့မလဲဆိုစနစ်ကျလုလို့ရပါတယ်ဒီနေ့ရင်းနှီးလိုက်တာဟာလားတရားရောင်းလိုက်တာက10လို့ပြောရင်90ကျန်ကိုကျန်ရမယ်90ကျန်တဲ့ဟာမှာမှအမြတ်ဆိုတဲ့ဟာတသက်ရှိနေရမယ်အဲအဲ့လိုတကယ်ကတွက်လို့ကိုရပါတယ်အဲ့ဒါကစနစ်တကျလုတ်သွားမယ်ဆိုရင်ပေါ့နော်ဆာရွက်တွေနဲ့မှတ်မယ်ဆိုရင်ဆာရွက်တွေကိုပြန်ပေါင်းအောင်မယ်တခုကြော်သွားတာနဲ့အဲ့ဒါပြဿနာအဲအဲ့တော့ကျန်နာဘလောက်လဲမသိတော့ဘူး excel လို့ပြောရင်အခြေခံဖြစ်တဲ့ excel နဲ့လုတ်ရင်တော့မှဟုတ်ပြီဇပွဲကအလုံးတရာအာလာဟိုကအာလာဘယ်ပစ္စည်းရတော့အလုံးတထောင်အကြိုက်တလောက်လုတ်လေအဲ့မှာရောင်းလိုက်တဲ့ဟာနှုတ်လိုက်ရင်ကျန်တဲ့ဟာအော်တိုထွက်နေပြီအဲ့ကျန်တဲ့ပစ္စည်းနဲ့အခုကျန်နေတဲ့ပစ္စည်းနဲ့ကိုက်လားမကိုက်လားအဲခိုးခံရတာလားအဲအဲ့လိုမျိုးတွေကတကယ်စစ်လို့ရပါတယ် trace လိုက်လို့လည်းရပါတယ်အဲ့ဒါလေးတွေကအနည်းဆုံး hobby software တွေကဈေးကြီးလို့မလုပ်ချင်ဘူးဆိုရင်တော့ excel နဲ့လုပ်လို့ရပါတယ်အခုချိန်မှာ excel ကိုလည်းကျမတို့အလကားတင်ပေးနေတဲ့ဟာတွေလည်းရှိပါတယ်ကျမတို့ community ကိုတိုးတက်လာအောင်ပို့လုပ်နေတဲ့ဟာတွေအများကြီးရှိပါတယ်ဟုတ်ကဲ့ဟုတ်ကျေးဇူးပါကျန်တဲ့လူတွေကျန်တဲ့ဟာလဲထပ်ဖြည့်ခြင်းလဲဆိုပြောပါအောင်ကိုဆွဲလဲဝင်ပြောပေးပါအောင်เนาะဟုတ်ကဲ့ဟုတ်ကဲ့ခုနကလေအဲ sorry ဟုတ်ဟိုခုနကဟိုဖာနီချာနဲ့ပတ်သက်လို့ကသူ manufacturing နဲ့အလုပ်ယုံလဲရှိတယ်ဆိုတော့အဖြစ်တင်ဆောင်ကတော့အဲ့ဒီ software တစ်ခုခုဝယ်ပြီးသုံးတယ်Matthew ပြောသားတယ်လို့ပေါ့เนาะ in sorry ကျွန်တော်တစ်ချက်လေးပြင်ပြောခြင်းတာ in house ဆိုတာတဲ့ local product ဆိုပူပြီးမှတ်ပါတယ်ဟိုမြန်မာပြည်မှာရေးတဲ့ဟာမျိုးပေါ့နော်ဟိုလုပ်ငန်းစားကစားမှာကုန်ကြစည်တတာနဲ့ဟောလူရတယ်ပေါ့နော်နိုင်ငံသား product တွေရှိပါတယ်ကုန်ကြစည်ရင်းရတယ်ပေါ့နော်အဲ့တော့ကုလုပ်ငန်းရဲ့ဟိုစီးပွားရေးအခြေအနေပေါ့ကြည့်ပြီးတော့ local product တွေသုံးလို့ရပါတယ်ဟောအဲ့လိုသုံးလိုက်တော့စင်ပြေပို့လဲသုံးတယ်ဟုတ်ကဲ့ကြားရခင်ဗျာဟောမာညီမကအခုကာချာ furniture ဆိုမှညီမကကစားမိုက်သွားတာပေါ့နော်ကစားမိုက်သွားတာကိုပြီးတော့ညီမအလုံးယုံရှိရဲဆိုတာကြတော့အဲလုံးနေတဲ့အလုံးယုံနဲ့ချိန်လာပြီးတော့ညီမကအဲလိုချင်တဲ့ product ကိုကစားမိုက်လို့ပြီးတော့လုပ်တာပေါ့နော်အဲအဲ့တော့ညီမက store တော့မထားတာဘူးထားတာကိုကစားမိုက်လာအမှပဲလုပ်ပေးတာပေါ့နော်ဟုတ်အဲ့လိုမျိုးဆိုတော့ဒါမဲ့အဲလုပ်ငန်းကလည်းလိုဝယ်တဲ့သူတွေတော့များလာပြီပေါ့နော်များလာဆိုတော့အဲအခုလောလောဆယ်အနေနဲ့ကြတော့ကိုမန်နျူရယ်တော့သွားလို့ရတယ်ပေါ့နော်ဒါပေမဲ့ညီမကလည်းပြောလို့မျိုး B2B လို့ဘာလို့ချိတ်လို့ရတယ်ညီမကကြတော့ furniture ကို outdoor သွားရတာပေါ့နော် outdoor ဆိုတန်းလို့ဘာလို့ဆိုအဲ landscape ပဲသွားပေါ့နော်ဟိုအဲ့လိုမျိုးဆိုအဲ့ဟာအတွက်ကြတော့ပေါ့နော်နောက်ပိုင်းလိုလာပြီပေါ့အဲကြောင့်မလို့ညီမက
สกีนี่ทับที่เชนาบอเนาะผมพวกคนอ่ะเบลล์เราเมื่อสอบเวรีบารีต้องมีรอเราเราพูดสั้นๆอะไรเชียบบอเนาะอ๋ออะไรเมื่อไหร่บอมาเราอาจารย์เบจินาก้าว่าบอเนาะที่นับไป government โอบิดูบิโอบาร์เราเงี้ยงานจะพี่จีลาเลยสอบเวรกับกองส่งไปเออโอ้กูกงมีเตี้ยจีอาทับบอเนาะเวลุยาจีแต่ตาส่งเนี่ยสอบเวรเนี่ยเทียนน้องส่ง test papers government โอ test สามวันไหมกูชิมา record กางกางสีเลยอันนั้นแหละที่กาเบติล่ะ service ลงยันนี่มา test เนี่ยพัฒนา complicated มีอะไรผิดเดี๋ยวพม่าพี่จะ test กันเลยบางรอบเราสวัสดิ์กาจาร์โก้ก็จะเล่าเฉียงเป็นมาจะขาดอะไรหรือมีปีลุยปีเสียมันลุยอะไรสีเด็ดส์กันอุบะมา service เราจะจังสนับเบียดลุยจะฟ้าอินเทอร์เน็ตสว่างลาบิดาอันนี้หายเนี่ยพัฒนาเบียดเลย test เอาโอซาบอเนาะ adjustment ไปก็โนลุยมา test ไปมาเลยตัวลุยเลยนะทุกคือเราต้องมาที่ยาวการนี้ยาวอันนี้มีเทนชั่นหลายเลยเช่นมาตัวลุย cost ดีกว่าเลยถ้าการมาลุย cost ไป unit ตัวลุยมาบอเนาะถ้ามาพี่สิทธิ์คู่ชิ้นสีมาคอมพิวเตอร์เนี่ยนับว่าชิมอยู่ตัวลุยมาสีเนี่ยนี่ก็ไม่รู้ชอลุยมานะทุกคือ supplier analysis ดู customer analysis ดูสัว system เนี่ยมาสัวยังรวยเลยอุบะมาเบคัสเตอร์มาก็รอกู้ชีกาดีแต่เนี่ยเรามาดีแต่ละเรามาเปล่าอันยาวสงเวยตัวเลยนั่นเนี่ยสิเนี่ยแต่ tracking ยังไงลุยอะไรจะดี customer งาเปลือมีว service กูไปมาเลยอุบะมา discount กูตุนยาวแต่ไม่ซาเป็นตัวสักที่อยากให้น้องไปเลยนะสักที่อยากให้ดี customer จะใช้อยู่ไม่ยาวกว่าแล้วมี analysis เราก็ตัวสัวดีตัว system กูต้องยังปูบิวมีเนี่ยเฟชชั่นเลยผิดเลยยังโง่ที่ยาวเลยมาส่วนยังมีเรื่องฟันนิชเชอร์เราหน้าส่วน analysis เราเลยบางคนเราส่วนกู้กงนี่ trading หรือ manufacturing ส่วนว่า discount program นี่ตัวใหญ่เลยดังนี้ก็กู้ประมาณชิ้นนี้ already customer supplier เลยอุปมา supplier ส่วนนี้แล้วกูว่าปัจจุบันงานนี้ที่เราเนี่ยด้วยหลังงานที่มา record ชีเลยแล้วเนี่ยงานก็เลยมี special price เนี่ยไปถ้าส่วนกู้ด้วยปัจจุบันเลย best price best quality ยานายอันนี้จะโจจิสุยานี่เนี่ยถ้า supplier side customer side ส่วนแล้วกู best service เปลี่ยนไปไหนเนี่ยอุปมาตุ้มยาโบ10 year service ไปเลยเช่นนี้มา10 year service plus something something สูบไปเลยตุ้มยาแท้โอ้ unique ตัว unique ตัวสู้ customer ก็จะ repeat เปลี่ยนมาอันนี้ถ้าก็ business กูปูบิโอ group ที่อย่างลูกด้านเนี่ยจะดูไปถ้าจะมอ furniture ไปกูด้านไหนตุ้มยาเรา software เนี่ย change จริงเนี่ยถ้าเรื่องกล้องจีลุยอะไร record เรื่องกล้องแล้วกูอยาก expand นี่ไอ้ที่สิ่งกู track ไล่ลุยอะไรพี่ขังเส้นเนี่ยยังไอ้คุยลุยอะไร manual ตัวจีขังเส้นยังไอ้ตัวลุไม่ยาวมาเทียนนั่งเราเอเจนเนี่ยตัวนั่งแต่พี่เนี่ยมาเทียนนั่งเราลงงานในนั่นลิจิลันเนี่ยเออ accounting software ต้องไล่ด่ากันยังไอ้ effective เด็ด supplier นั่นก็คือเขาจะบอกว่า stop stop กูเลยจีลุยอะไรstock ก็เลยจะ customer order ได้ไหมก็ stock ไอ้ stock ก็เลยจะไม่ใช่ส่วนใหญ่ตัวเดลิเวอรี่ลีดได้ในบ้านเองก็งงกันแล้วที่พี่นายเนี่ยส่วนใหญ่หามอยู่กันยิ่งเวนี่เรียกว่ามามูทีวีออตัวลุยนะเบย์ customer เนี่ยก็เราไปลูเบย์กงเนี่ยเราไปลูไอเดมเนี่ยปุ่มมาเวลี่ชีเลยส่วนใหญ่ไอเดมไม่รับก่อนเดี๋ยวชาลุยอะไรดีอาการเนี่ยส่วนใหญ่ยังจีลุยอะไรบางส่วนกูว่าพังชาลีเนี่ยแม่เนี่ย description เนี่ยตัวนี้เดี๋ยวจะอ่านแล้วก็เลยจะเช็คในไลน์ที่ได้ก็งงจังไงแต่ป้าแม่เนี่ยอยู่กูยี่ลูกเป็นไหนหน้าการีไอ้ลูกซอฟต์แวร์จังหมดเลยล่ะแต่ปู่เป็นไหนเนี่ยอาการได้สูบแต่ป้าแม่ตัวพาลูกอะไรโปรดักชันป้าแม่เนี่ยพาลูกที่ฉันที่อาการในซอฟต์แวร์มาใช้ทาร์เรออินเวนทีลูกโปรดักชันพาลูกอะไรบ้างเนาะที่เป็นแม่แต่ช่วงฮาลีเนี่ยกงป้าบ้านส่งเนี่ยฮาลีกงลงลีลาลูกยาเลยดีล่ะโอ้อาจารย์เบียร์เราเนี่ยไอ้เซมิจิบ่าวแต่ช่วงซอฟต์แวร์แต่ช่วงซิงมาเรามาเลยแต่ช่วงกงมีอ่ะอีอาร์บีเอสเอบีต้องนำมากงมีตีเลยอ่ะอินฮาวส์ว่ากูกงมีเนี่ยไลฟ์แพดเดอร์ซอฟต์แวร์ตะคุบเบ้กูรู้จริงเนี่ยดีต้าเลยเด็กเบียร์ไอทีเนี่ยส่วนนี้ไลฟ์บ้าไอทีเนี่ยกูเนี่ยบอกนะกูว่าเราไปรู้จริงเนี่ยไปรู้มีดีต้ามีส่วนนี้เนาะเรื่องกูตีจริงเนี่ยส่วนนี้บ้าทุกเด็กเบียร์ฟันนิชเชอร์คอนซัลแทนลงมีบ้านเนาะอ่ะคอนเทนต์ยังมึงอ่านเนาะฟันนิชเชอร์คอนซัลแทนกูนายไปเลยเนี่ยเจียนยันไปไลฟ์ไอทีเนี่ยกูเนี่ยฟันนิชเชอร์คอนซัลแทนเนี่ยต้องเอาส่วนนี้ไลฟ์มาส่วนนี้ถ้าส่วนใหญ่ tracking line business ก็ปู improve ขึ้นไปเลยโอเคเจ็ดวันเจ็ดวันมาเลยมาเลยนี่มาเลยมันเลยอีสัวเลย MBA พี่ท้าบาร์เลยเด็กแต่การเซสชันนี้เด็กจะ MBA ไปบ้างเนาะภาษาลูกทำเลยรู้เลยสรุปเลยเสียเลยปาร์เลยริมามาพิวรู้กูจะรู้มาเอมิรู้แค่จะ MBA ไปบ้างนะเซสชันนี้นี่มาเลยညီမလေးမတ်နွယ်ကြီးဆိုအတွက်ပါပျော်ဝဲရနေပြီးတော့နားထောင်နေရဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ပျော်ပေးကြပါအောင်ရှင်ပထမဆုံးပေါ့နော်ဘာလို့လဲဘယ်ဘယ်လိုကုမ္ပဏီမျိုးမှအလုပ်လုပ်ဘူးလဲဘယ်ပိုင်းတွေကိုစောင့်ဝင်စိတ်ဝင်စားတခါတလေကြာရင်လေဟို MBA ပြီးတာကတော့ဟိုအားသာချက်တစ်ခုပေါ့နော်ဒါပေမဲ့အလုပ်လုပ်တဲ့အချိန်ကျရင်အံဝင်ခွင့်ကြဖြစ်အောင်ဖြစ်ဖို့အတွက်ကြတော့ကိုဝါသနာပါရနဲ့ professional line လေးကိုလုပ်ပြီးွားပြီဆိုရင်လိုအပ်တဲ့ knowledge ကိုပို့ပြီး upgrade လုပ်တာကောင်းပါတယ် MBA က general knowledge ပေါ့နော်
Now, go say when I feed you when you are a little bit of a genuine patient about no. Oh, yes, it's a matter. Janinero, English are low good, Manu is good. English are Maya, Yamaya, Kaina, English are Maya, Mayita, Bumabiota, Busuin. A portella would think me loyally. Hola, Nanganya, Tobero, Badu, Loare, Loka, to get an answer of a mass out here, take sheet on Mobu, Hopila. Pama, English, Luna, Pama, Edward, English, and an air or some baby or Lila would do it. How's that? Lila, anyway. The nanny done away. Okay, why? The nanny let that old bono, HP and Lee, physical, a lovely to go. Yadu me, ya, Pramas on Malu Abu. Oh, go out deep, where I had a John Atta, go out a lovely, my bono, go out and about a feed to come out a logo, step in someone like be so in. Eddie to me at a door, oh, education count and one and a portrait, a portrait, a shima, hoes are promotion in Lapumia and a bono, and I'll be wine, but Lumio Satuamas when Nilan lady. The Cadillac giant certificated a touchy yarn near bono. HPM machine, I don't know, I got only five years. Lauti, confident level, I think you can you'll be a mother. I guess I'm my family. I'm not a assistant of other people or Poman Bono. Oh, that's so good. I didn't change your mother. I'm not a little loud. I mean, I'm not a little about like a big answer. I don't like you. No, let low, John let that. I can't so my bad. Okay, ba. Arasu in. This is the man. Okay, this is the man. I'm your meeting at the end, you know. Yeah. If you get a little shine, tell you about it. No, set the leg when you visit. Okay, ba. Yeah, let me know. So, Ali, a Kulumu, Kakemu, so John, if you are Sunny Pizza, we are lonely, Jesus de Mare. How amazing that amazing a machine, let your banner, Babylon Lesser or Dilus on Boale. Okay, as a Matthew Banner, she? A Melo Yalam, dear ma. Yeah, Maybe no, okay, ba. Oh, Bono, Siamane, say, Sosa, Pio Adolumio Bono, the mini MBAs rally. Whether Tmanga, a cool leshi or US can eat twine yaba. Chemistry net be hard, a medima, tabiro, or business by own, Tatani Abono, Tatani Kajaro, Bakake, she lays rock, Dimar, a conor, or English clothing, me met Kalima, the two business standing up. Malo, 20 times book on our note. Kajan Bamalo, 20 tire cajaro. Nene, two out, they will shine shine at a cajarushin, a lobo. What tigan lady, business by home, a tire cajaro. Kalima, tizare, the debe mubono. Yeah, mure, cocoa, nalium, can share a ham, you are cake, she did a cajarly. I'm a finest fine or a utah or my hope who, Nima Dwaz and a liar on Nima Asia net. ဒီဟိုပါဘောเนาะအဒီဘက်မှာမားကတ်တင်းပိုင်းပေါ့เนาะဆိုတော့အရှာနဲ့မားကတ်တင်းပိုင်းနှစ်ခုတော့အဟိုဟာမှာ ဟိုဘယ်လိုပြောရမလဲပြဿနာတစ်ခုဒီ solving လုပ်တဲ့အခါမှာတခြားကြောင့်ရွာလဲနေတယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးပေါ့เนาะအဲ့လိုဖြစ်နေတော့ဆိုတော့ဆရာရဲ့ဒီ အခုချိန်မျိုးမရွေးရသေးဘူးဒါပေမဲ့စောစောလိုပေါ့เนาะဒီအာမီနီ MBA ကိုတက်လို့ရှင့်အဲ့ဒီအပိုင်းနေမှာဒီအခြေခံ knowledge ပေါ့เนาะဒီ business နဲ့ပတ်သက်တဲ့အခြေခံ knowledge ပိုင်းနေရနိုင်မလားဒါမှမဟုတ်အားလုံးကိုပေါ့เนาะအခြေခံသဘောတရားကိုခြုံငုံပြီးသိနိုင်မလားအဲ့ဒါလေးကိုတက်မေးချင်ပါတယ်နောက်ပြီးတဲ့အခါကျတော့လေဒီပေါ့ဒီ
business student เนี่ย များตัวဖြစ်ပေါ့เนาะตัวတဲ့အခါမှာ အခြေခံ သိတဲ့သိထိုက်တဲ့ဟာမျိုးတွေပေါ့เนาะ business stand မှာသိတဲ့သိထိုက်တဲ့ဟာမျိုးတွေကိုလေ့လာခြင်းတဲ့အခါမှာလည်း ဘယ်ဘယ် website တွေဘယ်လိုဟာမျိုးတွေကတောင်းသားတွေအတွက်လေ့လာဖို့သင်တော်ဆုံးလဲဆိုတာလေးလဲသိကြပါတယ်ကျေးဇူးပါအမပြောရဲဟိုဟုတ်ပါတယ်ဟိုတမီးတို့ကမွေးတဲ့ကနေပြီးတော့အခုချိန်ကြီးဗမာလိုပဲရင်းနှီးလာတာဆိုတော့လေ English လို attend တက်တဲ့ချိန်မှာဆက်စားခြင်းမှာdifficultyဖြစ်တယ်တချို့တမ်းတွေကပြင်ပြန်ချားရတယ်အဲ့အခက်ခဲတွေလဲဟိုကျမလဲဟိုဟာဖြစ်တယ်စဉ်းစားမှာကြောင်းတက်ကစားဆက်စားခြင်းပေါ့နော်တလားလောက် တချို့မှတ်မာတယ်မီနီအန်ဘီအေကဆွမ်းနာပြောတယ်လို့လေလိုကော့စ်တက်စင်းမင်းလိုကွာလတီပဲလေကိုယ်ဗမာပြည်ကကျောင်းနေအကောင်လုံးကလည်းစရိတ်တက်တာပဲဆိုပေမဲ့လည်းကွာလတီအရင်ဖြစ်ပါတယ်ဘာလို့ဆိုကိုနားလေကိုကျွမ်းကျင်ပြီးတာဖြစ်တဲ့ဘာသာရက်ကိုသိရှာမြင်အောင်ချင်းပြတာပါဆရာတွေအကောင်လုံးကလေအဲ့အခါကျတော့အမအများဆက်ပုတ်ပေးပါလိမ့်မယ်အိရှာတို့ဟိုဥစားလို့မာကတ်တင်းတို့ကိုလည်းကျွမ်းကျင်တဲ့လ
la phit de atwet chaung pama bi ya chaung ni ka a myai support pei nai ba de di ya sia ri akong lo le yan strong phit ba de akong song le lou pei nai ma lai me ama lo chin ne video bo no january mba tet lai de mini mba so me january phit de atwet chaung mo ti akong ti wa ma sa basic ti wa bi so ko study ri akong set lou lo ya de phat lai da ne ko upama marketing so yin bo no marketing ye a che kan ga pi hwa ne twa me seven b lo pyaw jar bae paw no ai seven b ko belo myo le so da ko ba ma ri jar lo titi cha cha shin pya de upama price price so yin seven b de ma shi ya price price ka belo a ye ji de belo myo twa pyo lo saung tin le na taku a place eh benia ri myo ma paw no so saung tin le eh na taku marketing ni ma so yin a myai shi ba de ama marketing 100% no ma jan pe me na taku cashier paw no lu tayaw ye tai ni de bi ma shi ya cashier impact de rong ga ko ye marketing taku long ne ko ye business taku long ko dokha yak twa nai na myo improve phit twa nai na myo takha อ๋อจองยาเล็กตะคู่ผัดปูเลยป่ะเนาะดี marketing management มาป่ะเนาะติงแก่ปูเลยแท้มาได้มาชื่อแจงยาเล็กมาส่วนตัวก็ပြောไล่ได้ดีด่าบาตายีเนี่ยတော့မဆိုင်မကွှဲဆိုတာလေအရင် impact ဆိုပဲဖြစ်တာလေးကိုပြောပြတာပါသူကဒီရေကဲတက်တာကြီးอ่ะအရင်ကောင်းလဲ quality ကောင်းတယ်ဒါပေမဲ့အရေကဲတက်တာထဲမှာအသားထည့်ပြီးတော့ဟိုဓာတ်ပုံရိုက်ပြီးတော့ကြောင်ညာလိုက်တယ်သွားပြီးကြောင်ညာတော့ Islam တိုင်းကြီးမှာသွားကြောင်ညာတယ်ဒါပေမဲ့ကြောင်ညာလာတဲ့အထက်အသားဒီဝတ်သားဖြစ်နေတယ်ဝတ်သားဖြစ်တဲ့အချိန်မှာအဲ့ဟာကရွေးချယ်ဝါ casual မှာသွားတာပေါ့နော်သူတို့ရဲ့ religious believing နေအကုန်လုံးကလည်း marketing နဲ့အရင်ဆိုင်တယ်အဲ့လိုအတွေးအခေါ်မျိုးတွေကြတိတိကျကျပို့ပြီးရှင်းပြပေးနိုင်တာပမာတွေကဒီရေကဲတက်တာကြီးက၄လောက်လောက်ဒီတစ်လုံးမှရောင်းတက်ဘူးဒါပေမဲ့ survey ပြန်ကောက်တဲ့အချိန်မှာမကောင်းလို့လားကောင်းတယ်ဘာကြောင့်လဲ why အဲ့ရအဓိကဟာဒီကောင်ကအင်္ဂလိပ်လိုရေးထားချိန်မှာချုပ်ချက်တွေကိုခက်နေရပဲဒါပေမဲ့ဗမာဆရာသင်လိုက်တဲ့အချိန်မှာပို့ပြီးတော့နားလဲပေါ့နော်သိရှာမြင်သွားစေတယ်အဲ့တော့ religious တို့ casual တို့ဒါတွေအကောင်လုံး believing နေအကောင်လုံးကကိုယ့်ရဲ့ advertising နဲ့ marketing ကို impact ဖြစ်ပြီးတော့ business တစ်ခုလုံးမှာ crash ဖြစ်သွားစေတာကိုမြင်သွားစေတယ်ဒါဗမာဆရာပြောလို့ပေါ့နော်ကိုယ်လည်း English တန်းတတ်မှဆိုအញ្ញမ်းကြီးအောင်ဖြစ်ဘူးဒီလိုမျိုး marketing တွေအကောင်လုံးကို general mini MBA မှာဆိုတိရှင်းပြသွားလိမ့်မယ်အဲဒီ P7 ရဲ့အကြောင်းတို့ pastel ဆိုရင်ဗာလေးတွေကြည့်တယ်လို့နောက်တစ်ခု financial အကြောင်းကြည့်တယ် business တစ်ခုလုံးမှဆိုရင် financial လည်းလိုအပ်တယ် business management လည်းလိုအပ်တယ်ပေါ့နော်business management ကိုလည်းသင်ပေးမယ်။နောက် operation တစ်ခုလုံး run တဲ့အချိန်မှာစဉ်းစားရမယ့်အချက်လေးတွေဒါလေးတွေကဟိုစာအုပ်ကြီးရတော့အရွက်900ရှိပေမဲ့အရွက်900လုံးမရှင်းပြနိုင်ပေမဲ့ဆရာတွေက slide နဲ့ဒီဟာတွေအကုန်လုံးကိုခြုံပြီးတော့ဗမာလိုတိတိကျကျပြောတဲ့အတွက်ကြောင့်ကိုကောက်ကွင်းကွင်းညင်းစေတယ်။တစ်ချိန်တစ်နာရီရလေအရန်ကိုထိရောက်စေတယ်။အတူတူပဲ HR ဆိုလည်းအတူတူပဲ HR join တဲ့လူတွေပေါ့နော်။ဒါ HR ဘိုင်းမှာဆိုလည်းအများကြီးရှိပါတယ်။ဒါကောင်းပါတယ်တက်ဖို့စဉ်းစားရဲဆိုရင်တော့အားပေးတယ်ပေါ့နော်။အကုန်လုံးမြင်နိုင်စေတယ်။ဟုတ်ကဲ့ကျမပြောသလိုပဲပေါ့နော်ဟုတ်ဟုတ်အစမပြောတဲ့အချိန်မှာအခုဒီတက်တဲ့ထဲမှာလေ business management လည်းပါတယ်နောက်ပြီးတော့ခါကျတော့ကျမလည်းပဲဒီကိုရောက်တာကအခုမှ9နဲ့6နဲ့ဝင်းကျလောက်ပဲရှိရခါကျတော့ကိုရီးယားလည်းရှင်းပြောလို့ရှိရင်ပမာစာနဲ့ပဲပို့ပြီးရင်းနေတာပေါ့နော်ပို့ရင်းနေတဲ့အခါကျတော့ဒီကိုရောက်လာတဲ့အတွက်ကြောင့်ဟိုအင်္ဂလိပ်စာကိုတော့အပြည့်အဝကိုကလေဖြည့်ထားပြီးမြဲဘာပြဿနာတက်လဲဆိုတဲ့အခါကျတော့အခုတစ်ခါကျလို့ရှိရင်ဒီ class ထွက်တဲ့အခါမှာဆရာကသူကဒီပေါ့နော်သူတို့ဟို story ခုထပေးတယ်အဲ့ထပေးတဲ့အခါမှာဒီ business concept ကိုဟိုမိအောင်လောက်ခိုင်းတာပေါ့နော်အဲ့အခါကျတော့ကိုကတော့အင်္ဂလိပ်လိုထပေးတဲ့အတွက်ကြောင့်အင်္ဂလိပ်လိုတော့ဖတ်လိုက်တယ်အင်္ဂလိပ်လိုတော့ကိုနားလည်နေတယ်ပေါ့နော်ဒါပေမဲ့သူလိုချင်တဲ့ concept ကဘာလို့သူကလိုချင်နေမှမသိဘူးကိုကအဲ့ဒီ angle ကိုမမြင်ဘူးမြင်တဲ့အခါကျတော့တခုရှိတာပေါ့ဘာဖြစ်လဲဆိုတော့နောက်ဆုံးမိတ်ကြည့်လိုက်တဲ့အခါမှာဂျီယာကအဲ့
ก็ที่ละดี vocabulary มาตัวที่ละบ่เนาะดี business terms ที่มาโอ้ก็ว่าที่ทาร์เนี่ยเจ็บไปก็อุมาดี English solution นั่นเองอยู่ทำให้แม่ดีซีบอยยามาขอร่าเต็มอยู่อะไรมีอยู่บ่เนาะส่วนนักส่งไอ้ดีคว้าไปว่าดี vocab มาไปตัวที่ละบ่เนาะก็ที่ละข้าจารอโอ้เชื่อไม่เมลเลยดีอะ class ที่ทัดเด็ดทัดไปว่าว่าพี่ไปเมลเลยสักส่วนลูกบ่ดี business ไปงูกูน้ำเลยอ่ะพี่อะข้าจารอสักส่วนဒီဗမာဆရာတွေသင်ပေးတယ်ဒီ concept ကအင်္ဂလိပ်လိုပဲပြောပြောဟိုမြန်မာလိုပဲပြောပြောအဓိကဘာဆိုရက် concept ကိုမိသွားဖို့လေသိရမလားပြီးတော့မှပြန်ပြီးတော့အော်ကိုကဒီဟာရဲ့ဘောတရားကိုသိနေလို့ရှိရင်ကိုကြိုက်တဲ့ပုံစံနဲ့စာပြန်စီလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာလေးကိုလေသိကြကြလို့ပေါ့နော်ဆောစောအဲ့ဒီလည်းပြောသွားတော့ဒါပေမဲ့ဘယ်လိုပြောမလဲဒီအခုဒီ meeting က finance ကိုအဥစားပေးတော့တဲ့အခါကျတော့လေအဲ့တော့ကိုကသွားနေရဒီ management မိုင်းကိုလည်းသွားနေတယ်နောက်ပြီးတော့စောစောလိုပေါ့နော် management နဲ့ဆက်ဆက်ပြီးတော့ marketing သွားမလား hr သွားမလားအဲ့ဒီဘက်နေလည်းရှိတော့ finance ဒါကအခုပြောနေတာ finance လားဒါပေမဲ့စောစောဆရာကြီးပြောလိုက်တယ်ဒီ mini ဟိုဟာမှာတော့သင်လို့ရှိရင်အခြေခံအားဖြင့်ပေါ့နော်ဒီ business နဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကိုခြုံငုံမိသွားမယ်ဟိုဟာနည်းနည်းဒီဟာနည်းနည်းပေါ့နော်ဆိုတော့ဘာပဲပြောဟို concept ခုတော့ရသွားမယ်လို့လေကိုလည်းမြင်တယ်မြင်တဲ့အခါကျတော့အဲ့ကြောင့်နည်းနည်းဆရာမနဲ့လို့နည်းနည်းတိုင်ပင်ကြည့်ရပါတော့ဟုတ်ကဲ့မတနာအများကြီးကူညီပေးပါလိမ့်မယ်ဒီကိစ္စနားထောင်ပေးထားပါတယ်ဒီနေ့ကတော့ဟုတ်ပါတယ် finance ကိုအဓိကထားတာပါဒါပေမဲ့မတနာကအစီအစဉ်လေးရှိပါတယ် HR နဲ့ဟောပြောပွဲတွေ IT နဲ့ဟောပြောပွဲတွေ marketing ဟိုစာပေါ့နော်တယောက်ချင်းစီက specialize တစ်ခုချင်းစီမှာ fee တွေမှာလုံးလုံးနေတာပါအဲ့မကွာပါဘူး mini MBA လိုပဲဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်ဟုတ်မမကြီးဟိုဟာလေအာစိတ်မပူနဲ့နော်ဟိုဟာကျမတို့ဟိုဟာလုတ်ပေးပါမယ်အဲပြီးရင်ကျမတို့မှာကကြတော့တကယ်လုတ်သက်တွေကလည်းအဲအနှစ်30လောက်ရှိသလိုဟိုဟာပေါ့နော်ဟိုဒီဆာလေးလာတဲ့ဟာနဲ့ဆိုလို့ရှိရင်လည်းအများကြီးရှိပါတယ်အဲလုတ်သက်တွေလည်းရှိတယ်လုပ်ငန်းတွေမှာလည်းဒါရိုက်တာယာတွေလည်းယူထားသလိုနိုင်ငံတကာမှာလည်းလုတ်ခဲ့ပါတယ်အဲအဲ့တော့အဲ့ရဲ့အတွေ့အကြုံတွေကိုလည်းထည့်ပေးပါမှာအဓိကကကြတော့ကျမတို့ကပေးစင်လို့လုတ်ကြတဲ့ပွဲဆိုတော့လေအခုကတော့ဟောပြောပွဲပေါ့နော်အဲ့လိုသင်တန်းဆိုရင်တော့သင်တန်းနဲ့ပတ်သက်တာလေးပေါ့လုတ်ပေးပါမယ်နောက်တစ်ခုမမ်းမြတ်ကူနာပြောသွားတယ် online ကဘာတွေလေ့လာရမလဲဆိုလို့ရှိရင်တော့ future land ဆိုတဲ့စီမှာလည်း business တွေရှိပါတယ် business နဲ့ပတ်သက်တာcertificate မယူလို့ရှိရင်ပတ်စံပေးစရာကိုမလိုတာပါ coursera ဆိုတာလဲကျွန်မအရန်ကြိုက်ပါတယ်အဲ့ဒီဟာတွေလည်းရှိပါတယ်အဲနောက်တစ်ခုကျွန်မသိချင်တာကမမျက်ကဒီ post လေး hobby web post လေးကိုဘယ်ကနေပြီးတော့တွေ့ပြီးတော့တိလာတာလဲလို့သိပြရစေရှင်ဟုတ်အော်မကြည့်ဂရုရယ်အောင်ပါโอเคโอเคအဲ့ဒါဆိုရင်တော့ magic group ကိုပို့ပေးပါမယ်အဟိုတခြားမဟုတ်ပါဘူးကျွန်မက post တင်ထားတဲ့ဟာတွေအများကြီးရှိတယ်ဆိုတော့လေ register လောက်လောက်တာကအယောက်150ကျော်ဒါပေမဲ့တကယ်တမ်းကျရင်ဒီတိုင်းပဲအလှူဖိတ်သလိုပဲပေါ့နော်ဆိုတော့အဲ့ပုံစံတော့ရှိတာပေါ့နော်ဆိုတော့ anyway စိတ်ဝင်စားရတဲ့ဖြစ်တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ကျွန်မထပ်ပြီးရော share လုပ်ပေးမယ်ပြင်ပေးပါမယ်အာကျွန်မတို့တွေဟိုဟာပေါ့နော်ပို့ပြီးတော့ပေးနိုင်ဖို့အတွက်ပေါ့ဆရာကြီးနဲ့လည်းဒီနေ့တွေ့ဖို့ရှိတယ်ဆိုတော့လေစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းတွေ့ဖို့ရှိတယ်ဆိုတော့ဆွေးနွေးပြီးတော့ mini MBA program လေးကိုအမြန်ဆုံးလုပ်ပေးနိုင်ဖို့လည်းတိုင်ပင်ပြီးတော့လုပ်ပေးပါမယ်ပြောလဲပြောပေးပါမယ်တိလဲတိရမယ်နားလဲနားလဲမယ် case study တွေကိုဖတ်တဲ့အခါကျရင်လဲ role play လေးနဲ့ပြီးရင်လုပ်တဲ့ဟာလေးတွေအဲ့ဒါလေးတွေလဲထည့်ပါမယ်ထည့်တဲ့အခါကျတော့ပိုနားလဲလွယ်တာပေါ့နော်အဓိကကတော့စာအုပ်တွေရှိပြီးသားဒါပေမဲ့ကိုယ့်ဘက်ကိုဖတ်ရင်အချိန်ပေးရတယ်ဒီစာအုပ်တော့ကိုအချိန်ပေးရတာရဲ့အဲ့စာအုပ်ဟာလာပြန်ပြီးတော့ဟိုလုပ်ရတာရဲ့ဒီဆရာဆရာမတွေတင်နေဆိုရင်ပုံမြန်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာဆရာမတွေကသူတို့ရဲ့အတွေ့အကြုံတွေလုပ်ငန်းအတွေ့အကြုံတွေရောဖတ်ထားတာတွေရောအကုန်ပေါင်းလိုက်တဲ့ခါကျရင်စာအုပ်တော့ဥစားကိုခဏလေးအတွင်းမှာမြင်မြန်ဆန်ဆန်ရသွားတာပေါ့နော်။ခုနကမမျက်ပြောသလိုပေါ့။ဒီဟိုစားပေါ့။ဘာသာစကားနဲ့ပတ်သက်ပါတိုင်းလဲစီဝိုင်းတမ်းစီကမတူဘူးဆိုတော့တော့လဲပါပါတယ်။ဟုတ်ကျေးဇူးတင်ပါတယ်အဝေးကနေတက်ပေးတာကိုလည်းကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့အားလုံးတက်ပေးကြတာကိုလည်းတင်ပါတယ်ဟုတ်ကဲ့ပါဗာများသိချင်သေးလဲရှင်ပြောပါရှင်12နှစ်လဲထုတ်ပြီဆိုတယ်ဟုတ်ပြောပါမမေမျက်မှောင်ကမေးချင်တယ်ထင်တယ်မေးပါဟုတ်ဟုတ်အဲ့ခုလောက်မေးလို့ရသေးလားမသိဘူးမေးပါမေးပါမေးပါဟုတ်ဟုတ်ကဲ့မဟောညီမကဟို business နဲ့ပတ်သက်တဲ့ဟို professional ကတော့မဟုတ်ဘူးပေါ့နော်တခြား professional ကဆိုတော့လေ business နဲ့တော်တော်စိတ်ညာပေါ့နော်ဒါပေမဲ့အခုကကြာတော့ဟိုကိုကဒီ professional လဲ
เนเน่น่าจะน่าบ่เนาะน่าจะมีเนาะเนโคไว้บิสเนสตะคูลงขึ้นน่ะบ่เนาะลงขึ้นน่ะเบยอ่ะซ่าลงมาไม่ได้ขึ้นน่ะบ่เนาะตลอดใสน่ะซะนี่อะรามาตะเช่าอาจารย์ๆเลยไปบ่าฮัลโหลอ้าวมาเปียวไปบ่าวရှင်อาจารย์ล่ะไม่ดีหอกมาหอกจ้าบ่าญาติมาหัวโกบายเลิกลงขึ้นน่ะหอกอ่าโอเคရှင်อะคือละชีกรณีตะคู่มาတော့เนเน่ป้าๆတော့လုပ်ဘူးมาဟုတ်တယ်မလားကိုပိုင်လောက်လောက်တာတော့တလို့တော့မဟုတ်ဘူးมา professional မတူကျမဟို medical ဘိုင်းอ่ะပေါ့เนาะဟုတ်ဟုတ်ဟုတ်ဆန္ဒပြောတယ်လို့ပဲလေတရားဝင်တော်ကြီးအများကြီးလောက်ပါဘူးကိုကအရင်ဆုံးလေမားတော့လေဘာလောက်တခုကိုကိုကိုလေဟိုယုံကြည်တယ်ငါလုံးနိုင်တယ်ဖြစ်အောင်လုံးနိုင်တယ်ဆိုတော့ယုံကြည်ချက်ထားရင်အောင်မြင်မှုတဝက်ရတယ်အဲ့တော့ကိုကိုကိုလုံးနိုင်တယ်လုံးကိုဘာလို့ရှင်လဲဆိုတော့ကိုယ့်ရဲ့ business plan ကိုဆွဲထားပြီးသားပထမဆုံးအနေနဲ့ဥပမာပေါ့နော် online shopping လုပ်မယ်ဒါမှမဟုတ် fashion ဘိုင်းကိုလုပ်မယ် manufacturing ဘိုင်းကိုလုပ်မယ် trading ဘိုင်းလုပ်မယ်ဒါကကိုရွေးချယ်ပြီးသား business ဒါကမဖြစ်ဖြစ်အောင်လုပ်မယ်လုပ်ဖို့လုပ်နိုင်တယ်ဆိုရယ်ယုံကြည်ချက်ထားရင်ကိုယ့်ရဲ့လုပ်ငန်းကအောင်မြင်မှုတဝက်ရှိပါတယ်အဲ့ဒီယုံကြည်ချက်ပြီးတော့အရင်ထားပြီးပါထားပြီးွားပြီးဆိုရင်လုပ်ငန်းတစ်ခုစလုပ်တော့မယ်ဆိုရင်လုပ်ငန်းကိုဘယ်လိုလဲပက်ရမလဲနည်းနည်းတော့ study လုပ်ရအောင်ပေါ့နော်ကိုမကျွမ်းကျင်တဲ့လုပ်ငန်းဆိုဟုတ်ကဲ့ပါအဲ့ study ဘိုင်းကိုလည်းလည်းလို့ပြောတာ medical PC တစ်ခုကိုရောင်းလိုက်တာကပို့ပြီးတော့လွှဲတာပေါ့နော်ဘာလို့ဆိုတော့ဒီဟာတွေပတ်သက်တဲ့တန်းတွေအကုန်လုံးကိုချင်းပြနိုင်တယ်လွှဲတယ်အဲ့ဒါကြတော့ customer service ကိုလုပ်နိုင်ပါတယ်အဲ့တပိုင်းတက်တာပါတယ်အဲ့ဒီ business ကြီးတစ်ခုလုံးကို run ဖို့ရဲ့အတွက် operation ကိုဘယ်လို run လဲဆိုင်လေးကိုဘယ်နေရာမှာဖွင့်ရင်တော့အရင်ဆုံးဆက်ဆက်ချင်းသွားနိုင်မလဲအဲ့ဒီဆိုင်ဖွင့်ဖို့ရတဲ့လိုအပ်တဲ့စာပတ်စံကအရင်းအမြစ်ဘယ်နာရမလဲရလာပြီဆိုရင်ဆိုင်နေရာရွေးရမယ်ဆိုင်နေရာရွေးပြီးွားပြီဆိုရင်ဆိုင်ကိုဘယ်လိုမျိုးဟိုသူများနဲ့မတူပေါ့နော် attraction ဖြစ်အောင်ဟို display ကိုဘယ်လိုထားမလဲဒါတွေအကုန်လုံးစဉ်းစားရတယ်အဲ့ product တစ်ခုကိုထွက်ဖို့ပြီးသွားပြီဆိုရင်ဒီဆိုင်လေးကိုဆက်ဆက်ချင်းဘယ်သူမှမသိခင်မှာ customer တယောက်တိဖို့ရတဲ့အတွက်ကို customer ကိုကို product အကြောင်းကိုရှင်းပြနိုင်ဖို့ရန်အတွက်ဘယ်လိုမျိုး advertising လေးလုပ်မလဲ marketing လုပ်မလဲအဲ့ဒီ plan တွေအရင်ချထားပါချပြီးွားပြီဆိုတော့မှ business ကို operate စ run လိုက်ပါပြီးပြီဆိုရင် cost တွေဘာတွေကိုထိန်းချုပ်ဖို့ရန်အတွက်နောက်က furniture ကလိုက်လာပါအများတန်းလိုက်လာပါဆိုင်ရအဲ့ဒါမလိုက်လာဘူးဆိုရင်တော့ဘာမှမထူးဘူးသီလားဟို run နေရာနဲ့သွားနေရာနဲ့ကိုယ်သိမှာမဟုတ်တော့ဘူးအဲ့တော့တိုးလာလားညော့သွားလားလည်းမသိတော့ဘူးဒါတွေအကောင်လုံးကလိုအပ်ပါတယ်အဲ့တော့ business ကိုစ run မယ်ဆိုရင် plan ကောင်းကောင်းချပါplanning မှာအကုန်လုံးကပါတယ် operational planning financial planning ရှိသမျှ planning ပေါ့နော်အကုန်လုံးနောက်တစ်ခု HR planning လည်းကပါတယ်အလုပ်သမားဆိုရင်ငားမယ်ဆိုပထမဆုံးတရားငားမယ်ဆိုရင်ဘယ်လိုအလုပ်သမားမျိုးငားမလဲဒီ sales နဲ့ပတ်သက်တဲ့ business ရောင်းမယ်ပေါ့နော် sales အလုပ်ကိုမှမဖတ်တတ်တဲ့လူမျိုးငားဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးလေမချင်းပြနိုင်အောင်မှာစေးချောင်းကဆင်းလာတဲ့လူတွေရောမဟုတ်ပေမဲ့ဒီ marketing မှာဒီ product တကူကိုရောင်းပေးနိုင်တယ်ဒီစာတွေကိုဖတ်တတ်နိုင်တယ်ဆိုတော့ knowledge ရှိမယ်ပြီးရင်ကိုကစေးနဲ့ပတ်သက်တဲ့ demo မျိုးသင်ပေးမယ်အဲ့တော့အလုပ်သမား HR management ဆိုတာလည်းလိုပါတယ်ပြီးွားရင် admin admin ဆိုတာဒီပစ္စည်းတွေကိုဘယ်လိုမျိုးထိန်းသိမ်းမလဲထားသူမလဲ stock တွေဘယ်လိုထားမလဲ stock ကိုဘယ်လိုကောက်မလဲအဲ့ဒါတွေအကုန်လုံးလည်းလိုအပ်ပါတယ်ဒါတွေကလစဉ်လတိုင်းလည်းပြန်ပြန်ပြီးတော့ကြည့်နေရမယ်ဘယ်ပစ္စည်းတစ်ခါတလေကြာရင် customer လာဝယ်မှဒီပစ္စည်းကုန်နေရမသိဘူးဒါကပါလဲဆိုတော့ stock management မလုပ်ထားလို့ပါဒါကြောင့်မို့ financial management နဲ့မှာဒီ stock management လည်းပါတယ်အဲ့ကိုပစ္စည်းကပြတ်သွားပြီဆိုရင် customer တယောက်ကဒီနေ့လာဝယ်တဲ့တစ်ခါပြတ်တယ်နောက် customer ကလည်းလာဝယ်တယ်ဒီပစ္စည်းမရှိဘူးဒါမျိုးတော့ထက်ခါတည်းလည်းတည်ငါသူများကြီးရောက်သွားမယ်ဆိုရင်အာဒီဆိုင်ကဈေးသားဝယ်တိုင်းပစ္စည်းကကုန်းနေရပဲဆိုတော့ဟာမျိုးမြင်သွားတယ်အဲ့မျိုးကြရင်မလာတော့အဲ့တော့ဒီလိုမျိုးပစ္စည်းကို stock ကဘယ်လောက်လောက် minimum stock ထားထားမယ်ပြီးွားပြီဆိုရင်ဘယ်အချိန်မှာဆိုတော့ ordering ပြန်မှားမလဲအဲ့လိုအတွေးလေးတွေ management လေးတွေကိုလုပ်နိုင်အောင် tracking လေးလိုက်ထားပါဒီ plan တွေလည်းအကုန်ချထားပါတယ်ဒါမှသာလေ business တစ်ခုကို operate ကောင်းကောင်းနဲ့ဟို smooth ဖြစ်အောင်လုပ်နိုင်တယ်ဒါတွေကအကုန်လုံးအရေးကြီးတဲ့အချက်ထဲမှာပါတယ်ပြီးရင် operation ပြီးရင်နောက်တစ်ခုကကြားတဲ့အခါကျတချို့ပစ္စည်းတွေဆိုရင်ဒါမီးအလင်းရောင်ပြမှာပေါ့နော်အဲရေခဲတက်တာတင်ထားမှာဆေးထဲမှာဆိုရင်ဒါတွေရှိရလေအခုချိန်ဘယ်လောက်မှထားမှာအဲ့ဒီအတွက်ကိုရင်ကိုယ့်ရဲ့ electrical အခုဆိုရင် electrical ကပြဿနာဖြစ်နေရအဲ့ဒီပြဿနာတစ်ခုကိုထိုင်ပြီးတော့ဟာဒါကြီးကတော့ဘသူ့ကိုအပြစ်တင်နေတာမျိုးအတွက်ကိုယ့်အတွက်ကိုဘလို့အဆင်ပြေအောင်လုပ်မလဲဆိုတာအရင်စဉ်းစားထားလိုက်ပါအဲ့ plan မျိုးလေမတက်နိုင်တာအကောလုံးခံစားမှာအခုဆိုလည်းမလည်းစဉ်းစားရဲမတက်နိုင်ဘူးဒါကတော့ပြန်နေပြီဒါကြီးကိုဘယ်လိုဖြေရှင်းမလဲသူတို့ကသွားပြောနေမှာချက်ကိုဘယ်လိုလုပ်လို့ရမလဲ cost အတက်တာဆုံးလည်းဖြစ်မယ်ကိုအတွက်လည်း smooth ဖြစ်မယ်ဒါတွေအကောလုံးကိုလည်း storage ထားတဲ့နေရာမှာလိုအပ်တဲ့အပူချိန်မျိုးရအောင်ဘယ်လိုထားမလဲအဲ့ဒါတွေပါအရင် plan ချတာပါအခုက crisis တွေအများကြီးကြုံနေရ crisis အများကြီးကြုံနေချိန်မှာ business တစ်ခုကို run တဲ့လူတယောက်ကပို့ပြီးတော့ဟိုပါပေါ့နော် planning ပို့ကောင်းကောင်းချတာပါအဲ့ဒါတွေအကောလုံးက future မှာဆိုရင်နောက်ထပ် crisis မျိုးပဲကြုံကြုံကျေးဆိုင်နိုင်မှာပါ
plan ตะคู่กังๆช่างมาแล้วครับ plan ก็อไปไหนหมดเนาะ HR แล้วโหลดแอดเด finance แล้วโหลดแอดเด capital แล้วโหลดแอดเด operation แล้วโหลดแอดเดถ้า stop ဖြစ်တဲ့ admin แล้วโหลดแอดเด procurement แล้วโหลดแอดเดไอ้ plan นี่โกโกตัดနိုင်ตะลောက်โกเลลามีตะลောက်โกညံซ้ําရှိตะลောက်အရင်ဆုံးချရေးကြီးလိုက်ပါရေးပြီးတော့အဲ့အတိုင်းကိုဆက်ဆက်ချင်း implementation လုပ်ပါလုပ်ပြီးွားပြီဆိုဆရာပြောသလို evaluate ပြန်လုပ်ပါ evaluate ဆိုတော့ကိုလုပ်ခဲ့တဲ့ဟာလေးနဲ့အစဉ်ပြေရတာဗာလေးလွဲချော်လဲချော်ပါဆို study လုပ်လို့ရပါတယ်ဘာကြောင့်လဲdiskat လုပ်လို့ရပါတယ်ကိုယ့်ရဲ့ environment ကိုပဲကြည့်ကြည့်ကိုယ့်ရဲ့ computer ကိုပဲကြည့်သူများတော့ဘယ်လိုလုပ်နေလဲဆိုင်လေးကိုတစ်ချက်ရှိုးလိုက်တာနဲ့အဲသူတို့ကတော့ဆိုင်ထဲကိုဝင်လိုက်တာနဲ့သူ့ရဲ့ display တွေကဘယ်လိုလုပ်ထားတာ customer တွေအကုန်လုံးဆွဲဆောင်နိုင်တယ်ဒါကြီးအကုန်လုံးက shopping ထွက်နေရင်တောင် study လုပ်လို့ရပါတယ်အဲ့မှာကိုယ့်ရဲ့ဟိုဟာထဲမှာ plan ထဲမှာထည့်ရတာအဲ့တိုင်းလေးလုပ်ပြီးရင် implement လုပ် account ထဲပေါ်ပြီးွား evaluate လုပ်ဒါကြီး evaluate လဲ business ကအောင်မြင်မှာပါကိုယ့်ကိုယ်ကိုအစိုးဆုံးကိုလည်းပြင်ဆင်ထားပါ worst scenario လည်းရေးထားပါแพสซีนาริโอလည်းရေးထားပါဝက်ဆီနာရီတို့ဖြစ်ခဲ့ရင်ဘာလုပ်မလဲဆိုရဲပလန်မျိုးကိုလည်းတစ်ခါတည်းရှာထားပါ business new entrance အနေနဲ့ပေါ့เนาะအဲ့လိုမျိုးတော့အကြံပေးရှင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မမဖြူဟိုပါလေးဖုန်းမဖြူရဲ့ဖုန်းနံပါတ်လေး chat box မှာရိုက်ပေးပါဦးเนาะဟိုမှာမေးနေလို့ပါမေးစရာလေးရှိလို့ပါတဲ့ဟုတ်မမေမျက်မွန်ရေဩလေးစိတ်တက်လည်းမကြနဲ့စိတ်ကအပြည့်နဲ့ပဲလုပ်ပါကျမတို့က resilient ရှိရမယ်ဒူဘေတာဘေခံရမယ်ပေါ့เนาะအဲ့တော့ဒီအလှည့်ပြောင်းကမမေမျက်မွန်ချမ်းသာဖို့အတွက်လည်းဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုတော့အပေါ်ပေါ့နော်ဒါကအခက်အခဲတွေကိုကျမတို့ကကြော်လို့ရင်းနဲ့မှလေအဒါကိုယူကြတာဆိုတော့လေအလူတိုင်းကဒါရှောင်လွှဲလို့မရဘူးပေါ့နော်ဖျားတော်မှပဲမာနနဲ့ရင်ဆိုင်ကြရသေးတာပဲပေါ့ကျမတို့ကတာမန်လူလေးတွေပဲဆိုတော့လေပုရုဇဉ်တွေကျမတို့ကမျိုးစုံကြုံရမှာပဲအဲ့ဒါကိုအင်အားပြည့်နဲ့ကျမတို့ကြော်ဖြတ်ကြတာပေါ့နော်ဟုတ်ကဲ့ဟောစိတ်ကောကျေးဇူးတင်ပါတယ်โอเคอารมณ์ resilient mindset လေးတွေထည့်ပြီးดูเบดาเบခံတဲ့စိတ်ကလေးပေါ့เนาะကျမကတော့အဲ့စကားလေးကိုတိတ်ကြိုက်တယ်ကျမတို့ကလူမျိုးအများကြီးကြုံရတယ်လေမြန်မာနိုင်ငံသားတွေအများကြီးကြုံရတယ်အခုမီးပြတ်နေရယ်မီးပြတ်နေရယ်ကြာဒီပွဲကိုတက်ပေးကြတယ်အဆင်ပြေတယ်အခုဆိုအောင်မြင်ပြီလို့ကျမတို့ပြောလို့ရပြီပေါ့เนาะဆွဲခါကြာလေရန်ဝမ်းတာမိပါတယ်လူချင်းတဲ့လူတွေကလည်းမေးကြတယ်ပေါ့အဲ့အတွက်ကျေးဇူးတင်ပါတယ်လို့เนาะအားလုံးလည်းအင်အားပြည့်နေပဲဟိုဟာဖြစ်ကြပါစိတ်တက်ကြရင်လည်းဟိုดูเบดาเบခံတဲ့စိတ်နဲ့ကိုကိုကိုခံနိုင်ရရှိအောင်ပေါ့နော်ထူမှကြရမယ်ထကြမယ်ပေါ့နော်ဒါလေးပြောချင်ပါတယ်ကျေးဇူးတင်ပါတယ်မတ်ဖြူဘာများပြောမလဲမသိဘူးရှင်မတ်ဖြူပြောပြီးရင်တော့ကျမတို့ဒီစီဒီဟောပြောဝဲလေးကိုပိတ်လိုက်မယ်နော်ဟုတ်ပြောပါရှင်ဟုတ်ကျေးဇူးတင်ပါတယ်ရောက်ပြီအားပေးတဲ့အတွက်အရင်ကျေးဇူးတင်ပါတယ်လို့ပဲဆုံးသက်လေးပြောပြစီဖုန်းနံပါတ်လေးတော့နှစ်ခုပေးထားတယ်တစ်ခုကတော့ Viber နဲ့ WhatsApp နဲ့သုံးတယ် Calling ကတော့ Already ပဲခိုင်းပါတယ်အနည်းဆက်ဆုံးဖုန်းက Sync တက်တက်ပဲထည့်လို့ရလို့အဲ့ဟိုပါ calling ခေါ်ချင်ရင်တော့ဟိုပါထည့်ပေးပါ audio ကိုပဲခေါ်ပေးပါ telephone number ကတော့ viber လို့ message လို့ပို့လိုက်ပါရပါတယ်ဖုန်းကဟိုအဲ့လိုဖြစ်သွားတယ်ပေါ့နော်နှစ်ခုကတစ်လုံးထဲမှာနှစ်မျိုးဖြစ်နေတယ်အဲ့အတွက်တော့အဆင်မပြေရရှိရင်တော့ဟိုပါဖြစ်ပါဟိုပါပေါ့နော်မက miss call တွေ့ရင်ပြန်ခေါ်ပေးပါတယ်ဟို request လောက်တာချက်ချင်း answering မလုပ်နိုင်တာကကိုလုံးနေတဲ့ level တကူက meeting နည်းနည်းလေးများလို့ပါအဲ့အကြောင်းမို့ချက်ချင်းမကိုင်းနိုင်တာပါ Viber တို့ WhatsApp တို့နဲ့ကတော့ချက်ချင်းဖြေပေးပါတယ်ဟုတ်ကဲ့ဆရာကြီးလည်းရှိသေးလားမသိဘူးเนาะဆရာကြီးကျေးဇူးတင်ပါတယ်အာဆရာမမဖြူကိုလည်းကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်เนาะကိုဇွဲတို့ကိုလည်းကျေးဇူးတင်ပါတယ်အော်ဆရာရှိနေတော့မယ်ဆရာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်เนาะဆရာပြောပြတာလေးလေဟောဆရာမမပြောချင်သေးလည်းမသိဘူးเนาะဆရာဟုတ်ဟော discuss လုပ်တာတွေလည်းစုံသွားပါပြီနောက်ပိုင်းမတန်တာဆွဲမဲ့ program လေးထဲမှာ upgrade လုပ်နိုင်အောင်ပဲဆရာတို့ကြိုးစားကြရပေါ့ဟုတ်ပြီလားဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်နော်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်